အဲ့ဘုရင်တို့ဖျာတရားတန်ခါကျေရနာမြတ်တော်မှာအာယုံပြုပြီးတော့ဘုရင်တို့တက္ကသမများဩကာသနဲ့ကရောနိုင်ဩကာသသာသကြဝဠာကဘာလောကတဲ့တခုလုံးမှာမျက်စုံဖြစ်သောဘိယယတနာအနန္တသကြဝဠာကဘာလောကတဲ့ကြီးတခုလုံးမှာမျက်စုံဖြစ်သောတရားယတနာအနန္တသကြဝဠာကဘာလောကတဲ့ကြီးတခုလုံးမှာမျက်စုံဖြစ်သောတံဃာယတနာဤယတနာမြတ်တော်မှာမိဘဆရာသမားတို့ဟာဟုတ်ကဲ့သို့ယောဒေမြေနောလောအမှုရှိခိုးပူတော်ဘုမန်ရှောကရောချာယတော်ဘုသောတာပနာမတကိစ္စာကာရဝကောမကုတုကံစေရနာအကာလောဇောမိမိတို့သာဒီလိုချာယတော်ဒါနတိလဘာဝနာဆရှိတော်ကောမကုတုကံစေရနာပြပြတို့ကြောင့်အတေမျိုးကောင်းတာမျိုးကောင်းသမီးတို့ဒီကြောင့်ဆက်ချိုက်တတ်တော်ဘေဥပအန္တရာယ်ဟုသမျှပေါင်းမှကကတိန်ကင်းလုံးညီချာ၍မိမိတို့လိုလားတောင်းတတော်လောကီလောကကောင်းကျိုးစီးပွားများတနည်းတကြတိုးပွားပြည့်စုံကြ၍မောရမနာယမတရားဖြစ်သောနိဗ္ဗာန်သို့၎င်းဒုက္ခကတိချုပ်ညရာဖြစ်သောမြေနိဗ္ဗာန်သို့လွယ်ကူသောခြင်းလင်းမြတ်သောတိညာသို့ဖြင့်ဧကံဆက်ရောက်ဉာဏ်မောင်းပြည့်လည်နိုင်ကြသောမြတ်ဘုရားဤအရိယာတော်သမီးတော်များတတော်စင်တတော်ကောင်းများဖြစ်ကြပြီးသာသနာတော်ရဲ့ကျောင်းတော်ကယေကျိုးကိုတို့၍အောင်မြင်စွာဆောင်ရွက်နိုင်ကြပါစေ။အဲရဟန်းတော်တရားလွဲလို့တက္ကသမတရားရှိပါတည်လားတက္ကသိုလ်ဆောင်တည်လားနော်။အံဗန္ဒီတိတရဏီနာတဟအထေကသမနာကတံဥပောတရာတိလံဓမ္မယာသာမိအနုကံကတဝါတိလံဒေထမေပန္တိဒုတိယံပိတတိယံပိအံပန္တိဒေတနေနတဟအထေကသမနာကတံဥပောတထတိလံဓမ္မယာသာမိအတောကံကတဝါတိလံဒေထမေပန္တိယမံဝရမိတံဝရိထနမောတတဗဂဝတုအရဟတုသမ္မာသမ္ဗုဒ္ဓတ္တနမောကိုယ်ပိုင်တို့တရဏဂုံစောင့်တည်ရတော့မင်းတရဏဂုံစောင့်တည်တဲ့အခါတမန်တရဏဂုံလေးတက်ပို့ပြီးတော့အာနုဘောကြီးမာတဲ့သောတပန်ဆန်းရှိတော်လေးရသူတော်ကောင်းတို့စောင့်တည်တယ်။ရာတပန်တရဏဂုံစောင့်တည်ပေးမယ်။ခင်အားလုံးအာယုံပြုလေးနည်းနည်းလိုက်စို့။ဣဇာအာဒိင်ကတဝါအဟံအတ္တနံဘုဒ္ဓတ္တနေယတိမိဓမ္မတ္တနေယတိမိတံဃတ္တနေယတိမိစီဝိတ္တပရိယတိကံဘုဒ္ဓံတရဏံကိစ္ဆာမိစီဝိတ္တပရိယန္တိကံ
Dhammam dharanam gisami Sivita Pariyandikam Dhammam dharanam gisami Iza adin katava Yene go sapyu yue Adana Nimi go go Bhojata Yaswabhyashin a Neya demi Ani Lujambai Dhammata Diyato a Neya demi Ani Lujambai Tangata Tangato a Neya demi Ani Lujambai Sivita Pariyandikam Tasaudi Dayam Bhojim Nyaswabhyashengu Taranam Kogwayahuye Kisami Sikabai Sivita Pariyandikam Tasaudi Dayam Dhammam Piyato Miyahu Taranam Kogwayahuyu Pisami Sikapai Sivita Pariyandikam Atasandhidayam Dhamgam Dhamgato Miyahu Taranam Kogwayahuyu Kisami Sikabai Tidranagamana Paribonam Panadi Pada Varam Nidegabra Tumadi Yami Adina Dana Varam Nidegabra Tumadi Yami Abhyamasari Avaram Nidhikabhrata Madhiyami Mudavara Avaram Nidhikabhrata Madhiyami Tura Mirayami Sabhamata Chana Avaram Nidhikabhrata Madhiyami Vikala Bhosana Varam Nidhika Vrata Madhiyami Nesa Kita Vajita Viduka Tatana Malaganda Vilipana Tarana Mandana Udana Jana Varam Nidhika Vrata Madhiyami Ausadhyana Mahadhyana Varam Nidhika Vrata Madhiyami Irami Dilem Adavakaya Vahahodu Irami Bonyam Nibhanata Pisayo Hodu Piyadvigadu Lujan Yato Tana Kudu Saudi Ato Tila Kudu Kwamya Yato Pawana Kudu Ken Sirenadi Oyamanaya Mateya Pcheto Nipantu Laga Toka Kati Chonyaya Pcheto Nyanai Bandu Yau Ya Yau Chau Atau Ban Gaundi Sensei Madui Chepasi Pia Titrani Nata Jenga Tamanangadam Bodhana Dilan Taman Tadugan Katawa Abamadi Nata Madi Ta Kepo Inu
ရန်ချင်းတို့ပြောပြတော်ခြင်းပေါ့ဘုရားတို့တရားစကန်ငါရတာမဟာတတိပဋ္ဌာန်ဝိပဿနာလုပ်ပြီးတရားစကန်စတင်ပါပြီမဟာတတိပဋ္ဌာန်လုပ်ပြီးတရားစကန်စတင်တဲ့အခါမစတင်ခင်အခုဘုရားလုပ်ပြီးတရားမဟောခင်မှာဒါပရိက္ခဏရေပြုရအောင်နော်အလုံးအယုံပြုပြီးတော့လေးလေးနဲ့လိုက်ဆိုမယ်အယုံပြုပြီးတော့လေးလေးနဲ့နော်လိုက်ဆိုလက်အုပ်ချီတာဘုရားတပည့်တော်များသည်တန္တရာမဆာ၍ယခုအတိအတိဘုရားတရားတန်ခါမိဘဆရာသမားခေါင်းစဲပါမပြမာတဲ့မပြမာထိုင်သောပုဂ္ဂိုလ်များပေါ်၌ကာယကံဝစီကံမနောကံကံသုံးပါးတို့ဖြင့်မိုင်းမဲ့အလျောက်ဝေဝေတိအလျောက်မလိမ္မာတိယောအတိငယ်မြတ်တပါကတိခံခွလတော်တရားတိခံတပါဘုရားတိခံခွလတော်မူကြပါဘုရားဝန်ချပါတိရှိခိုးတော်၍တောင်းပန်အပ်ပါသည်ဖေယေအလုံးဥစ္စာအလုံးဘုသုံးချိန်နော်ဘုရားတရားတန်ကယတနာမြတ်တော်မှာခမွန်ကြီးဆယ်ပါးတို့ကိုစားဘုရားခလုံးတည်ခံပါတယ်ဒီလေအလုံးပြေပြောက်ပြီးတော့ငြိမ်အေးပြီးတော့တရားတော်မှာပြေပါပါစေဒီအလုံးအာယုပြုထပ်လိုက်ဆိုဘုရားတပည့်တော်တို့ဘုံ၌လေသူတော်ဘာသူကအပြစ်ကြီးငယ်များရှိခဲ့ပါကတိခံခွလော့ပါသည်ဗျာအပြစ်မယူပါဗျာဘုံတော်ကြီးတော်မူသောမြတ်စွာဘုရားဘုရားတပည့်တော်များဤခန္ဓာ၅ပါးယုံနံ၅ပါးအတတ်နှင့်ခန္ဓာကိုအားယသောဘုရားရှင်ကိုနိဗ္ဗာန်ယူမှန်၍အပြည့်အပိုင်အနှိမ့်လှူဒန်းပါသည်ဗျာဤတတ်နှင့်ခန္ဓာကိုသည်ဘုရားတပည့်တော်တို့နှင့်ဤတို့မြတ်မတတ်ဆိုင်တော့ပါဗျာယသောဘုရားရှင်ပိုင်ဆိုင်သောအရာသာသနာတော်မြတ်ကြီး၏ဗန္တာပင်ဖြစ်ပါတော်သည်ဗျာဂင်္ဂဝါလူပဲစုမကပွင့်တော်မူခဲ့ပြီးသောအလုံးစုံသောဖရာတရားတန်ကယတနာမြတ်သောဘာတို့ဤတကောရှိန်သောမေတ္တာတော်အစွမ်းအာနုဘောမြတ်အာလုံးတို့သည်ဖျားတပည့်တော်တို့ဤခန္ဓာကိုယ်တွင်းပနှစ်တန်၌အခါခတ်သိတိပါစေတတိဗုဒ္ဓဂုံတော်အမေထာဝရကိုလုံးချုပ်ပါသည်ဖျားဓမ္မဂုံတော်အမေထာဝရကိုလုံးချုပ်ပါသည်ဖျားတန်ခါဂုံတော်အမြဲထာဝရကိုလုံးချုပ်ပါသည်ဗျာဘုရားတရားတန်ကစေတနာမြတ်သောဘာတို့ဤတကောရှိန်သောမေတ္တာတော်အစွမ်းအာနုဘောများကြောင့်ဘုရားတပည့်တော်တို့သည်ကြားရောက်ဆက်ကြားရောက်လက်တန်သောဘေးဥပတ်အန္တရာယ်ဟုသမျှပေါမှာအခါခတ်သိကဲလို့ငြိမ်၍နေကောင်းချမ်းမှာအသက်ရှင်ပါစေတည်းသမ္မတ်ဘုံတရားထုတရားမြတ်များလျှင်မြန်စွာတည်ငြိမ်၍
သာသနာတော်၏အကျိုးလောက၏အကျိုးကိုတို့၍အောင်မြင်စွာဆောင်ရွက်နိုင်ပါစေတည်းဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘုရားတပည့်တော်တို့အားဆင်းရဲလှစွာသောတန္တရာဝဒုက္ခပေါင်းမှလုံးမြောက်စေရန်တမထဝိပဿနာဘာဝနာတရားများများကိုဝေဒနာချင်းမြင်တော်မူပါဗျာတရားအထောက်ခွင့်ပြုတော်မူပါဗျာတာတူတာတူတာတူဘုဘိန်တို့ပြည့်ကံပြုပြီးတယ်နော်မေတ္တာပို့ရအောင်မေတ္တာပို့ရကကိုချင်းစာတရားတွေဖြစ်အောင်မိမိကိုယ်ကိုစပြီးတော့မေတ္တာပို့ရမယ်ကဲအလုံးအယုံပြုလေးလေးနက်နက်လိုက်စုငါတိရန်ကင်းပါစေဆိုရင်ချင်းကြရပါစေစင်ရဲ့ချင်းကြရပါစေမိမိကိုယ်ကိုချမ်းသာအောင်ရွတ်ဆောင်နိုင်ရပါစေဤတရားစကံပွဲဖြစ်မြောက်အောင်အဖက်ဖက်မှဝိုင်းဝံလူဒံပံပူကုညီကြကုန်သောအလူရှင်လူမအပေါင်းအာလုံသောဓမ္မမိတ်ဆွေအပေါင်းဝိယဝိသကုတုရှင်ပေါင်းတို့သည်ယံကင်းကြပါစေဆိုရင်ကျင့်ကြပါပါစေစေရဲ့ခြင်းကြပါစေပါစေမိမိကိုကိုချမ်းသာအောင်ရွတ်ဆောင်နိုင်ကြပါစေအာလုံးတတဝါတွေတူပေါ်တူနှိမ့်ဆက်ခြင်းအနိုင်ကျင့်ခြင်းကိုစိတ်နှပါစေရဲ့အောင်ပြုလို့ခြင်းများမှာဝေစွာရှောင်ရှားနိုင်ကြပါစေတည်းအာလုံးတတဝါတွေသူဘောတူချစ်ခင်ကြပါစေစီလုံးကြပါစေညီညွတ်ကြပါစေအာလုံးတတဝါတွေမေတ္တာတရားတိခံခြင်းတရားများတိဝါကြပါစေတဦးရဲ့ကောင်းကျိုးကိုတဦးကလိုလားကြပါစေနှလုံးစိတ်ဝမ်းကြည်လင်အေးချမ်းကြပါစေတန်ရှင်းတည်ငြိမ်ရင်ကျက်ကြပါစေဖြူစင်ချမ်းမြေ့ကြပါစေအာလုံးတတဝါတွေဒါနသီလဘာဝနာစသောသူတော်ကောင်းတရားများကိုတို့ပွားအောင်ကြိုးစားအထောက်နိုင်ကြ၍စေရလာစွာသောတန္တရာဝိဒုက္ခအပေါင်းမှလုံမြောက်ကနိဗ္ဗာန်သို့လင်မြန်စွာမြမောပြုနိုင်ကြပါစေကုန်တည်းသူတော်ကောင်းတဲ့အကျင့်မြတ်မပြတ်ပွားများနိုင်ပါစေသူတော်ကောင်းတရားအစင်ပွားကြိုးစားကျင့်နိုင်ကြပါစေသာသနာပြုကုသိုလ်စုလူမှုမကုံပေါ်ပါစေသာသနာအကျိုးလောကကျိုး
ဘွားတို့ရွတ်ဆောင်နိုင်ပါစေ ပါရမီစေပါ ဖြည့်ကျင့်ထား တို့ဘွားရင့်တန်ကြပါစေ ကိလေသာရန်ပယ်တော်လန်ဧကံငြိမ်းချမ်းကြပါစေတတဝမှန်သမျတရားရအေးမြချမ်းသာကြပါစေတတဝအားလုံးလောရွှင်ပြုံးအဆုံးနိဗ္ဗာန်ရောက်ပါစေတာတုပိနုအလုံးရဲ့ရှင်တို့ရုပ်ရည်တို့စင်ပေါင်းမဟာတတိပဒံပိနုတို့ကဝိပဿနာအလုပ်ပြီးတရားစခန်းတရားစခန်းရဲ့နာမည်ကနော်မဟာတတိပဒံဝိပဿနာအလုပ်ပြီးတရားစခန်းအလုံးလည်းပြောကြည့်ပါမဟာတတိပဒံဝိပဿနာအလုပ်ပြီးတရားစခန်းဒါကြောင့်ဘုဘောကဒီလိုမျိုးမရတာလေဆိုတော့ဘုဘုံတို့ရဲ့ဒါမြန်မာနိုင်ငံမှာဘုဘုံတို့မာပူရိတာကျောက်တော်ရရှိတာမှာရောတခြားနေရာမှာရောဗမာပဲဟောဘုဘုံကစာတော်ပြအလုံးတော့ကြီးညိုလေးစားတယ်တုတ်ပြင်မယ်နီးစီဂိုင်းကနာတွေဆွဲမှာဆိုတဲ့အတွက်ဘုဘုံကမုတ်ကုံနီးမာစီနီးဖောင်းနီးတင်းစွန်လောကန်ဒီလက်ဒီဘယ်နာမည်မှမတော်ဘူးနော်စာတော်ပြအလုံးကြီးညိုလေးစားတယ်ဒါပေမဲ့အခုဘုဘုံတို့တရားပြပေးမယ်ဒီတရားစကားကဖျားနီးအလွယ်ပြောရင်တော့ဗာနီတော့ဘုရားနေစာလို့ပြောတော့မဟာတတိပဋ္ဌာန်ဝိပဿနာအလုပ်ပြီးတရားစကံမဟာတတိပဋ္ဌာန်နေဗာနီလေမဟာတတိပဋ္ဌာန်ဒါဆိုရင်ပြောစာတော့ဘုရားအလုံးကြီးညိုလေးစားတယ်ဒီခါမှာဘုဘုံတို့ဒီမှာတရားဟောတဲ့အခါမှာလေဘုဘုံကဒီလေဒီမာစီမောကုတ်ဖောင်းတဲ့ကိုစွန့်လို့တန်သည်ဒါဘုလို့ယနေ့မြန်မာပြည်မှာသင်ရှားတဲ့နေတွေရောတခြားစာတော့ဘုရားတွေဟောတဲ့နေတွေရောအလုံးတော့ဘုရားဟောနဲ့အဆုံးမနဲ့ညီတဲ့နီးတွေထဲကမဆုနှုတ်ထုတ်ပြီးတော့ယောဂီအလုံးနဲ့ကန့်ညီမယ်ကမ္မထံကိုဘုဘောကတရားပြပေးမှဖြစ်တယ်နော်ဒီကမှာတရားရကျင်နေဆိုရင်ဒါဘုဘောတော့အမျက်ဆုံးမှနေကြပါမယ်နီးမဆွဲဖို့တော့အမှန်တန်အရေးကြီးတယ်ဘာလို့ပြောရလဲဆိုတော့ယနေ့အချိန်ထိကိုနီးဆွဲတဲ့သူတွေအမှန်တန်များနေလို့ဘုန်းတို့ဆရာတော်ဘုရားတွေတချို့ဆရာတော်တွေကိုယ်တိုင်ကိုတရားပြဆရာတော်တွေကိုယ်တိုင်ကဟိုနေရဆွဲနေတော့ဒါယောဂီတွေတရားတိုးတက်မှုပိုင်းမှာခက်ခဲတယ်ဖြစ်ကုန်တယ်။နေမဆွဲရအောင်အဓိကတရားရဖို့ပဲနော်။ဘုရားဆုံးမနဲ့ညီရဆွဲဘယ်နည်းမဆိုလက်ခံကျင့်သုံးနိုင်အောင်။ဘုရားဆုံးမနဲ့မညီရင်လည်းဘယ်ပုဂ္ဂိုလ်ဘလိုပဲပြောနေပါစေဘုရားဟောနဲ့မညီလက်မခံဘူး။ဘယ်ရဘုရားဟောနဲ့ညီဘာသူပြောပြောလက်ခံကျင့်တော်နေရပဘောအမြဲဥပမာပေးနေတဲ့ဥပမာကဘိနောဒီယဒီကဓမ္မကြီးရေးစားပြီအခုဒီမှာဘိနောဒါဒီတရားစကံဒီစင်တာကိုရောက်လာပြီရေးစားပြီဆိုရင်ရေတောက်ပြီဆိုရင်ရေတန့်ဘူးကရေတန့်တာတေးကြတယ်ဆိုရင်အာငါကဘယ်တစိမ့်ပဲတောက်တာဒီတစိမ့်တွေမတောက်ဘူးဆိုပြီးလုံနေလို့ရပါမလားရောရေတန့်ဘူးရေတန့်တိုက်တာဖြစ်တယ်ရေတန့်တေးကြပြီဆိုရင်တော့တောက်အောင်ပါပဲလေဟောဘာတစိမ့်နာတစိမ့်ဒီအဲ့လိုမျိုးဆွဲနေလို့ဖြစ်ပါမလားဖြစ်ပါကိုရေငဲပြည်စင်ပုံပဲရေတော့တဲ့ကမောပြည်စင်ပုံဒီတိုင်းပဲဘုန်းကြီးတို့ဒီကဓမ္မကြီးဟာတန်ကြာတလျှောက်လုံးမှာဘဝမောကြီးမောကြီးရဒီဘဝလည်းမွေးလာတယ်အခုချိန်ဒီမောနေရတော့ပဲကိုကုတ်ကိုမောလို့မောမှန်တည်ရလားဆိုကိုကုတ်အုံးတက်ဒါအတွက်တမိအတွက်ယောက်ျားအတွက်မိန်းမအတွက်မိသားစုအတွက်နော်အမျိုးကြီးအတွက်နောက်ဆုံးကိုယ်အတွက်ရုန်းကန်ရတာအခုချိန်ဒီအာတန်တရာခီးတယ်ဆိုရင်တန်မခီးသေးခီးတယ်ထွက်နေရအများစုကအားလုံးကဒီကအကောလုံးပါပဲဒါမြန်မာပြည်မှာမွေးတဲ့သူတွေပဲနော်ဒါပေမဲ့လည်းတန်တရာခီးသေးပြန်ပြေးချရတော့ခီးသေးတန်တရာခီးသေးဖြစ်တယ်ဒီတန်တရာခီးသေးဒီမှာဘဝအမောတွေနဲ့မောနေတဲ့ချိန်မှာဘုရင်တို့ဒီလောကအပြင်မောရည်ရေတောင်းရတယ်လို့မျိုးပဲဘဝအမောတွေလောဘဒေါသအကုသိုလ်ကိလေသာတွေနဲ့ပင့်ပန်းနေတဲ့အမောပြည့်စုံဖို့ကရေရွှေရှင်တောက်လို့မရတော့ဒါကြတော့နော်ဗုဒ္ဓ
ဘုန်းတော်ဓမ္မရေဓမ္မရေစင်နော်ဘုန်းတော်တရားဓမ္မရေစင်ကိုတောက်တုံးမှာအမောပြေမှာထပ်ပြောရင်တော့ဘုန်းတော်အားလုံးဒီကဓမ္မတို့လိုအပ်နေတာကဒေတာသစ္စာလေးပါးတရားအများကြီးရေစင်လိုအပ်နေတာဒီသစ္စာတရားတွေသိဖို့အရေးကြီးတယ်ဒီအတွက်နေမဆွေရအောင်ဂျိတာမဆွေရအောင်ဟိုဘဘောဒီတရားစကားမှာတော့ဘဘောကူယောက်ျားအားလုံးကိုဘဘောတရားအလုပ်ပြတရားမဟုတ်တယ်ဘဘောကဒါပဏာမပြောပြတယ်နေအားလုံးကိုအထောက်ကပေးတယ်နော်ဒါယောဂီတို့ကိုင်းညီတယ်ယောဂီတို့ကြိုက်တယ်ဘယ်ကမထမ်းဆိုဘုရားအထောက်ကပေးတယ်အရေးကြီးဆုံးတစ်ခုပဲရှိအဖျားဆုံးမနဲ့ညီဖို့ပဲရှိအဲ့တော့ယောဂီတို့ကဒါဖဖို့ကလည်းဖဖို့တရားမှတ်နေတင်ပေးမယ်တုတ်ပေးမယ်ဖဖို့တရားမှတ်နေကိုလည်းမှတ်ကြည့်စူးစမ်းကြပြီးတော့အဖဖို့ပြဒီတော့ဘယ်နည်းနဲ့မှတ်ခြင်းလဲဆိုရင်လည်းဖဖို့လာရောက်လျှောက်တာခွင့်တောင်းလို့ရတယ်ခွင့်ပြုပေးမယ်ဖဖို့ကဘလို့ဘလို့မှတ်အသေးစိတ်အဲ့ဒီပြင်မယ်အခုဘဝယောဂီတယောက်ချင်းစီတရားဆွေးနွေးမယ်တရားစစ်တာမဟုတ်ဘူးနော်တရားဆွေးနွေးတရားစစ်တယ်ဆိုနည်းနည်းကြောက်သွားတယ်နော်တရားဆွေးနွေးမယ်ယောဂီတယောက်ချင်းစီတရားဆွေးနွေးပြီးတော့ဘဝနားမလဲတာတွေနားလဲအောင်တရားတုတ်တမှုနှီးနေတဲ့သူတွေတုတ်တမှုညံအောင်တုတ်တမှုအားကောင်းအောင်လမ်းလွဲခဲ့ရင်လည်းလမ်းမှန်အောင်မှန်ခဲ့ရင်လည်းပို့ပြီးတရားတုတ်တအောင်ဘဘတရားပြပေးအဲ့ဒီတော့ဘဘောကဥပမာပေါ့မာစီနီးဆိုမာစီနီးပဲဘဘောအလုပ်ပြီးတရားဟောလိုက်ရုံပဲယောက်ျားအလုံးနော်ကြိုက်ကြမကြိုက်ကြိုက်ကြိုက်ကြမကြိုက်ကြတာမဟုတ်ဆိုလည်းမဟုတ်ကောဟောလိုက်လို့ရတယ်အဲ့ဒါတော့ပိုတက်တာဒီကဒီတရားအလိုမျိုးမဟုတ်ဘဘောကယောက်ျားတွေကိုတရားတာမတ်ထက်တရားတိုးတက်စေခြင်းတယ်တရားသိဉာဏ်နဲ့ဖွင့်လင်းစေခြင်းတယ်တရားတို့တရားမြတ်တွေရစေခြင်းတော့ဖြစ်တဲ့အတွက်ဘဘောကတရားမဟောရလည်းမဟုတ်ခေါ်ပြီးဆိုရင်လည်းတရားစင်ကပွင့်ဖြစ်ပြီးဆိုရင်လည်းအားဆိုင်အားဆိုင်ပြီးရောယောဂီတယောက်ချင်းစီရောအတဏ္ဏရဆုံးဘုရင်တော်အားထုတ်တာလေတရားအားတမာကြီးအားရင်းနဲ့အာယုံပြုအာယုံပြုပြီးတော့ယောဂီတို့နဲ့ကန့်ညီတဲ့တရားတမာဘုံဘုံပြောပြပေးမှာအဲ့ဒီတော့ဘုံဘုံပေနိုင်ကမ္မထံလဲတင်ပေးမယ်သို့မဟုတ်ယောဂီတူချင်းစီနဲ့ယောဂီတူချင်းစီယောဂီတို့ဇာယိုင်းနဲ့ကန့်တဲ့ကမ္မထံတွေလေတယောက်နဲ့တယောက်တခါတည်းသူချင်းမှလည်းတူလိမ့်မယ်ဘုံဘုံတင်ပြပေးမယ်အဓိကတရားတုတ်တဖို့ဒီ၅ရတတရားစကံမှာတိတိယယောက်ဖြစ်သွားပေါ့နော်တိတိယယောက်ဖြစ်သွားဘဘောလဲဒါမြန်မာပြည်ဒီမှာတရားစကံဝဲပြီးတာ ਨੇ ဘဘောဒါကိုလံဘီယာပြန်ကြွမယ်ဒါကိုလံဘီယာမှာဘဘောသာသနာ့ကိစ္စတွေချိန်တာလေးတွေရှိတယ်ဆောင်ရွက်ဘီယာ ਨੇ ဘဘောမြန်မာပြည်ပြန်ကြွအဲမြန်မာပြည်ရောက်ပြီးတာ ਨੇ ဘဘောအိန္ဒိယကိုကြွအောင်မယ်ပြီးတော့အိန္ဒိယပြန်လာပြီဆိုမှအကြောင်းပါဘဘောရဲ့ဒါအဲ့လိုတရားစကံတွေထကျင်းပါရအောင်အဲ့ဆိုတော့ဘဘောလဲဒါဘောနာမြန်မာပြည်မကြွခင်မှာဒီတရားစကံကိုအာယူပြီးတော့ဘောဘောအားဆိုင်ပြီးကြွလာတာနော်အဲဘောဘောတပားရဲ့မနက်ကကြွလာတယ်ဒါကပ်ပြရတယ်ဒါကိုလံပြရမှာထားခဲ့ပြီးတော့အလုပ်တွေပြန်ဒီမပြည့်ပြတ်သေးတဲ့ကိစ္စတွေအမြန်ဆောင်ရွက်ခိုင်းတာခဲ့တယ်အဲဘောဘောအားယူပြီးတော့လာဟောပေးတာဘောဘောလည်းအားဆိုင်တော့ဒီကံတော်မလို့လည်းအားဆိုင်စေချင်လို့နော်ဘောဘောလည်းအားဆိုင်ဘဘောဒါကြမ်းမာရပုံမှာမဟုတ်ဘူးဘဘောစက်တိုက်ခီးစက်တိုက်တော့တော့နေပြအစားရပြတော့ဘဘောနေနေအားနေတော့ပေါ့ဒါပေမဲ့ဘဘောအာယူပြီးဟောပြီးမှာဒါကိစ္စမရှိဘူးခန္ဓာကိုယ်ကြီးနော်ခန္ဓာကိုညရဲ့တန်တရာမှာကြာခန္ဓာကိုမညာဘူးဘဘောဟောပြပြီးမယ်ဒီကရမလို့လည်းခန္ဓာကိုမညာနဲ့ဒါပေမဲ့ကြမ်းမာရတော့ဂိူးဆိုင်ပေါ့နော်ဒါပေမဲ့ခန္ဓာကိုချစ်တဲ့စိတ်နဲ့ဂိူးဆိုင်အောင်မှာပေါ့ခန္ဓာကိုယ်ကြီးကိုခိုင်းရမယ်တရားထူးရအောင်ခိုင်းရအောင်ပဲတိမ်မက်လက်ကမအပ်ခင်မှာအလိုခိုင်းရမယ်ဆိုရင်စိတ်နဲ့ခန္ဓာကိုယ်ကိူးဆိုင်မယ်ခန္ဓာကိုယ်ချစ်တဲ့စိတ်နဲ့တော့မညာနဲ့ဒီငါးရတားမှာထိထိရရောက်ဖြစ်သွားအောင်နောက်ဘဘောပြန်တော့မမှုသေးဘူးဆိုရင်တော့လည်းဘဘောကြွလာမှာဘုရားပွဲတွေဆက်ကျင်းပါပေးမှာပဲဒါပေမဲ့နောက်ဆိုတာအခုတော့ဘေးရမှမတည်ချာနောက်ဘဘောပြန်ကြွလာရင်ဘဘောပြန်ကြွလာပြီဖို့လည်းမလွယ်ဘူးနောက်ပြန်ဘဘောဒါမြန်မာပြည်ပြန်ပြီးတော့ဘဘောကအချိန်ပြည့်အလောင်းအသေးမျိုးကြီးပဲလေပြန်တော့မသွားရင်လည်းဘဘောပြန်မကြွလာနဲ့တယ်လေဘဘောပြန်တော့မမှုသေးလို့အကြောင်းကြောင့်ညညလို့ထလာကြွပြီးတရားတွေပြပေးနေတော့မှဒီကတရားဓမ္မတွေလည်းတော့ရှိဖို့သေးကြပါမလားမသေးကြဘူးသိချင်းတရားကိုနင်းနီးလေးကိုတွေးတာအဝေးကြီးမတွေးတာနဲ့အချိန်မီးသိနေတယ်ဆိုတဲ့သဘောလေးနော်အဲ့ဒီအတွက်အခုချိန်မှာအခွင့်အရေးယူအောင်အခုချိန်မှာကိုယ့်ရဲ့အခွင့်အရေးကိုရတဲ့လောက်ယူအောင်အဲ့ဒီအတွက်ကိုယ့်ရဲ့အိမ်စောင်းနေစီးပွားရေးအလုံးမှုရေးနိုင်ငံရေးအလုံးမိတာနော်အခုတရားအထုတ်မဲ့ငါရတာကာလတွေမှာအကုန်လုံးမိတာငါဘသူလဲငါဘာလုံးမဲ့ငါဘေးရလာပြီပဲတော့အဲ့ဟာဒီပါအကုန်မိတာပြီးတော့အခုချိန်မှာတဏ္ဍာန်ဆိုအာအာကိုရှိသမျှအာ
အကုန်အားဆိုင်ပြီးတော့ကြိုးစားမယ်။ဘုရင်တော်ဝေဝဇာတော်ဘုရားကြီးဆုံးမတာရှိဝေဝဇာတော်ဘုရားကြီးကလုံလဝရိယတွေအများကြီးကျန်သေးတယ်။ဘာလို့ကိုခြံထားကြတာလဲ။ဆရာကြီးကနော်။လူတိုင်းမှာကြိုးစားမယ်ဆိုရင်လုံလဝရိယအားတွေအများကြီးရှိတယ်။ဘာလို့ကိုခြံထားတာလဲ။နော်။ခြံထားကြမယ်ဘာမှအကျိုးမရှိဘူး။ကိုယ့်အတွက်တရားထူတရားဓမ္မတွေသိမြင်အောင်ကိုယ့်ရဲ့ဝရိယတွေစိုက်ထုတ်သုံးမယ်။ဒါတကယ်မှတော့စောင်းနေစီပါရဲ့လုပ်တွေလောက်ရတယ်ဆိုရင်တော့ပင်မမမကြိုးစားရဘူးလားတရားရဖို့ဆိုတကယ်တော့ဒီထက်တော့ပို့ပြီးတော့မကြိုးစားတင်ဘူးလားကြိုးစားတင်နေနော်ကြိုးစားတင်တရားရဖို့လောကီစီပွားအတွက်တော့ကြိုးစားရသေးတာလောကုတ္တရာစီပွားအတွက်ပို့ကြိုးစားနော်ဘုန်းတော်အလုပ်ပေးတရားကရေရိုးရှင်းရှင်းလေးပဲဒါပေမဲ့အလုပ်ပေးတရားမဟုတ်ခင်အရေးကြီးတာတွေပုံပေါ်အရင်မှားနေတာနီးမဆွဲရဘူးကျေတာမဆွဲရဘူး၊ကိုင်ကနာဆရာသမားအဆွဲတွေမဆွဲရဘူး။နော်။ပြီးတော့အတဏ္ဍာရဆုံးတရားကိုပို့ကြိုးစားတော့မယ်။ဒီငါးရတာကာလအတွင်းမှာလူရည်တူရှင်လိုအပ်ရင်တော့စကားပြောဖို့တိုးတတာလေးပြော။နော်။တိုးတတာလေးပြောမယ်။လူတူရှင်မဲပြောမှာပေါ့နော်။လူတူရှင်မဲပြောမယ်။တိုးတတာလေးပြောမယ်။ဟောစကားများရင်တော့နော်တရားပါတယ်။စကားများရင်ဘာဖြစ်လဲ။တရားတော်စကားများရင်တော့တရားပါတယ်စကားများပဲဆိုရင်ကိုယ်တမာကြီးကကျဲတော့တမာကြီးကကြားဖို့တာခဲရင်တာငွေလိုမျိုးပဲတရားတော်မတို့ဒီပတ်စံရှာရတာမခဲရဘူးလားတုံးတော့လေလွယ်တာဒီခဏလေးပဲနော်အဲ့လိုမျိုးပဲဒီတရားကဒီတမာကြီးကတကယ်တော့အဲ့ထက်တော့ပို့ပြီးတော့ကြားဖို့အမှန်တန်ကြိုးစားရတယ်တမာကြီးရောက်ဖို့ဒါပေမဲ့စကားတွေများလိုက်ပြီးဆိုတဲ့ကိုအဲ့ကိုယ့်ရဲ့တမာကြီးကကျဲသွားမှတ်လို့မကောင်းတော့နော်အဲ့ဒီအတွက်ဘုန်းတော်ဒီတမာကြီးကိုအရေးကြီးရယ်တမာတိကိုဘုရားအရေးဆုံးတည်ထောင်ပေးမှာဖြစ်တဲ့အတွက်ဒီတမာတိကောင်းမှသာလေးဆက်ပြီးတရားတွေကတိုးတက်မှာတကယ်တော့ငါရတာဆိုတာကချိန်နေပါတယ်ငါရတာလောကအာမတုလောနဲ့ဆိုင်ရင်ဒီငါရတာကမနေဘူးပေါ့လေဒါပေမဲ့တကယ်တရားထူးတွေဉာဏ်စင်းတွေအစစ်မြစ်တဲ့တရားထူးတွေရဖို့ဆိုရင်တော့ချိန်တော့နေတယ်အဲ့ဒီတော့ယောဂီတို့ကတဏ္ဍဆုံးအစွမ်းကိုစ조사အောင်မှာဖြစ်မယ်နော်အဲ့ဒီတော့စကားတိမ်ပြောနေတော့ပြောရင်လေသို့သောတတားလေးပြောမယ်အဲပပိုးရဲ့စီကံကတော့နော်စီကံကတော့နှစ်ချက်ပဲအဓိကစီကံနှစ်ချက်ရှိတယ်နံပါတ်၁စီကံကမိမိတည်ဟူသောအကြောင်းကြောင့်သူတစ်ပါးအနှောင့်အယှက်မဖြစ်ပါစေနဲ့နော်ဗါတယ်လေအားလုံးရုပ်တည်လိုက်ပြောကြည့်မိမိတည်ဟူသောအကြောင်းကြောင့်သူတစ်ပါးအနှောင့်အယှက်မဖြစ်စေနဲ့အဲနံပါတ်၁စီကံနံပါတ်၂စီကံကြတော့ဒါပရမတ်တစ္ချက်ကိုခေယူဆိုင်မိမှာဆိုလို့ထပ်ပြီးတော့နော်နံပါတ်၂စီကံကတော့နံပါတ်၁ကိုပဲမိမှာဆိုလို့ထပ်ပြောတာအဲအရေးကြီးဆုံးပဲနော်အားလုံးကကိုစီကိုစီဒီမှာလက်နော်ဒီကယောဂီတွေကတရားစကံဝင်ပူတဲ့ယောဂီတွေဒီပါပဲအထူးမှာဇာတော့မလို့သူ့ပဲမဲ့လေအထူးမလို့ပဲမဲ့တော့နည်းနည်းတော့လို့သေးတယ်နော်ဘုန်းတော်ကအတ္တ၄မာနာ၄ပြေပယ်တာနော်ဒီအစကံဝင်လာပြီဗုဒ္ဓရဲ့တမယုတ်ကိုခေါ်လုံတဲ့ကောင်မှာကိုယ့်ရဲ့ယာတို့တွေအာနာတွေပါဝါတွေကိုယ့်ရဲ့နေထားတွေကိုယ့်ရဲ့အစဉ်တန်းတွေကိုယ့်ရဲ့အခြေအနေတွေအော်ဒီမှာအတော့မသေးတော့အဲ့ဒီအဓိကမကြောက်မန်နေထားမယ်နော်မန်နေထားနေလို့အဆင်မပြေအချင်းချင်းတီးခံရမယ်အများနဲ့နေတဲ့ခါနိတဏ္ဍာဆုံးတီးခံရမယ်ဒီမှာတရားစကားဝင်ပြီဆိုတာနဲ့ကိုယ်ကကိုယ့်ယူမှာတော့ကိုယ်ကဒီအိမ်တော်ဦးစီးတွေအကြီးကြီးပဲနိအဲ့အကြီးစေအဲ့ဒီအကျင့်ကပါလာတော့တော်တော်များများပဲတော့အဲ့လိုမျိုးကိုကကိုယ့်အိမ်မှာနေတူလိုမျိုးနည်းနည်းဒီအကြီးစိတ်လေးအကျင့်ပါလာတတ်တယ်ဒါလေးတတိထားတယ်ကြောင်းနေတယောက်ညီကောင်မောင်နှမတွေနော်ညီကောင်မောင်နှမတွေဒါမြမပြေမမတွေ့ကြပဲနဲ့ဒီမှာလာတွေ့နေတာဒါအမတန်ကိုပဒန်းဆက်ရေးဆက်နေတဲ့သူတွေနော်ကိုရဲ့ညီကောင်မောင်နှမအရင်နေတော့မှဒီလိုမျိုးစိတ်သူကိုယ်သူပေါ့ဖြစ်နိုင်ပါမလားလွယ်ပါမလားအလွယ်ဘူးတချို့ညီကောင်မောင်နှမအရင်နေတရားစခန်းကွာရမလိုက်ဘူးမာဘူးနော်အဲ့လိုမျိုးဟိုဟာဝိုင်သွားမယ်လို့ဘာလို့ဆိုတော့အိုင်အာနော်အတရားထုတ်မယ်ဆိုမာဘူးအဲ့လိုဖြစ်သွားတတ်တယ်ဒါတဘာဝပဲလောကတဘာဝဒါကိုအမတန်ရေဆက်နီးလို့လာဆောင်ရတဲ့အချိန်ဒီမှာတီးခံမှာအချင်းချင်းနော်ချင်းချင်းတီးခံမှာမိမိတီးခုတော့အကြောင်းကြောင့်တော့သူတို့ကအနောက်ချက်မဖြစ်အောင်အထူးတော့ဂီယူဆိုင်မယ်သူ့ပင်မယ်အများနဲ့ဆိုတော့နည်းနည်းပါးပါးစိတ်နောက်ချက်ဖြစ်စရာလေးတွေတော့ကြုံရမှာပဲဘုရားစာတီးခံမလဲအိတ်တဲ့ချေလဲတတိထားနော်ကိုကြောင့်သူများနောက်ချက်မဖြစ်အောင်ဒီထဲမှာဟောက်တဲ့တက္ကသိုလ်မှာပြပါလား
ရောက်ပြီနော်ဒါကိုကြားမရရဘူးနော်အဲဒါပေမဲ့အတတ်နိုင်ဆုံးပေါ့လေအတတ်နိုင်ဆုံးပြီးဆိုင်နော်အတတ်နိုင်ဆုံးအဲဟာကိုကတော့ဒီဟောက်တော့တချို့ကအိပ်မပြောဘူးဘေးကယောဂီကညာအိပ်မပြောရင်ဘာဖြစ်လဲဆိုတော့ဒီတရားတမာတိမှာသွားအနှောရှက်ပြီးတယ်နော်တရားကမှတ်နေတယ်စိတ်ကမကြည်တော့ဘူးအိပ်မပြောရင်လေဒီအိပ်မပြောရင်ဒီတရားအထုတ်တဲ့ကောင်မှတိတ်အစစ်မပြေတော့ဘူးအဲ့ဒီအတွက်အိပ်ပြောဖို့လည်းရည်ကြည်တယ်ပြီးတော့ပုံမှန်အားဖြင့်ကိုယ့်အိမ်မှာဆိုရင်ဒီကဓမ္မတွေကညနေမှအိပ်ကြတာများတယ်လေနော်ညနေမှအိပ်ကြတာကဒီမှာကတော့ဒီအိပ်ချိန်မှာကိုယ်ပုံမှန်အိပ်ချိန်မဟုတ်ဘူးဆိုခဲ့ရင်တော့မှပဲဒီအိပ်ပြောင်းအောင်စူးစမ်းပြီးတော့တရားမှတ်ပြီးလေ့ကျင့်ရမယ်။တရားနေ့ရက်လောက်တော့အစဉ်ပြေခြင်းမပြေမှာနော်အစဉ်မပြေဖြစ်လဲသိခံပြီးတော့အိပ်ပြောင်းအောင်စူးစမ်းမယ်။ညဒီအိပ်ချိန်နားချိန်မှာပြပြဝဝနားရမှာအလွတ်လွတ်တဲ့အခါမှာထိထိရရလုံနေတာ။အဲ့ဒီတော့ညအိပ်ချိန်မှာတန်တန်ဆိုစူးစမ်းပြီးအိပ်ဒီအိပ်ပြောင်းအောင်အိပ်မယ်။ဖုံးနေမတုံးနဲ့နော်အရန်အရေးကြီးမှာပဲတုံး။ဒီအဲ online နဲ့ကြည့်လေတမားကြီးပြတယ်ယောဂီတို့ဒီတနေကောအထုတ်ထားတဲ့တရားက9မိနစ်လောက် online ကြည့်လေပြောင်းရောအဲ့တမားကြီးကဘယ်ရောက်တော့မှမသိနော်ဟိုကြီးတကြည့်ရေးလဲကြည့်မနေနဲ့နော်အရေးကြီးကိစ္စတွေဒါမလွဲမသိကိုယ်တော့မဖြစ်မနေဆိုရင်တော့တမျိုးပေါ့နော်အဲ့ဒါကိုယ့်ကိုထိမတာကလေးလေးတယောက်မှမပါတော့ဒါပေမဲ့တတ်နိုင်ဆုံးကိုယ်အိမ်နဲ့လည်းမဆွတ်တယ်နဲ့ဘယ်သူနဲ့မှမဆွတ်တယ်စိတ်ကိုအကုန်လျှော့ထားလိုက်နော်ယောဂီတို့ကိုဘလို့နှလုံးသွေးရမယ်ဘုန်းကြီးတို့ကိုဒါကျေးဇူးရှင်ဘုရားဆရာတော်ပြိုင်မိတ်တယ်လို့လေအချိန်ပိုင်းတော့လို့တော့လေတဲ့နော်ဒီဘုရားအဲ့လိုပဲကိုယ့်ကိုယ်အသေးသေးတရားငါမကြခင်သေးနိုင်တယ်လို့ပြန်နှလုံးသွေးလိုက်အဲ့ဒါကိုယ်မကြခင်သေးနိုင်တယ်ကိုယ်မကြခင်သေးမယ်ဆိုရင်ဒါတခြားပုဂ္ဂိုလ်တွေနဲ့အရေးမပါတာတွေတောင်းပြောမြောက်ပြောနေပြောမနေကျင်တော့ကိုယ်နောက်ပါမဲ့တရားကိုပဲရတဲ့လောက်ယူရတော့အဒီတိုင်းပဲကိုယ်သေးချင်းတရားကအနိကတ်ဆုံးသွေးတာအချိန်မွေးတည်နိုင်တယ်လို့နှလုံးသွေးရမယ်အချိန်မျိုးတည်နေတယ်နော်ဒီနေ့လာမနေ့ပြန်လာတော့မတည်ကြဘူးအချိန်မျိုးတည်နေတယ်ဒါတော့ဒီတည်ခြင်းတရားကိုနင်းနီးကက်ကက်ကိုနှလုံးသွင်းရမယ်နော်ဘုရားရှင်လက်ထက်ကရန်တော်ဒီကဓမ္မစွာဘုရားကိုလျှောက်တယ်ဓမ္မစွာဘုရားကတည်ခြင်းတရားကိုသင်ချစ်တာလို့နှလုံးသွင်းဆင်ခြင်ရလားမရတဲ့တည်ဆင်ခြင်ပါတယ်ဘုရားအဲ့တော့ဆိုရင်ဘလို့ဆင်ခြင်တယ်လေမာရန်တော်တပါးကဖြတ်ပြီးတော့ဆုံးဖုံးနေတဲ့အချိန်မှာဆုံးဖုံးနေတော့ဆွန်းစားမပြီးခင်မှာတည်နေတယ်ဒါလုံးနှလုံးသွင်းပါလေဗျာနော်တကယ်တော့မိနစ်ပိုင်းလေးပေါ့နော်ဒါနောက်တော့မိနစ်အနည်းငယ်အတွင်းအခုကီလိုပြောရင်တော့နောက်9မိနစ်အတွင်းသေးနိုင်တယ်ဒီလိုမျိုးပေါ့နည်းနည်းကပ်ကပ်နှလုံးသွင်းနော်နောက်တဲ့ရဟန်းတစ်ပါးကဘယ်လိုလျှောက်လဲဆိုတော့ဖြားကြည့်တော့ဝင်တဲ့လေမထွက်ခင်ထွက်တဲ့လေမဝင်ခင်အသက်ရှူတာအဲ့ချိန်မှာသေနိုင်တယ်လို့နှလုံးသွင်းတယ်ဗျာအဲ့ဒါမှတာသူခေါ်တယ်အဲ့လောက်ထိနှလုံးသွင်းရမှာလေသေခြင်းတရားဒါပေမဲ့တော်တော်များများကသေခြင်းတရားကိုနှလုံးသားအတွင်းတလို့ရှိပေမဲ့ပေါ့တဲ့ငါတော့မတည်လို့သေးပါဘူးလို့ထင်တာသူတွေတည်တဲ့သူတွေမြင်လဲငါတော့မတည်လို့သေးပါဘူးတကယ်ကိုင်းကန်ရှင်တည်သွားတဲ့ပုဂ္ဂိုလ်တွေကိုယ်တိုင်လည်းသူကတော့မတည်လို့သေးဘူးထင်တာပဲဒါပေမဲ့သေခြင်းတရားအစိုးမရနော်အလိုပဲကိုယ်ကျမ်းမာရေးတော့တကားတလေနေကောင်းနေတာနဲ့ရုပ်ရက်နေမကောင်းဖြစ်တာတွေကြုံရတယ်လို့ပဲကိုယ့်ကိုကောင်းမယ်ထင်နေတာခန္ဓာကိုယ်ကရုပ်ရက်ဖြားနာတာတို့ချောင်းဆိုးတာတို့စသည်ဖြင့်ကျမ်းမာရေးထိခိုက်တယ်လို့ဒီတည်ခြင်းတရားကလေရုပ်တရက်ရုပ်တရက်ဖြစ်တာတည်တယ်အဲ့ဒီအတွက်အချိန်မရေးတည်နေတယ်လို့နှလုံးသွင်းရမယ်ဘယ်လိုနှလုံးသွင်းရမလဲအချိန်မရေးတည်နေတယ်နောက်တစ်ခုဘယ်လိုထပ်ပြီးနှလုံးသွင်းရအောင်မလဲဆိုတော့ဘုရားရှင်ရဲ့အဆုံးအမနဲ့ညီလက်တွေ့ကျင့်ကြံကြိုးစားထုတ်ပြီးဆိုရင်အချိန်မရေးတရားထုတ်ရနိုင်တယ်လို့လည်းနှလုံးသွင်းရမယ်နော်ဘုရားရဲ့အဆုံးအမနဲ့ညီတကယ်လက်တွေ့ကျင့်ကြံကြိုးစားထုတ်နေပြီးဆိုရင်ဗာလေအချိန်မရေးတရားထူရနိုင်တယ်အဲ့ဒီအတွက်တရားအထုတ်တဲ့အချိန်နဲ့အချိန်နဲ့မိနစ်တိုင်းမိနစ်တိုင်းကိုတန်ဖိုးထားပြီတန်ဖိုးထားပြီးအထုတ်နော်ပြီးရင်ပြီးတော့အထုတ်လို့မဖြစ်ဘူးပေါ့ပေါ့လေးအထုတ်လို့မဖြစ်ဘူးလေးလေးနက်နက်အထုတ်ရအချိန်နဲ့တရားရနိုင်ဥပမာပေါ့ဖုံးဖုံးပြောဥပမာနောက်9မိနစ်နေကိုကတရားထူရနိုင်တဲ့အနေအထားရှိနေတယ်ဆိုပါစို့တရားထူရနိုင်တဲ့အချိန်နဲ့အနေအထားရှိနေပြီမယ်ကိုကပေါ်ပြပြအထုတ်လိုက်ရင်တရားမရတော့ကိုယ်တည်းအေးအာမအခွင့်အရေးဆုံးရှုံးသွားရောနော်ဒီလိုရှိတယ်ဥပမာဒီနေ့ညမှာယောဂီတို့တရားထူရနိုင်နေဆိုတရားထူရနိုင်ဆိုညကိုကိုကပေါ်ပြပြနဲ့အရင်ဖုံးဆက်မယ်ဟိုပြောမယ်ဒီပြောမယ်တော်ပြောပြောပြောမယ်စိတ်ကိုပေါ်ပေါ်လေးထားရင်တရားထူရမှာမို့တော့အဲ့ဒီဆိုကိုယ်မှာအခွင့်အရေးဆုံးရှုံးအောင်နော်တရားထူရဖို့ကံပါလာတယ်ဆိုပေမဲ့လေကံပါခဲ့တယ်
ဆိုရင်တော့မှကိုကနမောနမက်နေလိုက်ရင်အဲ့ဒီအခွင့်အရေးတွေကဆုံးရှုံးသွားတယ်ဖျားရှင်လက်ထက်ကနွားပြောက်လာရှာတဲ့တခါကြီးဒီလိုနွားပြောက်လာရှာတော့ဖျားအောင်တွေ့တော့လုတ်ပုံကပုံနာတွေဒါဗုဒ္ဓဘာသာလည်းမဟုတ်တော့လေပြောရင်တော့အကာရဖြစ်တာပေါ့ဖျားရှင်ကသူတို့နွားပြောက်တာဖျားအောင်လာမေးတယ်ဖျားဖျားတော့တဲ့မှာတော်တဲ့တင်းတုံးတွေတော့ဒါရှင်ကြီးကောရမအားတယ်ဖျားအောင်သူတို့ကဒါဒီမကြည်ညိုတော့ရှင်ကြီးကောရမလို့ခေါ်တယ်ရှင်ကြီးကောရမဒီတော်ထဲမှာနွားတွေတွေ့လေပါသေးလားငါတို့နွားတွေပျောက်တော်လို့လာရှာတာတင်းတွေ့ပြီလားဘုရားကနွားပျောက်တာလာမေးတယ်ဒီကမှာဘုန်းတော်ကမြတ်စွာဘုရားကအေးနွားပျောက်တာအသာထားအောင်ဆိုပြီးသူတို့နဲ့ကိုင်းနေတဲ့တရားဒီတကကြီး၃ယောက်တရားဟောတယ်တရားဟောတော့ဆုံးမတော့မတကတရားကအိမ်ငိုက်တယ်ငိုက်နော်ဒီအာနာပါနာမကောင်းတဲ့လို့သူထိုင်နေရသူတို့စိတ်တွေကနွားရှိပဲရောက်နော်တကတရားကအိမ်ငယ်တယ်အဲ့ဒါတယောက်ကကြံတဲ့ယောက်အကြံတဲ့တယောက်ကတော့အဲ့နွားရှိစိတ်ကပူရောက်တယ်။နောက်တယောက်ကကြတော့ဒီတရားရှိရောက်လဲနွားရှိရောက်လဲနွားကြီးပဲရောက်နေလေငါတို့နွားကြီးတော်တယ်မှာနွားပြောက်တယ်ဆိုတော့နွားတကူကြီးနဲ့ပြာသွားသလားပြန်မတွေ့ပါတွေ့ပါမလားဆိုပြီးတော့ဖျားတရားဟောနေတော့မှနောက်တရားကိုမပြီးသေးဘူးဒီတကတော့၃ယောက်တယောက်နဲ့တယောက်မြေမြေကပြလက်တို့ပြီးတော့ဒါရှင်ကြီးကတော့မှအဲ့ဒါတပည့်တော်ပြန်မာတော့မယ်เนาะတပည့်တော်လူကြီးဆိုတာအမတန်အရာတီဆောင်လူတို့ပေါ့လူကြီးဆိုရင်အမတန်အမှုကိစ္စများပါလေဗျာတပည့်တော်နွားတွေရှာရအောင်မယ်အဲ့ဒီတော့ပြန်မဖြစ်မယ်ဒီနွားတွေကဒီနေ့အချိန်မီတွေ့မှဖြစ်မယ်နောက်ရအရေးတကြီးထွန်ရဆိုင်ပြောရတော့မှအဲ့ဒီတော့နွားပြောက်ရှာပါတော့မယ်ဆိုပြီးဖရာတရားမပြီးသေးပဲနဲ့ထပြန်သွားတယ်ဒီလိုလူတွေရှိတာပဲလောကမှာဒီကမှာရှင်အာနန္ဒမထေရကအားလားကိုကြည်ပြီးတော့အံ့ဩတာပေါ့နော်ဒီလူတွေကြိုင်းလိုက်တာဒီလောက်ဖျားနဲ့တွေ့ဖို့မလွယ်တာကိုအခွင့်အရေးကိုနားမလည်ဘူးအဲဖျားရှင်ကိုရှောက်ထားတော့ဒါမျက်စောပြဘလို့မေးနေတာဒီတကားဒီထမရတကားတယောက်ကပုံနာတယောက်ကအဲ့ဒီ၃ယောက်တယ်ပုံနာတယောက်ကသူကတရားနာနေနေဒီပထမဇန်ရတာဒါကြောင့်ပုံနာနော်တရားရဲ့အစွမ်းကြောင့်ဒါပေမဲ့ဒီကုတ္တရဇံရောက်လို့ရမှာတော့ဒီမှာမဟုတ်ပုံနာကြီးဆက်ပြီးတရားတာစောင်းအောင်နာမယ်ဆိုရင်ဒီ3ယောက်မှာတရားတို့ရနိုင်တဲ့ကံတွေပါလာတယ်အတိတ်ကသောတာပန်တည်နိုင်တာနောက်ထပ်ဒါမိနစ်ပိုင်းလေးမကြာခင်တရားဆုံးတော့တရားစောင်းအောင်တို့ဆက်နာလိုက်ရင်တို့သောတာပန်တည်မှာဒါပေမဲ့စိတ်ထဲမှာနွားကိုပဲစိတ်ဝင်စားနွားရှိပဲစိတ်ကရောက်နေတော့ထပြန်သွားတော့အခုဇံရတဲ့သူကြီးဒီတပရမဇန်ရတော့လေဒီတရားအယုံဆိုင်နားထောင်နေရင်တရားရဲ့အစွမ်းသူတို့ရဲ့ပါရမီကြောင့်အိမ်ရောက်တာနဲ့သူတို့ရဲ့ဇန်လျှောမှာအခုရသွားတဲ့ဆိုပေမဲ့အိမ်ရောက်တာနဲ့ဇန်လျှောမှာပြီးတော့တရားကိုဆုံးအောင်နားမထောင်တဲ့အတွက်မနာတဲ့အတွက်သောတာပန်လည်းမသိဘူးအဲ့ဒီအတွက်သိရင်လည်းအပယ်ကြပါသူတို့အတွက်အေယာမမဟာအခွင့်အရေးကြီးဆုံးရှုံးသွားပြီဘုရားရှင်ဒုရီယာကိုကိုကိုဘယ်နေ့ဘယ်အချိန်မှာတရားရမယ်လို့ဘယ်မှာအသေးစိတ်မသိဘူးဒါပေမဲ့ကြိုးစားနေတဲ့သူတွေနော်နီးမှလမ်းမှစနစ်တကျကြိုးစားအထုတ်နေတဲ့သူတွေအချိန်မရွေးတရားထူရနိုင်ဗါတဲ့တော့အချိန်မရွေးအဲ့ဒါမျက်မျက်မှတ်ထားရမယ်နော်ဒီခါတလေကိုတရားထုတ်နေတဲ့ပုံသွေးပြဖြစ်နေဒီလိုဆုံးမလဲဖုံဖုံကိုဆုံးမလဲမှတ်ထားဒါအခု9ရက်တာတရားစင်္ဂါတွေတစ်ခုတည်းတွေမဟုတ်ဘူးနော်အငဲတဲ့ကိုကိုဆုံးပါဥမာတရားထုတ်နေတဲ့နာနောက်နိုင်ဝဲနေတရားထူရနိုင်တဲ့ကံမပါဘူးဘုသူပြောတယ်ဘုသူမှမပြောနဲ့ငါတို့အိမ်ငယ်နေလို့မဖြစ်ဘူးပြင်းနေလို့မဖြစ်ဘူးပေါ့ပေါ့ဆဆနေလို့မဖြစ်ဘူးတရားငါဆက်အထုတ်မှဖြစ်မယ်လေးလေးဆဆအထုတ်အောင်တရားထုတ်တဲ့ကံမှာလေးလေးဆဆလေးလေးနက်နက်အထုတ်ရတယ်နော်ပေါ့ပြက်ပြက်မရအောင်မဟာတတိတာမန်တတိမဟုတ်မဟာတတိဘာတတိလဲမဟာတတိဘုရားအရေးကြီးလို့လို့မဟာထပ်ပြီးပြောနော်ကြည်ကြံမြင့်မြတ်တဲ့အထူးစပယ်ရှယ်တတိရိုးတတိနဲ့တော့တရားမရဘူးဝလေထွက်လေလေမှတ်နေရောဖောင်းပေလေမှတ်နေရောတာမန်တတိလေးနဲ့မရဘူးဆူဆူဆက်ဆက်စစ်စစ်ဆက်ဆက်လေးလေးနဲ့နဲ့လေးလေးဆန်းဆန်းအားထုတ်ရတယ်ကိုယ့်ရဲ့စိတ်အားအကုန်လုံးအကုန်ဆိုင်ပြီးအားထုတ်ရတယ်တတော်များတာမန်လေးသိရင်ပြီးတာပဲဆိုပေါ့ပေါ့လေးတာမန်တတိမဟုတ်ဘူးနော်အဲ့ဒီတော့တရားကိုလေးလေးဆန်းဆန်းမှတ်မှတ်နဲ့တော့အားထုတ်ပြင်လာတဲ့အခါပေါ်လာတဲ့အခါအိမ်ငယ်လာတဲ့အခါဘုံဘုံကိုပြောတယ်လို့တရားထုတ်တကယ်ရကျင်နေဆိုရင်
အချိန်မီးတရားရနိုင်တယ်။ငါအိမ်ငယ်နေတရားတို့ရနိုင်တဲ့အခွင့်အရေးကြော်သွားရင်တော့ပြီပဲမဖြစ်ဘူး။အချိန်မီးတရားရနိုင်တယ်။ဒီလိုမျိုးနှလုံးသွင်းအချိန်မီးတည်နိုင်တယ်။အချိန်မီးလည်းတရားရနိုင်တယ်။အဲ့ဒီအတွက်ဒါလေးအရေးအကြီးတယ်ဘုဘုံမာတယ်။ဘုဘုံကိုယ်တိုင်လည်းဘုဘုံတို့။ဒါဘုဘုံကဟိုငယ်ငယ်လေးတရားတရားတို့အတိတ်ကလည်းပါရမီပါတော့။ ငါနဲ့တားချောင်းနဲ့တားနဲ့ကိုတရားဓမ္မတွေတော်တော်လေးကိုအတိတ်ဘဝလေးလာတည်ခဲ့တဲ့တရားအကြောင်းတွေတော်တော်ပေါ်လာစိတ်ထဲမှာဘုရားခုနှစ်နှစ်တားရောက်တော့တရားအစာအထုတ်ပြီးပဲတရားစတိုင်းပြီးအဲ့ဒါနဲ့ဘုရားဆယ်တန်းအောင်နေကြည့်နေတဲ့တရားထုတ်တယ်ဘုရားဥပုံနေတဲ့ဥပုံယူတယ်ဒီကလေးဘဝတွေကငယ်ပေမဲ့တရားဘုရားအတိတ်ကပါလာတဲ့ပါရမီရဲ့ပြစ္ဆုတ်ပါတဲ့ကြိုးစားတော့ထူးခြားတဲ့တရား
ဘောဒါသာသနာ့ဘောင်ဝင်ရောက်ပြီးတော့ဆရာအောင်ကြီးကိုရင်ဝေးပြီးတော့ဒါရိတ်တာမျိုးစုံလက်လင်အထုတ်တော့နီးတွေကိုဘုံဘောင်အကုန်ရကျင်တယ်အကုန်တိကျင်တယ်ဒါလောကစိတ်ကမြန်မာပြည်မှာထေရှားတဲ့နီးတွေအလုံးဝင်တယ်လေဒီမာစီမုတ်ကောဖောက်တဲကိုဆွန်းလောကန်သည်ဟုတ်ငယ်ငယ်တော့အထုတ်တာကြတော့ဘုံဘောင်အာနာပါနာအထုတ်တယ်မာစီရောက်တော့ဖောင်းပေမဲ့ပေါ့နော်ဟိုဆရာတက်ကြီးဆိုရှိရောငယ်သေးမှာပေါ့စသဖြင့်အဲ့တော့မမက်ချင်ဘူးစိတ်ကကိုငငယ်လေးကလူရည်ဆိုရင်တဘာဝကကိုပထမဦးဆုံးအောက်ထုတ်ခဲ့တဲ့အဲ့ဒီနီးကိုကိုရမသိစိတ်ကစွဲတဲ့နော်ဘုံဘုံအာနာပါနာနဲ့အာတန်ငယ်တော့ဖောင်းပေရိတာရောက်ရင်စိတ်ကကိုအာနာပါနာပို့ကောင်းတယ်လို့ကိုရမသိစိတ်ကအဲ့လိုချက်နေတာပဲဖောင်းပေမမှန်ချင်ငယ်လေးမဲ့ပါဆိုလဲငယ်လေးတိတ်မမှန်ချင်ဘူးငယ်လေးမဲ့တဲ့ရိတာရောက်အဲ့လိုမျိုးရှိတယ်ဒါပေမဲ့ကိုစိတ်ကိုစုံးမပြီးဘေရိတာရောက်သူရဲ့နီးကိုအတက်နဲ့ဆိုရောက်အောင်လေးလာအထုတ်တော့ပဲနီးမစိုးဖျားဟောနဲ့ညီတယ်ဆိုရင်သူ့နီးနဲ့သူကောင်းကျိုးရညာကြီးပဲအဲ့တော့ဘောဘောအမြင်တွေပူကျဲသွားတယ်တရားနဲ့ပတ်သက်ပြီးပို့ပြီးသိမြင်လာတယ်ဒီတိုင်းပဲဘုန်းတော်ပြောလို့ကြတာဒကာဓမ္မတို့ညီမကောင်းဖြစ်ပြီးဆိုရင်စိတ်တမျိုးနဲ့တောက်ရတယ်သူကရှားပါတယ်ဒီစိတ်ကပြင်းနေဆိုအစာရင်ဆိုလက်စာရင်ကာဝယ်စိတ်အစာရင်မကြည့်အောင်အပါဖြစ်အောင်နော်ဥပမာစိတ်နှစ်မျိုးသုံးမျိုးတောက်ရတာညားတယ်ဒါဓမ္မမနဲ့နဲ့နေလေတောက်တဲ့စိတ်တွေတခါတလေမတူဘူးဒီလိုမျိုးတွေရှိရောဂါပေါ်မှာတည်ပြီးတော့ယောဂါကယောဂါတစ်မျိုးတည်းတော့ဆေးရတစ်ခါတည်းနှစ်မျိုးသုံးမျိုးလာတော့ရတယ်အနည်းဆုံးနော်ယောဂါများများခဲ့ရင်တော့ဆေးတွေအများကြီးမတော့ပါဘူးလားအဲဒီတခါဓမ္မတို့ကအခုကိလေသာယောဂါတည်းတွေအကုန်လုံးကဘာယောဂါတည်းတွေနော်လောကမှာအစိုးဆုံးယောဂါပဲနော်လောကမှာအစိုးဆုံးပဲကိုယ်စံတော်အယံမြန်တဲ့ကိလေသာယောဂါတည်းတွေလောကယောဂါတွေကဒီဘဝပဲကိုယ်ဒုက္ခပေးလို့ရတယ်ကိလေသာယောဂအတဏျာတရှောင်းတို့ဒုက္ခပဲအပယ်လေးပါးကမလွတ်အောင်နိဗ္ဗာန်မရောက်အောင်ဖျားဆူဆူနဲ့လွဲအောင်ဒီကိလေသာဖွေလို့ဒီကံမှာတို့ဒုက္ခပေးနေတာဒီကိလေသာယောဂအဲ့ဒီကိလေသာအကျဉ်းအပြင်10ပါးနော်ကိလေသာဘယ်နှပါးလဲ10ပါးထပ်ပြောရင်တော့ယောဂ10ပြုဆွဲကဲခံနေရတယ်နောက်တဲ့အကျယ်ပြောတော့1500တဲ့ပြီးတော့ယောဂပေါင်း1500ဆိုတော့ပြီးတော့အဲ့ဆိုယောဂတွေများတော့စေးလည်းမများတော့ဘူးလို့လို့တာမန်စေးလေးနဲ့တော့မလွယ်ဘူး။ပါရမီရှင်တွေကတော့ဘုရားရှင်တဲ့ကပါရမီရှင်တွေကတော့ဘုရားနာတပုတ်တကာရနာကြာယုံနဲ့နော်တိတ်ပြီးတော့အခုခေတ်လိုတအားကြီးကြိုးစားတော့အထုတ်ဆရာမလွယ်ပဲနဲ့ပါရမီအကားလုံးတဲ့ပုဂ္ဂိုလ်တွေတော့တရားသူရကြတယ်။ဘုရားတော့အခုခေတ်ကတာမန်တရားကြည့်အောင်နဲ့ရတဲ့ခေတ်မဟုတ်တော့ထိုက်တဲ့နဲ့ရင်းနှီးပေးဆက်မှုပေးဆက်ပြီးကြိုးစားမှရတာမန်နဲ့မရခေတ်ကလာဘာလို့လဲဆိုတော့ပါရမီအရန်အကားလုံးတဲ့သူတွေတိတ်မကြံတော့ပါရမီကောင်းမကောင်းကိုကိုတုံးတက်9မိနစ်တော့ကိုစိတ်ငြိမ်သလားဆိုတော့ကိုကိုမလိမ်နဲ့ဝေဖန်တုံးတက်အားထုတ်ကြည့်လေ9မိနစ်လုံးဝဘယ်မှမတွေ့ဘဲနဲ့မှတ်နိုင်သလားဒါကြငြိမ်နေထင်ပြီးတော့ကိုရမသိစိတ်ကတွေးလို့တွေးမှမသိတွေးနေတာရှိတယ်အဲ့ကြငြိမ်တာငြိမ်နေတာမောဟနဲ့မတိမတာလေမောဟနဲ့ရောက်သွားတာကြီးလည်းရှိတယ်ဆွဆွဆိုင်ဆိုင်အရှုခံအာယုံမှာကပ်ပြီးတော့အသေးစိတ်တိပုံလာတကယ်တော့9မိနစ်တော့မလွယ်အမနဲ့တော့မလွယ်ဘူး။ဘုရင်တော်လေဒီဆာတော်ဘုရားကြီးရမိတ်နေ။နော်ဘုရားကုံတော်ကိုပါအရဟံတမန်တော်မဟုတ်တော့ဝိသံသရဏတံပံတော်ဆိုနေနေ။အဲဘဂဝါတိဆိုတဲ့အခါမှာစိတ်ထွက်သွားရင်တိတ်အဲ့လိုမျိုးတဲ့အရဟံပြန်ဆိုစဉ်ဘုရားဘဂဝါတိတော်ရောက်မှာမဟုတ်လေလူရဲ့စိတ်ကအဲ့လိုမြန်တယ်။ဒါပေမဲ့အယံမြန်လုံးတဲ့အခါကျတော့တခါတလေလေစိတ်မြန်တော့တတိတမယအကောင်းတဲ့အခါဆိုရင်သိတယ်တခါတလေဆိုရင်မသိဘူး။တွေးလို့တွေးမှန်းတော့မသိလောက်တွေးပြီးသားမယ်။တွေးပြီးတော့ပြီစိတ်ကအယံမြန်တာเนาะအဲ့တော့ပါရမီနည်းတယ်တမာရီနည်းတယ်တတိနည်းတယ်အဲ့ဒီတော့မများအထုတ်မှရမယ်เนาะ
ပါရမီရှင်ပုဂ္ဂိုလ်ကြီးတွေတော့တောင်းတာအထုတ်လို့မရဘူးအခုဘုန်းကြီးတို့ဒါပြန်တော်မူသွားတဲ့မဟာဗောဓိမံဆရာတော်ဘုရားကြီးတို့နော်ဒါခန္ဓာဝါကြောက်တဲ့ဆရာတော်ဘုရားကြီးတွေမဟာဗောဓိမံဆရာတော်ဘုရားကြီးထက်ပါရမီကောင်းတဲ့သူတွေဒီထဲမှာတရားယောဂီတွေပါသလားဒီအွန်လိုင်းကယောဂီတွေလည်းမပါမဟာဗောဓိမံဆရာတော်ဘုရားကြီးထက်ပါရမီကောင်းတဲ့သူမပါဒါပေမဲ့အစဉ်ထပ်ပြောမယ်ဖဖို့တို့ထက်ဒကာဒမတို့ထက်ပါရမီကောင်းတဲ့မဟာဗောဓိမံဆရာတော်ဘုရားကြီးသူတက်တောင်းတက်တာတရားထုတ်ရတာလားမြမပြအနဲ့တောတောင်းအထက်ထက်တရားရှာရတာနော်ရိုးလေးတွေးကြည့်နော်အဲအခုခေတ်တာမန်လေးတရားထုတ်ပြီးတော့တရားထုတ်ရတယ်ဆိုတာဒီတုတ်တက်လို့ရအောင်ဒီဆရာဘုရားကြီးအဖျားတော်မမီခြေဖျားတော်မမီလားဒီလိုပါရမီရှင်ဆရာတော်ကြီးတွေတော့အားကြိုးစားရတာပင်ပန်းပန်းကြိုးစားရတာနော်အဲ့တော့ဘုန်းကြီးတို့ဒီကဓမ္မတို့ကဒါအရေးကြီးလို့ဘုန်းကြီးကမှားတယ်ထပ်ပြောလို့ဒါနီးမဆွဲနေဘဝကိုယ်တိုင်လည်းရိတ်တာအားလုံးဒီမှာဒီမှာထင်ရှားတဲ့ရိတ်တာဌာနကျောအားလုံးကိုဌာနကျောတွေအားလုံးဘဝဝင်အားထုတ်တယ်အခုတရားပြပေးတဲ့ကောင်မှလည်းယောဂီလူနဲ့ကိုက်နေတဲ့တရားဓမ္မကိုဘဝပြောင်းပေးမယ်အရေးကြီးလို့လို့မှားတာနော်အသေးစိတ်တော့မှတ်ထားဒီနေရာမှာပေါ့နောက်နေ့တွေလည်းဘဝအလေးတင်တယ်လို့ဆုံးမပါပြောပြပါမယ်ဒီနေရာမှာယောဂီတို့ကတရားထုတ်တဲ့အခါတရားနည်းတွေလည်းအားလုံးတော့သူ့အနေနဲ့သူကကောင်းတယ်အခုခေတ်ယောဂီတွေကတတိသမားကြီးအမတန်နဲတဲ့သူတွေဖြစ်နေတဲ့အခါကျတော့တတိနဲ့သမားကြီးနဲ့ရှစ်ဆက်ပြီးတရားဘာမှကုန်မရတာဘလို့မောအစစ်မပြေဘလောက်ပဲနီးဘလို့ပဲဖြစ်နေပါစေကို့မှာတတိအားသမားကြီးအားနေနေတရားကိုမတိုးတတ်တော့တာတိုးတတ်လည်းနင်းသေးပဲနော်အဲ့ဒီတော့ဘလို့ဖြစ်လဲဆိုတော့အဲတတိသမားကြီးအားနေနေတဲ့အခါကျတော့တရားတွေဝင်နေတရားစခန်းတွေဝင်နေတရားတွေအိမ်မှာလည်းအားထုတ်တယ်တရားကကိုကုတ်ကိုအာရကျင်တဲ့လောက်တဲ့ဒီကိုကုတ်ကိုမလိမ်နဲ့မညာနဲ့ဝေဖန်ကြည့်တုတ်တမှုတော့နှီးနေတယ်တရားတုတ်တမှုနှီးနေတယ်နှီးနေတာပါပဲအဟံနဲ့ပဲတချို့တည်ကုန်ကြတာအမတန်နဲ့မျောစရာကောင်းတယ်အဓိကတတိသမားကြီးနေလို့ဗာနေလို့ညံမှန်းမတူတရားတော့မှတ်တော့မှတ်နေတယ်တရားတည်တတာတရားသူမရသွားတဲ့သူတွေပေါ့နော်အဲ့ဒီတော့ဘုန်းကြီးတို့တတိသမားကြီးအားကောင်းတဲ့တတိသမားကြီးအများဆုံးအားကောင်းစေတဲ့နေရတာအာနာပါနကိုရေးသွက်ပြီးမှတ်တဲ့နေပဲအာနာပါနကနေနာနေတဲ့ဘာနေလဲအာနာပါနကနေနာနေဒီနေရတော့သူကဒါဘာနေလဲပြောတော့ဘုရားနေလို့ပဲပြောလိုက်တော့နော်နေမဆွဲနေနော်ဒါယောဂီတို့ကိုကြိုက်တဲ့နေနဲ့အားထုတ်လို့တော့ရတယ်ဒါပေမဲ့ဘုဘုတိုက်တော်လို့တာကဒီအာနာပါနကိုရေးသွက်ပြီးမှတ်တဲ့နေကိုဘုဘုတင်ပေးမယ်နေကယောဂီတွေပို့ပြီးတော့ပူပြီးတမာကြီးပူကောင်းစေတယ်တတိပူကောင်းစေတယ်တို့ပေမဲ့တတိတမာကြီးပူကောင်းစေတယ်လို့ပူလို့ပြင်မယ်နဲ့တာမန်လေးတော့မရတော့အာပူဆိုင်ရတယ်တာမန်လေးကဝင်လေထွက်လေလေးတည်ယုံလေးတည်လို့ရတယ်ဖောင်းပေလေးတည်ယုံတည်လို့ရအခုကအဲ့လိုမရစိတ်ကိုအလုံးနှမ်းများပြီးတာစိတ်ကနည်းနည်းပေါက်လိုက်တာကြောင့်အတွေ့ရဝင်ပြီးသွားပြီဥဒိစာနဲ့ထိနာမိတာတွေ့ရင်တွေ့မတွေ့ရင်ငိုက်တော့တာဒီစိတ်ကိုတွေးချိန်နဲ့အောင်အလုံးနှမ်းများခိုင်းတာစိတ်အားကိုပူဆိုင်ရတော့ပူလို့ပြင်မယ်နဲ့တို့ပေမဲ့တတိအာသမယာပို့ကောင်းတယ်တိတာထူကြတယ်ဘုန်းတို့လည်းအရင်တော့ကနော်ဒီအာနာပါနာအလိုလိုတက္ကနနာကြီးမမှတ်ချင်ဘူးမမှတ်ချင်ဘူးကိုကဒီဒါရိုးရိုးဝင်လေထွက်လေပဲမှတ်ချင်တာရေပြီးမမှတ်ချင်ဒါပေမဲ့လည်းဒီရေပြီးမှတ်ရတဲ့ရိတ်တာတွေရောက်တော့မှတ်ကြည့်တော့တော့တော်တော်ထူကြတာတာမန်တဲ့တတိသမားကြီးပို့ကောင်းတယ်အဲ့ဒီတော့ဘုန်းကရေစုံပါတာနော်အခုကိုကြိုက်တဲ့နည်းနဲ့တော့အထုတ်ပြန်ပေးတယ်ဒါပေမဲ့ဖဖို့ကူတင်ပေးတဲ့အာနာပါနကနေနာနည်းကိုတကယ်လို့ကိုကမမှတ်ဘူးသေးဘူးဆိုရင်လည်းမှတ်ကြည့်မှတ်ဘူးလေဆိုရင်လည်းလေးနည်းနဲ့ထပ်ပြီးတော့မှတ်ကြည့်ဖို့တိုက်တွန်းတယ်ဘလို့ဘလို့မှအစင်မပြေတဲ့သူတွေဆိုရင်တော့ယောဂီတို့နဲ့ကတ်နေတယ်ယောဂီတို့အစင်ပြေမဲ့နည်းကိုဖဖို့တီးတယ်ယောဂီတယောက်ချင်းစီတော့ဖဖို့တင်ပေးမယ်တော့စေတော့ယောဂီအားလုံးသက်ကိုဒီအာနာပါနကနေနာနည်းကိုမှတ်ကြည့်ဖို့လေးနည်းနဲ့ဖဖို့မှားတယ်ဘာလို့လဲဆိုတော့ထူကြလို့ဘဘုံတို့ဒါသုတေသနာပြုတယ်ပဲပြောပြောပေါ့နော်မြမပြေနဲ့တောသေးတောင်းနေရေးသားတွေဒီယောဂီတွေအများကြီးအတွေ့အကြုံနေတယ်မှာဒီနည်းကိုဘဘုံတင်ပေးတဲ့ကဒါဒီမကိုက်တဲ့သူကိုမရှိပါဘူးအစင်မပြေသေးတဲ့သူဟိုပါပေါ့နော်ယောဂီတွေလုံလောင်ဝိရိယအားနည်းလို့အစင်မပြေတဲ့သူပဲရှိရမကိုက်တဲ့သူကတော့အတန်ဝန်ရှားပါတယ်ဒီနည်းကနီးဆွဲနေငါဖောင်းပေရပူကောင်းနေဖောင်းပေကြီးဆွဲနေငယ်လေးကြီးပဲပူဆွဲနေရင်တော့တရားတုတ်တမှုတော့ခက်တက်တယ်သူ့ပြမယ်စူးစမ်းပြီးမှကြည့်ကြည်မတဲ့နေနော်အာနာပါနကနေနာနေဟုတ်ပြီနော်နောက်ရနောက်ရဒီမှာပုံပုံထပ်ပြီးတင်ပေးဦးမယ်နော်ပြောစရာတွေမှားစရာတွေပုံပုံမှားပေးမယ်ပုံပုံလည်းဒီမှာယောဂီတို့နဲ့တူတူတရားအထုံးမှာဖြစ်တယ်အဲယောဂီတို့စူးစမ်းအထုံးနော်
အဲဒါတော့အခုဘုံအာနာပါနကနနာဒီဘုံကိုသင်ပေးမယ်ဘယ်တော့ဝင်လေပေါ့အသက်ရှူသွေးလိုက်တဲ့အခါမှာစိတ်ထရနေဝင်တယ်လို့ဆိုစိတ်ထရနေဘယ်လိုဆိုမလဲဝင်တယ်ဖြည်းဖြည်းမှန်မှန်လေးနဲ့လေးလေးနက်နက်ကိုယ်စိတ်ထဲမှာထပ်ပြောရရင်အာဟာပါယကိုယ်စိတ်ထရနေအကျဲကြီးအော်ဆိုတလို့မျိုးဝင်တယ်လို့လေးလေးလေးနက်နက်ဆိုဝင်တယ်လို့လဲဆိုမယ်ဝင်စားဝင်လေဝင်ဆုံးနာတိပြနော်ဝင်စားဝင်လေဝင်ဆုံးလေတတိကံနဲ့အောင်ကြိုးစားမယ်ဥပ္ပတိပင်ပေါ့နော်ဝင်စားဝင်လေဝင်ဆုံးအဲ့ဒါတော့တတိကံပဲနော်ဝင်တယ်လို့လဲဆိုမယ်ဝင်စားဝင်လေဝင်ဆုံးလေတတိကံပဲလေဝင်နေဆုံးတစ်ခုတည်းနဲ့မရဘူးနော်ဝင်တယ်လို့ဆိုနေနေဒီနာတိပြလေးမှာလေးလေးထိသွားတဲ့သဘောလေတတိကံနောက်တစ်ခုကနည်းနည်းလေးအေးသွားတဲ့သဘောပေါ့နော်ဒီမှာဒါဟိတာရေဖွင့်တော့အရင်တော့မပြဘူးဒါပေမဲ့ခန္ဓာကိုယ်အသွေးနဲ့ထွက်တဲ့လေကနွေးတယ်ဒီအပြင်လေနဲ့ဆိုင်တော့ခန္ဓာကိုယ်အသွေးနဲ့ထွက်တဲ့လေကပိုနွေးတယ်အပြင်လေကအသွေးလေနဲ့ဆိုင်နည်းနည်းလေးတော့အေးတဲ့သဘောလေးရှိတယ်ထူးထိပ်သွားတဲ့သဘောနည်းနည်းလေးအေးတဲ့သဘောအဲ့ဒါလေးလည်းတတိကဟုတ်ပြီလားပြီးတော့မမြဲတဲ့သဘောဆိုတော့ဒါဖြစ်ဖြစ်ပေါ့မမြဲဆိုတာဒီသဘောကလည်းတတိကဝင်တယ်လို့လည်းဆိုအောင်ဝင်နေဆိုရအဲ့ဒီတစ်ချိန်ထဲမှာတိစီရီယောဂီတို့စိတ်ကိုခံရမှာအများကြီးပဲ။တာမန်နဲ့တော့မရဘူးနော်။တာမန်မဲ့ရင်တာမန်ပဲဖြစ်မှာ။တာမန်နဲ့ပို့တတိအောင်မြင့်ပြီးအထုတ်မယ်။ဝင်တယ်လို့လဲဆိုမယ်။ဝင်စားဝင်လေဝင်စောင်းလည်းတတိကပ်မယ်။ပြီးတော့ထိသွားတဲ့သဘောမမြဲတဲ့သဘောလှုပ်နေတဲ့သဘောအေးတဲ့သဘော၅ချက်၆ချက်တော့ရှိတယ်ဝင်ပြီ။အဲ့ဒါအစတော့အစမပြေဖြစ်တဲ့အကောလုံးတိဖို့တချို့လည်းမလွယ်ဘူးမလွယ်လည်းအတတ်နယ်ဆုံးတော့တတိကပ်ပေါ့နောက်ပိုင်းအဆင်ပြေသွားလိမ့်ဟုတ်ပြီနော်ဝင်တယ်အတတ်ကိုဖြည်းဖြည်းမှမှရှေ့ရှေ့လေးရှုသွင်းပြီးတော့နော်လေးလေးထွက်သွားတဲ့အခါကျတော့ဟောထွက်တယ်လို့မဆိုတော့ဘူးတေးလို့မှဘယ်လိုမှတ်မှာလဲတိတ်ကိုတိတ်လို့မဆိုနဲ့တေးဆိုရှေ့ရှေ့လေးကိုယ့်ရဲ့ဝင်ကိုယ့်ရဲ့ဒီဟိုတော့ထွက်လေကိုလေလေးလေးနဲ့နဲ့နော်တေးကြည့်ကြတာစူးစက်တဲ့အာရုံကြည့်ပြီးတော့ကိုယ်ခန္ဓာကိုယ်တွေမှာရှိတဲ့လေတွေကိုရှိုက်တော့နော်ဒီဝင်နေနေအလိုပေါ့နော်ဝင်နေလက်ဖြည့်ဖြည့်မှန်မှန်လေးနေနေဆိုထွက်လေလေဖြည့်ဖြည့်မှန်မှန်လေးထွက်လေတန်းကိုရေးပြီးမှမှာပေါ့ဝင်နေတက်ကိုဖြည့်ဖြည့်မှန်မှန်ရှိရှိလေးရှုသွင်းပြီးတော့ဒီလေလေးထွက်တော့တိလို့လဲဆိုမယ်ထုံးစံအတိုင်းစစလို့ဖတ်စာထွက်လေဖတ်စောနော်လေကိုရှိုက်ထုတ်လိုက်တဲ့အခါမှာလေလေးစားရှိုက်ထုတ်တာနေဟိုအစုတ်တွေတတိအကုန်ကတ်နိုင်အောင်ကြိုးစားမယ်ထိသွားတဲ့သဘောလေလေးထိသွားတယ်လှုပ်သွားတဲ့သဘောဘုံတော့ထွက်လေဆိုနွေးတဲ့သဘောလေးရှိနွေးတဲ့သဘောမမြဲတဲ့သဘောအဲ့ဒါကိုလည်းတတိကထွက်တယ်ဆိုရတယ်မရဘူးတာမန်ထွက်လေတိတ်လို့ဆိုရတယ်မရဘူးဟုတ်ပြီနော်နောက်တစ်ခါဝင်တယ်နေအလိုမျိုးဝင်တယ်တော့ဒီလိုမျိုးမှတ်ပါဟုတ်ပြီနော်ရုပ်ရည်တိတ်ကြတယ်နော်အဲ့ဒါတိတ်ကနေရှစ်ချီမှတ်ဘယ်ချီမှတ်မလဲရှစ်ချီမှတ်အဖေပုံဘာကြောင့်ရှစ်ချီမှတ်ခိုင်းတာလဲဘုရားဆိုရင်ဒါဘုန်းတော်မက္ကိရှစ်ပေါင်းပူဇော်တော်အားဖြင့်ရှစ်ချီမှတ်မည်နော်မက္ကိရှစ်ပေါင်းပူဇော်တော်အားဖြင့်နောက်တစ်ခုရည်ရွယ်ချက်ကကြတော့ဘုန်းတော်ဘဘဟိုတဆယ်မှတ်လို့မရဘူးလားဆိုရတယ်ဒါပေမဲ့ဒီတဆယ်ဆိုရင်လွယ်တယ်မှတ်လို့လွယ်တယ်မှတ်လို့လွယ်စိတ်ကပေါ့တယ်တမင်တက်တက်ခတ်အောင်လို့ရှစ်ချီသကောစက်ကမှရက်ထားရှစ်ချီပဲမှတ်ပါကိုတဆယ်ဒီမဆိုတော့ဒါပေမဲ့အလေးချင်းနေတော့ကိုတဆယ်ဆက်တက်ဆက်ကြာနောက်ကြမှာဘဘကငါရှစ်ချီမှတ်ခိုင်းတာဆိုပြန်တော့တတိထားမှာပေါ့နော်နောက်ပဲအလေးချင်းအကောင်းဆုံးအဆင်ပြေသွားလိမ့်မယ်ရှစ်ချီပဲမှတ်ပါအဲ့တော့ဘုန်းတော်တရားစာအထုတ်ပြီးဒီတိုင်းတာမန်လေးအမှတ်ထုတ်နေဥပမာကိုကုတ်ကိုပေါ့9မိနစ်9စိတ်အပြည့်မထက်စီရောက်ဆိုပြီးဒိဋ္ဌံမြတ်လဲမရဖတ်ပါပဲအဲ့တော့ကိုက9မိနစ်လို့အတိတ်မတန်ဘူးအဲ့လိုမျိုးတော့အဲ့လိုမျိုးအဲ့လိုမျိုးဒီအတိတ်မတန်ပဲနဲ့ဘလို့ဒိဋ္ဌံမလဲဆိုတော့9စိတ်ဒီတိတ်ကနဲ့ရှေ့သွေးစိတ်မြင်လုံးဝမထွက်စီရောက်ဘူးလို့ဒီလိုဒိဋ္ဌံနော်9စိတ်ဒီပါလေတိတ်ကနဲ့ရှေ့အတွင်းလုံးဝအပြည့်မထွက်စီရောက်ကိုကုတ်ကိုကြက်မှာနော်ကိုကုတ်ကိုမောင်းမှာကိုကုတ်ကိုထွေးမှာကိုကုတ်ကိုခိုင်းရမှာဟုတ်ပြီလားနော်အစိတ်ဒီတက်ကနဲ့ရှစ်အတွင်းလုံးဝစိတ်ပြေမထက်စေရဘူးအရှိကြီးတော့သွားမသွေးနဲ့ရှစ်ချီပဲဒါပေမဲ့အဲ့ရှစ်ချီတောင်မှစိတ်ကမလွယ်ဘူးเนาะထိရမှာငါစိတ်
ခုငါဝင်းနေထွက်လေကိုသဘောတင်မယ်တလို့တစ်ကနဲ့ရှိတင်ငါမှတ်မယ်တစ်ကနဲ့ရှိတွင်ငါစက်ပြမတွက်စီအောင်ကိလေသာချာမကုစီအောင်ဘာစိတ်မှမဖြစ်စီအောင်စူးဆက်ဆိုင်မှတ်မယ်ဆိုပြီးအဲ့လိုပဲခုကအဋ္ဌံမယ်ဒီလိုအဋ္ဌံပြီးမှမှတ်မယ်ဟိုလင်းနဲ့တော့ဝင်းနေအရတတိတာတေးဝင်းနေနဲ့ဒီလိုမှတ်မယ်ဘလို့ဥပမာပေးလဲဆိုပြီးတော့စာပြီးမှဘုန်းကြီးတို့ကမြတ်စွာဘုရားရှင်ရဲ့လူတယောက်ကိုလူတယောက်ကိုပေါ့နော်ကောင်းဖို့ခွက်လေးတစ်ခွက်တည်းအဲ့ဒီခွက်တည်းကိုစီတွေအပြည့်ထည့်လိုက်တယ်စီတွေအပြည့်ထည့်ပြီးတော့ထည့်ထားတဲ့လူကိုလမ်းလျှောက်ခိုင်းတာတွားခိုင်းတာကောင်းဖို့ကစီနည်းနည်းလေးဖိစင်သွားလိုက်တာနဲ့နောက်ကလူကဒီကဓာတ်နဲ့ဓာတ်မိုးပေးလိုက်တာစီနည်းနည်းလေးဖိစောင်းသွားလိုက်တာနဲ့တတ်ပါဆိုတော့ဒီလူကလမ်းလျှောက်တဲ့ကရိုးရိုးတာမန်လျှောက်လို့ဖြစ်ပါတော့မလားစီကလည်းအပြည့်ကြီးဆိုတော့လေနော်ဖြည်းဖြည်းတတလေးသွားနော်ဖြည်းဖြည်းတတလေးသွားအဲ့ဟာနည်းနည်းတတိလွတ်လိုက်တာနဲ့စီဖိတ်သွားရင်ဟိုကကိုကဒါနဲ့ကုတ်ခံရမှာမယ်အဲဒီလိုမျိုးနှလုံးသွင်းရမယ်တဲ့ရုပ်ရည်တော့တတိကိုတအားကိုမြင့်ပြီးအထောက်မှာတတိနည်းနည်းလွတ်လိုက်တာနဲ့ကိလေသာတေချာပေါ့ဝင်လာမှာအဲ့ကိလေသာဒုက္ခလာပြီးမှာဘုံတော့ခေါင်းမိုးတွေမိုးတဲ့ကောင်မှလည်းစိတ်တင်အောင်မိုးတော့နည်းနည်းလေးဟလာလိုက်တာနဲ့မိုးရွာရင်မိုးယူမှာပဲကိလေသာဆိုတဲ့အဲ့စီတော့ပေါ့ရှာစီလိုပေါ့ချာပြီးပါတယ်တတိနေနေရောလိုက်တာနဲ့ကိလေသာသူ့အော်တိုဖြစ်ပြီးသားပဲဟုတ်ပြီနော်အဲ့ဒီတော့ဒီကံဓမ္မတို့ကကိလေသာရှုံမသွန်းနေတက်ကနဲ့ရှေ့သွေးကိလေသာလုံးဝကြားမခုစေရဘူးကိလေသာမဖြစ်စေရဘူးဆိုပြီးတော့ဒီလိုဒိဋ္ဌံပြီးတော့စူးစူးဆိုက်ဆိုက်မှန်းမယ်လေးလေးနက်နက်မှန်းမယ်ကိုယ့်ကိုယ်ဒိဋ္ဌံပြီးတော့ဝင်စားဝင်လဲဝင်စုံထွက်စားထွက်လဲထွက်စုံဝင်နေနော်တင်းဝင်နေနေအဲ့လိုမှတ်ပါဟုတ်ပြီနော်ဒီလိုမှတ်နေနေကြည့်လားအဲဘဘောဘောအမှတ်ပြီပေါ့နည်းနည်းတော့ဘဘောမြန်လိုက်မြန်နော်ဝင်းနေဒါပြပြမဲ့လေးရှူပေါ့နော်တေးဝင်းနေနဲ့ဝင်းနေတော့ဝင်းနေလေးမှတ်နေနဲ့အရှိမပြေခင်မှာစိတ်ကထက်ခနဲ့အိမ်ငိုင်ငိုင်တော့တက်တက်အိမ်ဝင်ရောက်ရောက်တော့အလုံးကိစ္စတခုခုအကြောင်းအရာတခုခုစိတ်ကတွေးတွေးမှမတွေးငိုင်တက်တယ်ဒီလိုလေးဖက်ခနဲ့ဖြစ်လိုက်ပြီဆိုတာနဲ့ကိုကဒီရေပြီးမှတ်တာဘာကောင်းလဲဆိုတော့ဒီလိုမျိုးစိတ်ကလွတ်လိုက်တာနဲ့ရေမှတ်တာလွဲရောနော်ကိုယ်တစဲရရောက်ရင်ရောက်သွားမယ်ပြီးတော့ဘယ်ရောက်လို့ရောက်မှန်းမသိဘူးဖြစ်သွားမယ်ကိုယ့်ရဲ့ဒီကနန်းကဒီလိုဖြစ်သွားမှာကိုယ့်ရဲ့ဒီစီးရီးလိုက်ကြီးအကုန်အသွေးလိုက်ကြီးအကုန်ကမောက်ကမောက်တွေဖြစ်ကုန်အဲ့မှာတခုချော်လိုက်တာနဲ့ကြံတာကိုချော်အဲ့ဆိုရင်မှတ်တာအစင်မပြေတော့ပဲနဲ့အဲ့လိုမျိုးပေါ့နော်မှားကုန်မှားပြီဆိုရင်တေးကြတယ်စိတ်ထွက်သွားလို့ပဲကိုယ့်ကိုထွက်လို့ထွက်မှန်းမသိဘူးဆိုဒီနည်းနဲ့ကိုယ့်ကိုဆန်တက်လို့ရတာနော်စံကြည့်လို့ရတစ်ကနဲ့ရှိသည့်အစအစုံအမြဲဝင်နေတဲ့ဝင်နေအဲ့လိုအမြဲမဆိုးနဲ့နော်အမြဲဆိုရင်အဲ့ဒီရတဲ့တမာတိကအကျန်းစားတမာတိပဲကိုကနူးနူးညံ့ညံ့ပြပြဝဝအတက်ကိုဖြည်းဖြည်းမမှန်ရှည်ရှည်လေးရှူသွင်းဖြည်းဖြည်းမမှန်ရှည်ရှည်လေးရှူထုံးမယ်ရှင်းမပြေခင်စိတ်ပြမထွက်စရာကိုဒိဋ္ဌံပြီးမှတ်မယ်ရှင်းမပြေခင်စိတ်ကအကယ်၍အပြည့်ထွက်သွားမယ်အိမ့်ငိုက်သွားမယ်ဆိုရင်တစ်ကပြန်စားမှာရောက်စရာနဲ့မရှိဘူးဥပမာ၆တိရောက်နေပြီခုံပြေခင်ဒီစိတ်ကဖက်ခနဲ့အသွေးရောက်သွားမယ်ငိုက်သွားမယ်ဆိုရင်အဆဆောကအဲ့ဒီကိုမှတ်တာလဲမှားသွားပြီမှတ်နေတဲ့အစင်မှတ်နေတာလည်းအစင်စင်မကြတော့ဘူးပြီးတော့အော်ငါစိတ်ပြင်ထွက်သွားပါလားဆဆောကဘယ်လောက်ရောက်တော့ပြီဆဆောကငါ6ရောက်သွားပြီပဲအခုပြန်ဆိုမယ်ဝင်းနေခွန်ဆိုပြီးတော့လုံမျိုးမဆိုးအောင်တိတ်ကနေရှိတိမဲ့မယ်ရှင်းမပြေခင်စိတ်ပြင်ထွက်သွားရင်တိတ်ကပြန်စားမယ်ရောက်စင်းရနေမဆိုးဘူးကိုခိုင်းပါနော်ကိုတာမန်နဲ့တော့မရောက်ဘူးနော်ဒီတရားကဘဘကုတ်တင်ပေးတဲ့ညီကတတိအာတမကြီးကပိုကောင်းစေတယ်အားတော့ပိုဆိုင်တယ်ဒါပေမဲ့ဒီကံမတို့စောင်းနေစီပိုင်အလုပ်တွေလုပ်တာတိတိပိုပင်မှန်ပါတယ်နော်ဒီဟာတော့ပင်မခံရမှာပဲနော်စီပိုင်လုပ်တာတိတိတော့ပိုပင်မှန်သေးတယ်နော်အဲ့ဒီအတွက်ဒီမှာစိတ်အားအရန်တော့ရတဲ့အတွက်စိတ်အားတော့ပိုပင်မှန်တယ်တို့ပင်မထူးခြားတာတတိအားတွေပိုကောင်းပြီးတမကြီးတွေတိုးတက်လာဒီနည်းရအဲ့ဘုန်းတော်တကယ်တရားထူးအမြန်ရတဲ့နည်းလို့ပြောလို့ရတယ်ပိုခတ်တယ်တာမန်ယောဂီရောတာမန်လေးပဲတတိလေးပဲမှန်နေတော့တရားလို့တမားကြီးတတိလေးနဲကုန်အခုကတအားကိုစူးစမ်းပြီးမှတ်ဟုတ်ပြီနော်တိတ်ကနေစီတီမှတ်မယ်ရှင်းမပြေခင်စိတ်ပြတ်သွားရင်တိတ်ကပြန်စားမယ်နော်ဒီလိုမျိုးပြန်စားဥပမာဝင်နေတဲ့ဝင်နေတဲ့မှတ်နေတဲ့ရှင်းကြည့်အောင်မြင်စွာမှတ်နိုင်သွားပြီကိုယ်စိတ်အပြစ်မထွက်ပဲကိလေသာကြောင့်မကုပဲနဲ့အောင်မြင်စွာမှတ်နိုင်သွားပြီဆိုတာနဲ့ငါဟောတကြိမ်အောင်မြင်ပြီမှတ်တာမှတ်တကတိတ်ကနေရှင်းကြည့်ပြန်သိတယ်ရှင်းမပြေခင်စိတ်ထွက်သွားရင်တိတ်ကပြန်စား။နောက်ရှင်းတိပြန်ရသွားပြီဆိုရင်နှစ်ချင်အောင်မြင်ပြီ။အ
အခုမှတ်မယ်တနာယီမှာတိတ်ကနေရှိတီငါဘယ်နဲ့ချိန်ရတယ်လဲနော်ဒီတနာယီမှာတိတ်ကနေရှိတီငါဒီဘယ်နဲ့ချိန်မှတ်နိုင်တယ်လဲဆိုကိုယ့်ကိုမှတ်တာအဲ့လည်းမှတ်ရတော့ခက်တတ်တယ်ဒါပေမဲ့ကျွန်တော်စူးစမ်းပြီးမှအဲ့လိုမှတ်ပါမြန်မာတတိပူကောင်းတယ်ဘုန်းတော်တေဂာဓမ္မတွေအခုစိန်တေချာတယ်ဒီမှာလူကြီးတွေများလာလူကြီးတွေအရင်နဲ့ဆိုင်မိတ္တတာတွေမဖြစ်ဘူးလားမေးလာပြီနော်ကိုအသက်ရွယ်ရလာပြီဆိုတာနဲ့မိတ္တလာငါပစ္စည်းလေးပဲနားထားမိတယ်ဖုံးပဲရောက်သွားတော့ငါမြတ်မပြောသွားဘူးငါတောက်တဲ့စိတ်စက်တည်တယ်မိတ္တလာပြီလေဘုန်းတော်အသက်ရွယ်ရလာပြီဆိုတာနဲ့မောဟထပ်ပြဲအဲ့ဟာမေးတယ်ဆိုတာမောဟတော်မျိုးပဲထပ်ပြဲဘုန်းတော်ဘယ်လိုတတိနေတာဗာနေတာနော်ခုဒီနီးနေတာမှတ်ပါမယ်ကိုယ့်စိတ်ကတတိပုံမြဲလားတောင်မှတ်တာမဟုတ်လို့တတိစူးစက်စက်မှတ်တဲ့ကထူးခြားတယ်ဒီတတိအားကောင်းမှာတမာတိတွေကောင်းတရားသုတ်တယ်မှာသို့တော့ယောဂီတို့ကအခုဘဘဒီမှာတရားနှစ်ရက်တရားနှစ်ရက်ပေါ့နော်တရားနှစ်ရက်ဝင်းကျင်တရားနှစ်ရက်သုံးရက်စသည်ဖြင့်ဒီလိုအချိန်မှာဝေဒနာတွေပါတယ်ဘုန်းကဒီမမှတ်ခိုင်းတယ်ယောဂီညောင်းလာရင်ဖြည်းဖြည်းလေးပြင်နော်ညောင်းလာရင်ဖြည်းဖြည်းလေးပြင်ဒီဝင်လေထွက်လေကိုပဲတခုပဲဘုန်းတော် only one ပဲမှတ်အောင်ပဲ one way ပဲနော်ဒီဝင်လေထွက်လေကိုပဲမှတ်ပြီးကိုတမားရေးအောက်အရင်စုယောက်ျားတို့ကအခုစောင်းနေစီပွားရေးလူမှုရေးတာရေးသမီးရေးမိသားစုရေးနိုင်ငံရေးတွေနဲ့စိတ်တွေပင်ပန်းနေတာလीစိတ်တွေရှုပ်နေအချိန်နဲ့ပြေးနေတဲ့ကားသစီးတော်မှာရုတ်တရက်တာ break နေနိုင်ရင်အိုက်ကပို့ဒီတအန်ဒီယန်ရှိတယ်ယောက်ျားတို့ရဲ့စိတ်ကကားထိုင်အောင်မြန်သေးလားရုတ်တရက်ထိမ့်လိုက်ပြီဆိုတာနဲ့ဟိုဂျိုးတို့မောက်ကုန်ဖြစ်ကုန်စိတ်ကလေထိရမလွယ်ဘူးအဲ့တော့အဲ့ဒီအတွက်ယောဂီရဲ့စိတ်ကိုတမာကြီးအရင်ကောင်းအောင်ဘုရားကကိုတင်ပေးမယ်ဒီတမာကြီးကောင်းလာတဲ့အခါကျမှနောက်ပိုင်းဝေဒနာကိုဘယ်လိုမှမလဲအသေးစိတ်တင်ပေးမယ်တမာကြီးတိတ်မကောင်းသေးပဲဝေဒနာမှတ်ရင်မရဘူးလားရတော့ရတယ်တရားတုတ်တုတ်ပိုင်းနေတော့အစမပြေဖြစ်သွားတယ်နော်အဲ့ဒီအတွက်ဝေဒနာမမှတ်သေးဘူးဝေဒနာမှတ်တာလွယ်လွယ်လေးမှတ်နိုင်ဖို့ပဲလွယ်လို့တာမှတ်နိုင်ဖို့ကတမာကြီးကောင်းမှဖြစ်မှာအဲ့ဒီအတွက်ယောဂီတို့ကနာကျင်ကြိုက်ခဲ့တဲ့ဝေဒနာမမှတ်နိုင်ဘူး။ဒါဘုံဘောအကြောင်းရှိလို့ပြောတာနော်။အဲ့ဒါကိုတရားတော့ကိုမှတ်နေဝင်နေထွက်လေဘယ်ဒီရတစ်ခုတည်းမှတ်နည်းနည်းတော့ပြင်းတယ်လို့တော့ဖြစ်လိမ့်မယ်။ပိုတော့ပင်ပန်းနေ။အားလဲပိုဆိုင်ရတယ်ပိုလဲပြင်းနေသူ့ပြင်ပန်းထူးခြားလိမ့်မယ်။နောက်ပဲတီးတတာကိုထူးခြားလိမ့်မယ်။ဘုံဘောတောင်းယူအာမခံနေ။ဘုံဘောပြောတယ်လို့တာတကယ်ကျင့်မယ်ဆိုရင်နော်။အဲ့ဒီတော့ဝေဒနာမမှတ်သေးဘူး။မှတ်နေရင်လည်းနည်းနည်းတော့တောင်းတာမယ်ညောင်းတာလေးဆိုတော့မှတ်နည်းနည်းပိုဆိုးလာပြီဆိုရင်တော့နည်းနည်းပေပြီးမမှတ်နဲ့တော့နော်ဖြည်းဖြည်းလေးတတားလေးပြင်တယ်နော်ယောဂီတို့မှတ်ထားစိတ်ချမ်းသာမှတမာတိရမှာဗါတယ်လေစိတ်ချမ်းသာမှတမာတိရစိတ်ချမ်းသာအောင်ရင်နေရအဲ့တော့မသိတော့တော်တော်များများရိတ်တာရုပ်စနဲ့မပြင်းနဲ့မပြောင်းနဲ့ဗဒနာရင်မှတ်နော်ဒီလိုမျိုးတွေတွားတဲ့ကမှဒီအတိုင်းကြားရတယ်ပဲတချို့ရောတချို့တရားစကံအစအထုံးမဲ့သူတွေအထုံးအမှကြောက်ပြီးမတော်တော်ပြီးမသွားသေးတော့ဘူးတချို့ရောက်ပြီးတဲ့သူတွေလည်းနောက်ဆိုရင်အထုံးအမှကြောက်သွားတတ်တယ်တချို့လည်းစအထုံးရင်တော့တရားတုတ်တုတ်မသေးသွားတယ်ဘုရားဘုရားတကယ်မျက်စောပြားရှင်ကနိစနစ်တကြဟောတာတကယ်တော့မပြင်းနဲ့မပြောင်းနဲ့ပေမဲ့စွာတွေမပါဘူးတိခံတော့တိခံမှာပဲသူ့ပေမဲ့ကာယနုပတ္တနာနော်ကာယဝေဒနာစိတ်တဓမ္မဆိုပြီးဘုရားတို့ဒီဟိုတတိမထံတရား၄ပါးဟောရတာကိုဒီညမှာကာယနုပတ္တနာနော်ကိုကာယကြည်ဘုန်းတော်အာနာပါနာမှတ်တယ်ဆိုတာကာယ ानु ပတ္တနာပဲကာယ ानु ပတ္တနာကိုပဲမှတ်ဝေဒနာ ानु ပတ္တနာမမှတ်နဲ့ကာယ ानु ပတ္တနာတော့ဘာမှကိုကတေးချာချာစနစ်တကျမမှတ်နိုင်ဒီဝေဒနာတော့မှတ်ရင်ဒီအောက်တက်မကြည်ပဲနဲ့ရောက်သွားရင်ပို့ဆိုးမှာဘလို့မှမဖြေဘူးဘုန်းတော် foundation မခိုင်ပဲနဲ့အထက်မြင်ဘလို့ဆော့ဆော့ပျို့ပျို့ကြနေမှာပဲလीဒီတိုင်းပဲနော်အဲ့ဒီအတွက်ဝေဒနာကိုမမှတ်သေးဘူးအာနာပါနာကိုပဲစူးစမ်းပြီးမှတ်မယ်ညောင်းကြိုက်လိုက်ရင်ဖြည်းဖြည်းလေးပြင်စိတ်ချမ်းသာအောင်လေစိတ်ချမ်းသာစရာလေးတွေတူနော်တကယ်တည်းဒီလိုမှတ်နေတဲ့စိတ်ကအစင်မပြေဖြစ်လာပြီဆိုရင်ဘုရားမေတ္တာလေးအချင်းချောပို့လိုက်ဘုရားကုံတော်လေးပြပြပွားလိုက်ဒါဖုံးဖုံးတရားရဖို့ပဲအဓိကလာတာတော်တော်များများရေးတာရတော့ခုမပြေဘူးငါတို့ဒီဟိတာမှာဒီနည်းနဲ့ပဲအထုပ်ပြရှိမယ်ဆိုတဲ့စိတ်ကတတ်မယ်နော်ဘုရားအလိုမရှိဘူးဘယ်နည်းနဲ့မှတ်မယ်တရားရဖို့အဓိကပဲစေတောက်တယ်လို့ပဲဘယ်စေနဲ့တောက်တော့အမြန်ပြောက်ဖို့ဟာယောဂပြောက်ဖို့ဟာပူရေးကြီးရယ်ဘယ်စေတောက်မှရလို့ပေါ့စေဘယ်စေဖြစ်ဖြစ်အဓိကပြောက်ဖို့ပဲနော်အခုလေတရားရဖို့ပဲဘယ်နည်းနဲ့မဆိုတရားရဖို့ပဲနည်းမဆွဲရအောင်နော်ပုံမှန်ပြီနော်အဲ့ဒီတိုင်းပဲဟိုတရားထုတ်နေရင်လည်းဝေဒနာမမှတ်သေးဘူးမှတ်ကိုတရားပဲမှတ်တယ်ညောင်းရင်ပြင်းပြီးတော့ဂုံတော်လေးပွားစိတ်ကနည်းနည်းပြင်းသလိုဖြစ်ပြီးပေါ့ပြက်ပြက်ဖြစ်လဲဂုံတော်လေးပွားလဲဒါမှမဟုတ်မေတ္တာပို့လဲဒါမှမဟုတ်တည်ခြင်းတရားကိုဆင်ခြင်လဲအချိန်ကြီးတည်နေမှလားကိုယ်ကိုစုံမ
ဒါအတွက်မယားအတွက်မိသားစုအတွက်ဒီလောက်ကြိုးစားခဲ့တာအခုတရားထုတ်တဲ့အခါမှာပြင်းလို့မဖြစ်ဘူးเนาะတန်တရားမှာအပယ်ကျသွားရင်ငါဘယ်သူမှမကယ်ဘူးဘယ်သားသမီးမှလည်းမကယ်ဘူးခုတည်သွားရင်เนาะအဲ့ဒီညမှာအပယ်များကျသွားရင်ဒုက္ခအပယ်အကျွေးတန်တရားအကျွေးကိုတရားနဲ့ပဲဆက်မှကျေမှာအာနိဗ္ဗာန်မြတ်မြတ်ရောက်မှာတရားထုတ်မြတ်မြတ်ရောက်မှာဖြစ်မှာငါမသိခင်မှာအဲ့လိုကိုယ့်ကိုယ်ကိုစုံမှပြင်းတယ်လို့ဖြစ်လာရင်ပို့တယ်လို့ဖြစ်လာရင်စုံမှပြီးတော့ပဲမှဟုတ်ပြီနော်ဒီတရားနည်းရစသည်ဖြင့်ဒီဝေဒနာကိုမှတ်နိုင်တဲ့တတိအာတမကြီးအားဖြင့်တဖြည်းဖြည်းကောင်းလာပြီဆိုမှဘုရားဝေဒနာကိုဘယ်လိုမှတ်မလဲထပ်ပြီးသင်ပေးမယ်အခုအချိန်ဒီမှာတော့ယောဂီတို့ကတဏ္ဍာန်ဆိုအာနာပါနာကိုပုံမှန်ဒီတစ်ခုပဲဒီဘုံဘုံသင်ပေးတယ်လို့မှတ်ကြည့်မယ်ပြီးတော့ဇင်းနဲ့ချက်တာလည်းဘုံဘုံသင်ပေးမယ်နော်ဒီလိုပဲမှတ်မယ်တခြားပါမှမမှန်နဲ့နော်တခြားအရာတွေဒီတရားမဲ့ပြီးဆိုမှဒါအကြောင်းဒါအကျိုးဒါပြိစ္ဆာဒါသမုပ္ပါဒ်တက်ကြီးလေးပါးတွေခဏအဲ့ဒီအရာတွေကကောင်းတယ်ဒါပေမဲ့လောလောဆယ်ယောဂီတို့ခန္ဓာကိုယ်ကဟောတဲ့တရားကိုနားခန္ဓာကိုယ်ဘာလဲဆိုတာသိအောင်လုပ်ကိုယ်လေ့လာမှတ်သားတဲ့တရားဓမ္မတွေကစိတ်မထားတဲ့ရင်တရားတုတ္တမှုနှေးသွားတတ်တယ်နော်အဲ့ရောတချို့ကမသိတော့ဘူးလို့ပြောတယ်စာခံတယ်လို့စာခံတာတော့မဟုတ်စားတော့သူနေတာပါနော်အဓိကကိုယ်ကသွားပြီးသွားစင်ကျင်လိုက်တဲ့အခါမှာတုတ္တမှားတယ်လို့မဆိုလို့တုတ္တမှုနှေးသွားတယ်တရားအကြောင်းတွေကလုံးဝမစင်ကြင်ရအောင်ဘဘမဆိုလို့ဘယ်အချိန်တွေစင်ကြင်တယ်ဒီလိုအရင်အိမ်ငိုက်လာတဲ့အခါမှန်ရတာပြင်းလာတဲ့အခါပေါ့ပြပြဖြစ်လာတဲ့အခါမှာဂုံတော်ပွားဓမ္မမို့မေတ္တာပို့ဓမ္မမို့အတုပကံမထဓမ္မမို့တည်ခြင်းတရားစင်ခြင်းဓမ္မမို့ကိုလေးလာတဲ့တရားအကြောင်းလေးနည်းနည်းစင်ကြင်လိုက်စိတ်လျော်နည်းနည်းအပြောင်းလဲလေးလို့ပြပြမှန်ဟုတ်ပြီနော်ဒီအရင်အိမ်ငိုက်တဲ့အခါအသွေးတွေများတဲ့အခါမှာတော့ဒီခဏတစ်ပြုတ်လောက်လေးတရားအကြောင်းလေးနည်းနည်းစိတ်ကိုစင်ကြင်ပေးလိုက်ပြီးရင်တရားပြမှန်တက္ကနေရှိတက္ကနေရှိပဲဒီတနာယီမှာအချိန်ဘယ်လောက်ရတယ်ဒီလိုမှတ်ထားနော်ဟုတ်ပြီနော်ဒီညမှာနောက်တစ်ခုကဘုဘုံအခုတိုက်တိဝေလေးကိုဘုဘုံဆွဲထားတဲ့အခါဘုဘုံကတမေတနာယီခွဲလေးတွေထည့်ပြီးသားနေနော်မနက်ပိုင်းနဲ့ညနေပိုင်းတွေသူ့ပဲကိုကဘလို့မဆင်ပြေရရတယ်ဘလို့မဝင်ပြင်ပြီးမှတ်နော်စိတ်ချမ်းသာအောင်ရင်တာစိတ်ချမ်းသာမှာတမာရီရဒါပေမဲ့တခုရှိတာဘုန်းတို့ဒီအတန်ဒီတမာရီရဲ့အန္တရာယ်ပဲအဲ့တော့ဘုန်းတော်ယောဂီတွေနဲ့အတန်လေးတွေတိတ်အတက်နဲ့တော့မထွက်အောင်တော့တည်ထားပါဘောနော်ဒီမှာတရားထုတ်တဲ့ကကိုကြောင့်သူများနှောင့်ယှက်မဖြစ်အောင်လीနော်အဲ့တော့ဘုန်းတော်စိတ်ချမ်းသာအောင်ဒီတမန်ကြီးအကောင့်ကိုစူးစမ်းမယ်စဉ်ငံများများရှောက်မယ်ဒီတရားထာမှတ်နေမယ်နောက်ပိုင်းနောက်ပိုင်းတည်တည်တည်ထိုင်ရတဲ့တရားတွေအများကြီးတည်တော်နေမယ်ဒါပေမဲ့လူတို့ချင်းဆုံးပါတယ်ပြောမယ်ဆိုတော့ရှည်ကြီးပဲဒါပေမဲ့ဒီမှာတော်တော်များများတရားစခန်းဝင်ဘူးလေယောဂီတွေပဲဖြစ်နေတဲ့အတွက်တခြားအများကြီးမပြောတော့နော်ဘုန်းတော်လူတို့ချင်းလေးပဲဆုံးပါတာတည်စရာမှန်တယ်များတော့တည်တိတ္တနာမနေပဲဘဘတောင်းရင်ယူရဆုံးမပေးမယ်။နောက်ရနောက်ရဒီမှာအဓိကယောဂီတို့ကလေးလေးနက်နက်အထုတ်ကြိုးစားအထုတ်ကိုယ့်ရတမာတိအာကိုအရင်မြင်မယ်။တမာတိအာကောင်းမှဖြစ်မှာ။တမာတိအာမကောင်းလို့အဆင်မပြေဘူး။အဲတမာတိအာမကောင်းသည်ဘလောက်ပဲတရားတွေဘလောက်အထုတ်တော့ဘယ်နည်းရပဲအထုတ်တော့တရားတမာတိလည်နေတော့ဟုတ်ပြီနော်။တိတ်ကနေရှေ့ထိမှတ်မယ်။ရှေ့မပြေခင်စိတ်ထွက်သွားရင်တိတ်ကပြန်ဆမယ်။တိတ်ကနေရှေ့တိတ်ကနေရှေ့မှာတဏှာကြီးမှာဘလောက်ရတယ်တဏှာကြီးမှာဘလောက်ရတယ်လဲ။ကျမရအားနေတဲ့သူတွေလည်းလုံးမထိုင်နိုင်ခုံနဲ့တော့ထိုင်လေ။နောက်ဆိုဘလုံးမမြတ်မတက်လေးရကြားနော်။ကိုအဆင်ပြေတယ်လို့မဲ့ဒီမှာလူကြီးတွေများတော့လေ။ဘဘကဘလုံးပဲမတ်ရမယ်ဒီပိုင်းမပြော။မဟာပလင်းတွေပိုင်းမပြော။အဲ့ဒီပုံစံနဲ့မဲ့အဓိကတတိတမိုင်းကောင်းဖို့ပဲ။ဟုတ်ပြီနော်။အဲ့ဒါလုံးမတ်မယ်။မော်တော်ကြောင့်လည်းဘဘတိုင်တွေပဲကြည့်ပြီးကြောက်သွားမှဆိုလို့နော်။ဟာဒီမှာတနာရလို့ပေါ့။ကိုအဆင်ပြေတယ်လို့မဲ့ကြားမရည်နော်။ဘဘနားလေပြီးလေနော်။ဘဘခွင့်ပြုပေးတယ်။အဓိကစကားမပြောရင်ရနော်စကားလည်းအရင်ရေးကြည့်မှပဲနည်းနည်းဒီတို့တတလေးပြောကိုကတည်းကပြအကျင့်ပါသွားတယ်နောက်တကူကဖျားကြတော့ပြီဆိုရင်လည်းအကျင့်ကြီးမကြတော့ကြနေပြီတော့အခုချိန်ကကိုကဖျားကဓမ္မနဲ့ပူဆိုတာဆိုတော့တို့တတလူတို့ရှင်းလေးပဲဟောကိုရဲ့ပါးစပ်ကလေးတန်ရဲ့ရဲ့လေးတော့မှစိတ်တရားနေပြီဖျားဟုတ်ချလိုက်ဩဃာတာဩဃာတာလို့မလုံးနိုင်ကြည်ကြီးနော်သူများယောဂီတွေတော့ရှင်းပြမှာဆိုတော့အဲ့တဲ့သူတွေတရားမှတ်တဲ့သူတွေနော်ဒါအဲ့လိုအကျင့်ပါတယ်ဒါကပြောရတာအခုချိန်ကဘယ်လောက်ပြောပြောအဲ့လိုမျိုးကကြုံရတယ်နော်ဘယ်နေရာမစိုးလို့စုံပြူတွေရှိတတ်တယ်နော်နော်ဒီထဲမှာတော့မပါတော့ဖြစ်ပါတယ်စုံပြူတွေနော်အဲ့လိုပေါ့ဒါကအဲ့လိုတချို့ကအလိုက်မသိတာလေဘုန်းတော်နော်လူမိုက်ရဲ့အသိပ္ပယ်ထဲမှာဒီလူအလိုက်မသိတာလေလူမိုက်တွေပါတချို့ကတော့ပြောလို့မကောင်းအာနာတော့လေအာနာတော့မပြောဘဲနေတော့ဒါပေမဲ့စိတ်နှောင့်ယှက်ဖြစ်သွားရင်တရားတက်ဖို့ကနှေးသွားနော်စိတ်နှောင့်ယှက်ဖြစ်သွားရင်လေတရားညအိတ်လို့လည်းအသိမကောင်းစားလို့လည်းအဆင်မပြေဘူးပြီးတော့တရားတော်တော်မှုလည်းနှိမ့်သွားတယ်
ကော9ရက်လေးပဲရတာဒီ9ရက်လေးတော့မနေ့စူးစမ်းအထုတ်တာဆိုတော့တိတိယယောဖြစ်ဖို့အတွက်သူ့လူကိုယ်လိုကိုယ့်ရဲ့တည်းကအတတ်နိုင်ဆုံးကိုယ်ကြောင့်သူများတမကြီးမပြတ်အောင်နေမယ်ဖရာကတော့မဆိုတော့သူတုံးလေးနော်နောက်တော့အပေါ့ပါသွားတာဆိုတော့သူတတလေးတတလေးထားသွားပေါ့နော်သူများအဲ့ချိန်မှာစကားတွေမပြောဟောအဲဘယ်လိုမှအဲ့မပြောတရားမှတ်ပြီးနေဒါမှပြောနေဒါဖရာတွေကဖရာကတော့ဒါကောင်းတာပဲဆိုပြီးတော့လက်လို့တမကတော့နေမှားတာအမြဲတမ်းမှားတယ်ဒါဘုန်းကြီးတွေဆရာတော်ကြီးတွေကိုယ်တိုင်လည်းချော်တာပဲရှိတာပဲအဲ့ဒီလိုက်မတည်တာဘုန်းဘုန်းတို့ဆိုရင်အခုချိန်ကြီးပဲတော့တော့တော့ဆရာတော်ကြီးနဲ့တချို့ဆရာတော်ကြီးပေါ့တချို့ဆရာတော်ကြီးကလည်းအဆင်ပြေတချို့ဆရာတော်ကြီးတွေကိုယ်တိုင်ရတော့မှဘလို့ဖြစ်သွားလိမ့်မလို့ပေါ့တော့ညာဘုန်းဘုန်းတို့ကညာဆရာတော်ကြီးနဲ့အတူတူတခန်းနဲ့ချိန်ရတဲ့ခါကြီးဆိုရင်တခြားတလေဘလို့ခီးကြီးကြွားတဲ့ခါအဲ့မှာဟုတ်လို့တော့မလို့တချို့ဆရာတော်ကြီးကမှဆက်လက်ဒီထားခွာအခန်းကတကားအလုံးပိတ်တာပဲဆိုတော့အာနေရာခတ်လိုက်တာဘလို့အလိုက်မတည်ဘူးဆရာတော်ကြီးနော်အဲ့အရာရှိသေးတယ်တချို့ဆရာတို့ကြီးကြတော့ညတကောင်းကြမှာမိခင်နဲ့မနေ့စူးစမ်းအိတ်နေပါဆိုမှာဩဃာသဩဃာသထားဖို့လန့်တော့ဘာရောဘောနော်ဟာဆိုတော့ဟာအဲ့နဲ့အိတ်လိုကမပြောတော့အိတ်မပြောတော့အဲ့ဒါသူတို့ကဩဃာသလို့ပြီးနိုင်ဝဲလောက်ကတော့သူကပြန်အိတ်နေပေါ့အိတ်မပြောအဲ့လိုပြောနေပေါ့ဆရာတို့တွေဆိုကို့ထက်လည်းထင်ကြီးပါကြီးဆရာတို့တွေဆိုတယ်ပြောရတာလည်းမကောင်းအာနာတော့လေအဲ့လိုအလိုက်မသိတာလေအများကြီးရှိတယ်ဆိုတော့အကျင့်ပေါ့နော်ဖုန်းကြီးတွေထဲမှာတော့ရှိတယ်ဆိုတော့လူတွေထဲမှာလည်းရှိတယ်လေဒါပေမဲ့ဘုရားအတတ်နိုင်ဘူးကို့တက္ကသမားတွေဒါတတိထားပေါ့နော်အရေးကြီးလို့မှားတာနော်အဲ့ဒါစိတ်နှောင့်ယှက်ဖြစ်သွားလို့ဘုရားအဲ့လိုလည်းအဖြစ်မခံဘူးစိတ်နှောင့်ယှက်ဖြစ်သွားရင်တမာကြီးရောက်ဖို့ခတ်သွားလို့ဘုရားဒီတမာကြီးကိုပုံမွေးတယ်လို့ဘုရားအရင်ဆိုင်ရမှာနော်ဒီတမာကြီးအားကောင်းဖို့အတွက်လှုပ်ရှားသွားလာတဲ့အခါမှာလေတတောင်တတာလေးကိုဟောလို့တတိလေးထားဖြစ်ဖြစ်တတာလေးသွားလာငုံညာစွာနဲ့တတိလေးကိုမပြတ်နော်ဒီတတိကိုတရားမှတ်တဲ့အချိန်မှမဟုတ်ရေချိုးတဲ့အခါစားတောက်တဲ့အခါပိုင်းအကုန်လုံးပေါ့နော်တတိဒီတတိကိုတန်တန်ရဲ့ဆုံးတတိထားပြီးနေမယ်အဲကိုကြောင့်တော့ချက်မပြအောင်သူကယူဆိုင်မယ်ဘုန်းတော်ကဒီမှာဟာဟိုလိုမျိုးတယောက်တခန်းအေးရတာမဟုတ်ဘူးလေအဲ့လိုဆိုတော့အဲ့လိုအနောက်ရှက်ဖြစ်မှာဆိုတော့အရေးကြီးလို့ထက်ကထက်ကမှာဟုတ်ပြီနော်အဲ့ဒီအတွက်ဘဘတို့ယောဂီတွေကိုအနာဘနာကိုရေမှတ်မယ်ဘာမှမတွေးနဲ့အောင်နောက်ဒီအတိတ်တဲ့နာမနာဘဘဆုံးမှာပြန်စိတ်ချအခုတော့ဆယ်ဒီအနာပါဏရှင်မတ်တာနဲ့ပတ်သက်ပြီးပုံပုံပြောပြတာနားလည်သလားနားလည်နော်ဒီလိုနားမလဲအာမနာနဲ့နော်ကိုတော်မိသားစုတရားစခင်လေးလိုပဲပို့လေးလေးပုံပုံမေးလျှောက်လို့ရတယ်ဟုတ်ပြီနော်နားလည်တယ်နော်ဟုတ်ဒီလိုနားမလဲထပ်မေးလျှောက်နော်အဲ့တော့ပုံပုံအခုဇိနေလျှောက်တာတင်ပေးမယ်နော်ဇိနေလျှောက်တာဇိနေလျှောက်တဲ့အခါမှာအရင်ဆုံးမှတ်ထားမှာကဇိနေမလျှောက်ခင်ဘယ်တော့လူတွေရဲ့ခန္ဓာကိုယ်ဘုရားပြည့်တည်ဟောတတ္တဝါရဲ့ခန္ဓာကိုနောက်ဆုံးတရှိရောတမေရောအာလောဟာဒါတတိလေးပါးအစုဝေဖြစ်တယ်ပေါ့နော်တတိလေးပါးရဲ့အစုဝေဒီဟောတတိလေးပါးအစုဝေမှာအာလောတည်တာပြီးတော့ပထဝီအာဘောဝါယောတေသောဒီတတိလေးပါးမှာဒီဒါပထဝီတက်ရဲ့ဘုရားတို့ကပထဝီတက်ကတော့မြေတက်လို့ခေါ်တော့ပေါ့သူရဲ့တင်္ကေတတွေရှိရဲ့သူရဲ့တင်္ကေတတွေကမာကြံလေးပျော့ချောပေါ့နော်6မျိုးရှိတဲ့ပထဝီတန်ရတင်ကြီးသားတွေမာကြံလေးပျော့ချောပေါ့ကဲအားလုံးထပ်ပြောကြည့်မာကြံလေးပျော့ချောပေါ့နောက်တစ်ခါမာကြံလေးပျော့ချောပေါ့နော်ဒီတက်ကြီးတွေထဲမှာအဲ့မာကြံလေးပျော့ချောပေါ့တခုဖြစ်ပြီဆိုရင်အဲ့ဘာတက်ဖောက်ပြန်နေရလဲဒါဆိုတော့ပထဝီတက်ဖောက်ပြန်နေတာနော်ဒါပထဝီတက်ဟုတ်ပြန်ပြီပြီးတော့အာဘောကတော့ဘုန်းတော်ရေတက်ပေါ့ဒါပေမဲ့သူ့ရဲ့တင်ငေသားကကြတော့ဖွဲ့စည်းခြင်းယူစည်းခြင်းတူတော့နှစ်မျိုးပဲအာဘောရဲ့တင်ငေသားကဖွဲ့စည်းခြင်းယူစည်းခြင်းနှာတွေစည်းတယ်ချွေးတွေထွက်တယ်အပေါ်ပါးတွေသွားတယ်ဒါဆိုဘုန်းတော်ဒီအာဘောတက်တယ်ဟုတ်ပြန်တယ်ပေါ့နော်အဲ့လိုမျိုးအာဘောတက်ဖွဲ့စည်းတယ်ယူစည်းနော်ဒီလောက်ပဲအကြံမြေခဏမှတ်တာအာဘောပထဝီအာဘောဝါယောကလေတက်အတိဘယ်ကကြတော့လှုပ်ရှားထောက်ကန်သူ့ရဲ့တင်ငေသားဗါတယ်လေလုံရှားထောက်ကြအခုတက္ကသမရေဒါမလဲအောင်ထောက်ကန်တာလူရဲ့အဓိကခွန်အားဆိုတာဝါယောပဲနော်ဒီမှာတချို့အားရှိတယ်အားကောင်းတယ်ဆိုတာဒါဝါယောတက်ကိုပြောတယ်နော်ဒီဝါယောတက်အားကောင်းမှဟိုမှာလူတွေအားနေပြီဆိုရင်လေဒီလိုတော့မထိုင်နိုင်တော့ဘူးလေတချို့စအဲ့ရလေးမှာအခုဒါပက်လက်လေးထားထိုင်မဲဆိုရင်ဘေးကလူတယောက်ကထိန်းပေးတာအာအဲ့ရဝါယောတက်ဒီအားရန်လျော့သွားတော့သူ့တောင်တော်လုံးတော့မလဲအောင်မထောက်ကန်နိုင်တော့မလှုပ်ရှားနိုင်တော့နော်အခုတက္ကသမရဲ့ဒါမလဲအောင်ထောက်ကန်နိုင်တယ်လှုပ်ရှားနိုင်တယ်ဒါဝါယောတက်အာကောင်းနေသေးတာဝါယောတက်ကြီးအာရော့သွားပြီဆိုရင်မလုံးနိုင်တော့
နော်လှုပ်ရှားထောက်ကန်ဟွာရောပြီးတော့တေဇောတေဇောမိတ္တအဓိပ္ပာယ်အကြတော့ပူခြင်းအေးခြင်းအဓိပ္ပာယ်ကပူခြင်းအေးခြင်းအဲ့မှာဘုန်းကြီးတော့ပထဝီအဘောဝါယောတေဇောဘုန်းကြီးတော့ပထဝီတက်ကပြန်ပြောမယ်မာကျန်လေပျော့ချောပေါ့တရားထုတ်တဲ့ကမှာမာမာကြီးဖြစ်နေတယ်ကျန်ကျန်ကြီးဖြစ်နေတယ်ဒါကြလေးလန်းနေမာကျန်လေးဒါကြလည်းခါတော်မမတ်မတန်တော့ပျော့ကွေသွားတယ်ပျော့ဒါဘုရားဘုရားဒါအကြံမြင်ပြောပြတာနော်အသေးစိတ်တော့မဟုတ်ဘူးအကြံမြင်သားလေးလွယ်အောင်ပြောတာမာအပျော့ကွေသွားတယ်အာပျော့နေချောချောမှုမှုမှန်တာအဆင်မပြေဖြစ်တယ်လေးတဲ့ခါလည်းလေးတယ်ပေါ့တဲ့ခါလည်းပေါ့ပါနေပြောင်းတေခါတလေကိုယ့်ကိုတင်မတဲ့ကြမ်းနဲ့တော့မကြည့်ဘူးထင်အောင်ပေါ့ပါနေအဲ့တော့တေခါတလေမှဖြစ်တယ်အဲ့လိုမျိုးပေါ့နော်အာဆိုရင်မတာပရဝိဒမာကျန်လေးပျော့ချောပေါ့အတူတပြည့်ဒီတက်ကြီးလေးပါးကဈေးနဲ့လျှောက်တဲ့အခါပို့တိတာပို့ထင်ရှားတယ်ပေါ့နော်ထိုင်မဲ့လည်းတေချာတတိကံတိပါတယ်ဈေးနဲ့လျှောက်ရင်တော့ပို့တိတာဒီခန္ဓာကိုယ်ဟာတက်ကြီးလေးပါးစုဝေးပဲရှိတယ်ဆိုတာကိုယောဂီကတဖြည်းဖြည်းအစတော့စာတွေ့ပေါ့ဗျာနော်တကယ်ဈေးနဲ့လျှောက်ရင်လျှောက်ရင်တက်ကြီးလေးပါးရဲ့အကြောင်းတက်ကြီးလေးပါးရဲ့အစုဝေးကိုပို့ပို့တိလာတဲ့အခါမှာဈေးနဲ့ကံမတန်းကယုံနဲ့ပို့ကွဲတယ်ယုံနဲ့နမောဘုရားစေတညာယုံနဲ့တန်ကိုပို့ပြီးပိုင်ပိုင်ချာချာပို့တိမြင်စေတယ်ဇိညာကံမဏကတတိအာတမကြီးအပူကောင်းစေတယ်ဇိညာလျှောက်ဆိုတော့အညောင်းပြေလျှောက်တာမဟုတ်ဘူးတတမမများဇိညာဆိုတာမန်လေးလျှောက်တယ်အညောင်းပြေလျှောက်တယ်ထင်သက်တယ်မဟုတ်ဘူးဇိညာကနိစနစ်တကျဇိညာလျှောက်ရင်တရားထုအရမြန်တယ်နော်ဇိညာတမကြီးကထိုင်ပြီးအထုတဲ့တမကြီးတဲ့ပို့ပြီးတော့ခိုင်ပါတယ်ဒါဘုရားရှင်ဆုံးမှာဇိညာလျှောက်ခြင်းအကျိုးကျမ်းမာရေးကလည်းပူကောင်းတယ်တတိယတမကြီးအပူပြီးတမကြီးအရမြန်တယ်ပြီးတော့ထိုင်မတ်တာတယ်တမကြီးပုတ်ခိုင်းပါတယ်ခိုင်ငယ်တယ်ယောဂီများစုကအချင်းချင်းစကားပြောကြရင်တော့မှအေးဟိုတရားထိုင်ပြစ်လားဒီလိုပြောကြတယ်လေနော်ဒါပုံပုံအမြဲတမ်း online အမီးပြည်နေတရားရေးတော်တော်ဆုံးမနေကြဒါတော့ဘုန်းတော်ပုံပုံတရားအမြဲတမ်းနေတယ်သူတွေတော့တည်နေမှာပေါ့အဲပုံပုံအတင်ပေးတယ်နော်တရားထိုင်ပြစ်လားလို့ပြောလို့လေသူတွေကတရားထိုင်တာကိုပဲအာတန်တာကိုအချင်းချင်းမေးလဲအကျင့်ပါသွားတယ်တရားထိုင်ပြစ်လားအမှန်ကတရားအထုတ်ဖြစ်လာလို့မေးတယ်နော်တရားအထုတ်တယ်တရားထိုင်တယ်လို့မသုံးစေချင်ဘူးတရားအထုတ်တယ်လို့မသုံးစေချင်ဘာလဲလဲတရားအထုတ်အချင်းချင်းမေးလေအာကိုယ့်ရဲ့မေးဆိုနေတကယ်ကြီးတယ်တရားအထုတ်ဖြစ်လားအဆင်ပြေလားတရားအထုတ်ရတာအဆင်ပြေလားတရားထိုင်ရတာအဆင်ပြေလားမသိဘူးတရားအထုတ်ရတာအဆင်ပြေဘာထိုင်မှတရားထိုင်တော့မှာဆိုလို့နော်နော်အဲ့တော့ဘုရားတရားအထုတ်တယ်လားတရားအထုတ်တယ်ဒီလိုသုံးပြီဒီညမှာလဲထိုင်နာကယောဂီအများစုကတော့ထိုင်နာကပို့ပြီးတော့အာတန်တာတဘာဝပဲဒါပေမဲ့ထိုင်မဲ့တယ်ဆိုတော့ကစိတ်လွတ်ပါပေါ့စိတ်လွတ်ကိုလွတ်အဲပြောရရင်လဲစိတ်ကိုစိတ်ချလက်ချပေါ့စိတ်လွတ်ကိုလွတ်တော့မဟုတ်စိတ်ချလက်ချထိုင်ဖြစ်တော့စိတ်ကနည်းနည်းပေါ့တယ်ဈေးညာလျှောက်တဲ့အခါကျတော့မြန်မြန်လျှောက်တာမဟုတ်ဘဲနဲ့ဒီစနစ်တကျအသေးစိတ်လျှောက်ပြီးဖြည်းဖြည်းလေးလျှောက်ပြီးဆိုဘာဖြစ်လဲဆိုတော့ခန္ဓာကိုယ်ကရိမ့်ရိုင်လဲမလို့လို့ဖြစ်တာနော်ခန္ဓာကိုယ်ကြီးကဖောက်ပြန်အဲ့ဒါဆိုတော့လူတွေကလဲမှာတော့ကြောက်ကြတာပဲနော်လဲမှာကြောက်တော့တတိပူပြီးသားတတိပူထားတော့အဲ့ဒီမှာတွေးချိန်မရှိတော့နော်ထိုင်မဲ့တဲ့ခါကျတော့စိတ်ပြင်းပြင်းထိုင်ပြီးတော့တွေးလိုက်ငိုက်လိုက်နေနော်အဲ့ဒါတဏှာကြီးပြည့်သွားတွေးလိုက်ငိုက်လိုက်နေအဲ့ဒါတဏှာကြီးပြည့်သွားတာပဲနော်အဲ့လိုရတာထိုင်နေစိတ်ကမထိုင်ဘူးအဲ့ကြကိုယ်ကိုတွေးလို့တွေးမဲ့လည်းမသိဘူးမျောနေတယ်အဲ့လိုဖြစ်တယ်လို့ပြောစိတ်နဲ့ကြောက်တဲ့ခါလို့မရဘူးဘာလို့လဲအဲ့လိုသွားလုပ်လိုက်ရင်လဲမှာလဲမှာဆိုတော့ယောဂီကပုံတတိတာပို့ကြောက်ရတယ်ပုံတတိတာကတော့စိတ်ကအသွေးနေသွားအောင်အဲတမာရီကအောက်တူပူရသွားဘုန်းတော်ဟိုကြောက်စရာဝေမစားတော့ဘုရားကြီးကယောဂီတွေကိုတရားထိုင်နေခါအထုတပြည့်ညအာထုတ်ခိုင်းပြီဆိုရင်ခုံအမြင့်ကြီးတွေပေါ်မှာအစုံဒီမှာထိုင်နေတာလေအိမ်ငယ်ပြုတ်ကြတာအဲ့တော့ယောဂီတွေအကြောတော့အိမ်မငယ်တယ်လို့မှားစရာမလိုတာလေလीတို့တို့ဒီအိမ်ငယ်ပြုတ်ကြပါဆိုတော့တတိထိုင်နေပြီပို့ပြီးအိမ်မငယ်ဖြစ်တော့ဘူးလေကဲထားတော့အခုလည်းနော်ဇင်းညာလျှောက်တဲ့အခါကျတော့အိမ်ငယ်ပြီလို့လည်းမရဘူးအသွေးများလို့လည်းမရဘူးဘောမြန်မြန်လျှောက်ရင်တော့မသိတော့အရှိန်လေးနဲ့လျှောက်လို့ရဖြည်းဖြည်းလေးလျှောက်ပြီဆိုရင်တတိအရန်ထားတယ်တတိမထားနိုင်တာနဲ့ရိမ့်ရိုင်ပြီးလဲမလို့ဖြစ်တော့လဲမှကြောက်တော့မလဲလို့မဖြစ်ဘူးဆိုရင်စိတ်နဲ့တတိပို့ထားတတိပို့ထားတော့အသွေးရမသွေးတော့မအိမ်လည်းမငိုင်းတော့အတွေ့လည်းမရအောင်တမာကြီးကပေါ်သူရသွားတာအဲ့တော့ဘုန်းတော်ဇင်းညာလျှောက်ပြီးမှတရားထိုင်တာတိုးတက်တယ်အဲ့ဇင်းညာလည်းတခြားဆရာတော်ဘုရားတွေလည်းသင်ပေးတာရှိကြပါတော့ဘုန်းတော်ဒါဘုန်းဘွားတော်ကဇင်းညာလျှောက်နေတာဘုန်းတော်ဒါကျေးဇော်ရှင်မာဇီဆရာတော်ဘုရားကြီးရဲ့ဇင်းညာလျှောက်နေအမိပြုတ်ပြီးတော့ဒါဘုန်းဘွားဘုန်းဘွားအတွေ့ကြုံနေနဲ့ထပ်ပြီးတော့ဖြည့်ပြီးတော့ပို့ပြီးတတိမြင်အောင်ဘုန်းဘွားသင်ပေးတာ
နော်အဲဇိညာဒီမှာဆိုပေါ့နော်နာယဘဇိညာချက်တနာယီတိုင်းနာယဘဇိညာချက်တနာယီတိုင်းဘုံဘုံဒီမှာဘုံတိုင်းဒေဝလေးတွေမှာဆွဲပြတာရှိတယ်နော်အဲဒီတော့ဇိညာကိုလေးလေးစားစားလျှောက်ဖို့ဘုံဘုံကပြောတာအညောင်းပြေတင်ပြနေတော့မဟုတ်ဘူးနော်ဇိညာကအညောင်းပြေလျှောက်ခိုင်းနေတော့မဟုတ်ဘူးအဲ့ဒီရွယ်ကျွမ်းမဟုတ်ဘူးတတိတမယီပူကောင်းအောင်ဇိညာလျှောက်ပြီးတရားထိုင်ရင်တမယီပူတိုးတတ်တယ်တရားပူတိုးတတ်တယ်အဲဇိညာကိုနိစနစ်တကျလျှောက်တဲ့ဘုံအရေးကြီးတယ်ဆက်ချက်လိုက်တော့ဇိညာလျှောက်ရင်တရားသူရသွားတယ်ပူတရားမဲ့နေတဲ့ချိန်တရားရမှာလို့ပြောတယ်။ဘယ်ညာချက်နဲ့တရားရတယ်ဆိုဖျားလည်းကြွားရင်းနဲ့ချက်ဆက်လို့တရားရတာအဓိကတတိမြင်မြင်နေဖို့ပဲလိုတယ်နော်။အခုလည်းစိတ်နဲ့ချက်နေနဲ့လည်းမဟုတ်ဘူး။ဉာဏ်စိတ်နဲ့ရတဲ့တော်ယူမဲ့ချက်နေတာပဲ။နော်။ဒါကထိုင်မှန်းမှာပဲတရားရမယ်ချိန်နဲ့အဲ့ဒီစိတ်ကအဲ့အချင်းလေးဖြစ်နေတယ်။အစိမ့်နဲ့ရှောင်းတဲ့အခါကျတော့အာပူဆက်ရတော့ပြင်းအမှန်တော့ပို့ပဲကြောက်ရတာအားထိုင်မဲ့တာပူကောင်းမှာဖြစ်တာနော်ထိုင်မဲ့တာပူကောင်းတယ်ဆိုတော့ဘောဆင်းရဲလျှောက်ချင်မှာလျှောက်လို့လျှောက်တာနော်ကြောက်မရရမနဲ့ဆော့ဆော့ဒီမှာမိုးရွာတာတော့ဘယ်လိုပေါ့လေနော်အဲအဲဆိုရင်နော်ဆင်းရဲလျှောက်ချင်မှာမတည့်ရမယ်နော်ထိုင်မဲ့တာကြီးတခုတည်းမတော်ဘူးမတည့်ရမယ်ထိုင်မယ်ပြီးတော့ဒီဆင်းရဲလျှောက်တဲ့ချိန်မှာတော့နေရာဆင်းရဲကိုအတက်တန်းဆုံးအစီအပြောင်းဖို့တော့အပြင်မှာရှောက်ကြောင်းမယ်ပေါ့နော်ဒါပေါ်မှာအကြံပြုပြတ်တာဆင်းရဲကိုလေးလေးစားစားရှောက်ဖို့ပုံပုံပါတယ်ဖိုးလို့လေဒီစိတ်ဓာတ်တွေရောက်တဲ့အခါမှာဆင်းရဲမရှောက်ချင်ဆင်းရဲမရှောက်ချင်တုတ်ပေမဲ့ဆင်းရဲကိုတေးကြကြရှောက်ကြည့်တဲ့အခါမှာထူးခြားဆင်းရဲရှောက်ပြီးတရားထဲမှာတရားတွေပိုတိုးတက်သွားတယ်ဟုတ်ပြီနော်အဲ့တော့ပုံပုံကငရဲတာမှာကြောက်သွားမှလည်းဆိုတဲ့ယောဂီတွေပုံမှာတရားအရင်ရစေချင်တော့တကယ်တော့မျက်စိသားတော့ကြည့်ပြီးဒါထွင်းကျင်တယ်နော်အဲဒါနောက်စရာဘဘဘသူကဖိုးဖိုးမိတာနဲ့ပတ်ပြေးနေလို့ပဲနော်ကြောက်ပါအောင်ဆိုတော့စိတ်ကိုကိုတရားအရင်ရစေချင်တော့စိတ်ကိုပြန်ပြန်အခုမနဲ့လျှော့တာဒီတိုင်တိပဲလေဘဘဆွဲလိုက်တာများများသွားလို့မနဲ့လျှော့တာကဒါတော့အခုတိုင်တိပဲဆွဲပေါင်းတရားထုတ်ချင်9နာရီရှိတယ်တရားတာနော်တရားတာ9နာရီဒါတော်တော်လျှော့ပြီလားဒါပေမဲ့ဘို့9ချိန်နေတယ်သူနည်းနည်းနည်းပပလေးတွေချိန်ပြရတယ်နော်ညာတက်နိုင်ဆုံးစူးစမ်းရမှတ်မယ်ပေါ့အဲတိုင်တိပဲတော့အဓိကပဲတို့ပြင်မဲ့လေဒီမှာရေချိုးရတာတို့ပိုင်ညာတို့အကြောင်းမျိုးမျိုးလေးအကြောင်းချမ်းဖြစ်တာလေးတွေကတော့ဘုံဘုံနားလည်းပြီးပါတယ်နော်အဲ့ဒါနားလည်းပြီးတယ်ဒီမှာအများနဲ့ဆိုတော့လေအများနဲ့အထောက်ရတာတယောက်တစ်ခန့်နေရတာမဟုတ်တဲ့အတွက်အဲ့ဒီစကားပြောတာတော့ဒီနားလည်းမပြီးသေးဘူးနော်အဲ့တော့ယောဂီတွေကိုဘုံဘုံလည်းတရားဒီတရားပွဲဖြစ်မြောက်မနှံ့အားယူလာဒီတရားပွဲကိုအားရင်စိုက်ထားတာယောဂီတွေကိုတာမန်လေးမရစေချင်ဘူးတာမန်ကုသိုလ်ရအောင်ဆိုလေဘုံဘုံကတရားလာဟောမနေဘူးကွကုတူရရောအစစ်ဆိုရင်လည်းဘယ်စရာတော့ဟောဟောဘယ်တရားနာလဲကိုယ့်မှာကိုယ်မှာလဲဒါကုတူရရနေရတရားထုတွေရစေချင်လို့ဒီလိုပြပကြွတယ်ဆိုရင်လည်းတချို့ကတရားထုရနိုင်တဲ့ပါရမီတွေလည်းရှိတယ်အချိန်တွေလည်းရှိတယ်ပြည့်စုံနေပါရဲ့နဲ့နိစနစ်မကျတဲ့အတွက်တရားထုရနိုင်တဲ့အခွင့်အရေးတွေဆုံးရှုံးပြီးတော့နေနေတဲ့ယောဂီတွေတချို့တည်သွားကြတယ်တချို့တော့မတည်သေးဘူးရှိဒါပေမဲ့တရားထုရနိုင်တဲ့ပါရမီလဲပါတဲ့အခြေအနေတွေရှိပေမဲ့နိစနစ်ကျနာမှုမှာလွဲချက်လေးတွေရှိတယ်ဒီပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်တွေတကအမှန်တန်နိစ္စာဆရာကောင်းတယ်ဒီပုဂ္ဂိုလ်တွေအတွက်ဘုံတော်ကကြွလာပြီးတရားပြပေးတယ်ဟုတ်ပြီနော်အဲဒီအတွက်လေးလေးစားစားအားထုတ်မယ်အဲတိုင်တွေပဲကိုအတက်နယ်ဆုံးတည်ကြအောင်လိုက်နာမယ်ရေချိုးခြင်းလေးတွေဘာညာလေးတွေကြောင်းအကြောင်းမျိုးကြောင့်နည်းနည်းနောက်ကျသွားတယ်တရားထိုင်နေလေးနောက်ကျသွားရင်တော့ထိုင်နေသူကလည်းထိုင်နောက်မှနောက်ကျပြီလားတဲ့တတားလေးလားတတားလေးမှတ်နော်အဲ့လိုမျိုးချောင်းဆိုးကျလေတက်နေဆိုတော့ထိနည်းနည်းထိပြီးတော့ဆူပေါ့နော်အရင်ကညင်နေတဲ့ချိန်မှာအတန်ကျလန့်သွားတယ်လေနော်အဲဆော့ဆော့တမာရီလေးကိုရောက်တော့မှမသိဘူးခုမှတမာရီကိုမနဲ့ဖမ်းနေရတာလေအဲတက်နေဆိုအကုန်လုံးပေါ့နော်ခုတော့မတော်တဆအကြောင်းမကြီးကစားတော့ဖက်တက်နိုင်မလို့နော်ဟုတ်ပြီနော်အဲ့တော့ပေါ့ပေါ့ကိုစဉ်းနှံရှောက်မယ်နော်စဉ်းနှံရှောက်တာလေပေါ့ပေါ့ကိုယ်တိုင်ဒီတိုင်းပေါ့ပေါ့ကဟိုမဖြစ်ဘူးပေါ့ပေါ့ကိုယ်တိုင်ရှောက်ပြပေးမှဒါပါဇက်နဲ့တွေမပြောဘူးနော်ဒါမှပို့ပြီးတော့တည်မြင်သွားအောင်နော်အဲ့ဒါယောဂီတွေကဒီနေ့ဘေးဆောင်လေးဒီလျှောက်လန်းလေးဘက်ကိုလှည့်ကြည့်လိုက်ဒီလေးဘေးဆောင်လေးတွေနေလဲဘုံကလျှောက်ပြောyou
ဘုန်းတော်ဒါဇင်းညာလျှောက်တဲ့အခါမှာဇင်းညာလျှောက်တဲ့အခါမှာခါးကြီးမကိုင်းနဲ့ခါးလေးမှတ်ထားမယ်ခါးမမခေါင်းမမလေးနေမယ်နေပြီးတော့ဘယ်ဘက်လက်ကိုညာဘက်လက်လေးနဲ့ရှက်ထားမယ်ဘုန်းတော်လက်ကိုဒီလိုဘေးဆောင်ထားလို့ဆိုရင်လမ်းလျှောက်ရင်လှုပ်မှာဆိုတော့နော်လက်လေးကိုဒီလိုလေးရှက်ထားညှိနေတော့ညှိနေတော့ရင်စိတ်ကလည်းပုံနေတယ်နည်းနည်းခန္ဓာကိုယ်ကလှုပ်နေစိတ်ကထိန်းရခတ်တယ်ပေါ့အဲ့ဒါနေပြီးတော့ခုဘုန်းတော်ဇင်းညာလျှောက်ပြီဆိုတဲ့အခါမှာဒါအရင်ဆုံးခုဘဘွားဒီ9ရက်တာတရားစကတ်တခုတည်းမဟုတ်ဘဲနဲ့ကို့အိမ်မှာလည်းအမြဲတမ်းမှတ်တင်ဖို့အတွက်ဘဘွားတခါတည်းဆုံးတခါတည်းပြပေးမယ်နော်အေးအရင်ဆုံးကို့ရဲ့ညာဘက်ခြေတော်လေးကိုအာယုံပြုပေါ့ညာဘက်ခြေတော်လေးကိုအာယုံပြုပြီးတော့ကြွာတေးနည်းနည်းကြည်တာနော်ဘုန်းတော်3စက္ကန့်လောက်နားပေးကိုအရင်လေးလာမှတ်ထားဘူးတဲ့ဇင်းညာချောင်းကြီးတွေလည်းထားပေါ့နော်တကယ်လို့နောက်ကမမြင်ရတာမတည့်ရက်ကြည့်လို့ရတယ်နော်ရှေ့ကလူတွေကထိုင်ပေါ့နောက်ကမမြင်ရတဲ့သူတွေနောက်ဆုံးကတရားဓမ္မတွေတကယ်လို့ယောဂီတွေမမြင်ရမတည့်ရက်ကြည့်ရတယ်အဲ့ဒါအခုဖဖို့တင်ပေးတာပို့ပြီးတတိမြောက်လို့တင်ပေးတာနော်ကိုအရင်မှတ်ထားဘူးတဲ့ဇင်းညာမှတ်နေတွေလည်းအကုန်ကောင်းပါတယ်ဒါပေမဲ့ဒီနေ့တိုင်းမှတ်ကြည့်ပို့ပြီးတတိပို့မြဲဒါပေမဲ့တချို့ဟိုလိုခြေတော့အာနေတဲ့နည်းနည်းတချို့လူကြီးယောဂီတွေပေါ့နော်ဘလို့မှမှတ်ရအဆင်မပြေရင်နော်အတက်နယ်ဆုံးစူးစမ်းပြီးတော့မှတ်ကြည့်ပေါ့နည်းနည်းတော့ခက်တတ်တယ်နည်းခန္ဓာကိုယ်ကထိန်းရတာခက်တယ်လို့ကိုစိတ်ထဲကနေဒီညာဘက်ခြေတော်အာယုံပြုထားမယ်ကြွားတေးပြေးပြေးလေးကြွားတမလန်တွေအနည်းဆုံး3စက္ကန့်4စက္ကန့်စသည်ဖြင့်3စက္ကန့်လောက်နားလဲပြေးပြေးလေးကြွားလိုက်တဲ့အခါမှာကြည့်နော်ကြွားတေးကိုစိတ်ထဲကနေကြွားတယ်လို့ဆိုပြေးပြေးလေးကြွားလိုက်မှတော်တော်လေးလေးတော်ခန္ဓာကိုယ်ကြီးอ่ะနော်ဒီခြေတော်ကဒီခြေတော်ရဲ့လေးလံမှုပါဖြည်းဖြည်းလေးကြွားမှာပို့တည်လားလေးရလေးတယ်ဆိုတော့အဲဘာတက်လဲဟောဖုန်းတော့ပထဝီတက်ပေါ့ဒါဖုန်းတော့ပထဝီတက်ပို့တင်ရှားတာပေါ့နော်ဒါပေမဲ့လူကြီးတွေမှာအလေးချင်နေတော့လဲမလို့လူကြီးဖြစ်တယ်ဒါပေမဲ့အတန်အဆုံထိန်းပေါ့နော်အတန်အဆုံနည်းနည်းတဖြည်းဖြည်းနဲ့အလေးချင်ကောင်းသွားရင်ဖြည်းဖြည်းလေးမှတ်နိုင်သွားလိမ့်မယ်နည်းနည်းအစတော့နည်းနည်းမြန်တယ်လို့ဖြစ်သွားတတ်တယ်အစင်လဲမှဆိုလို့ထိန်းရတာလေးတော့ရှိတယ်အဲ့ဒါလည်းတဘာဝပဲကြည့်တာကြွားဒီအနည်းဆုံး3စက္ကန့်လောက်နားလေအလေးလံတဲ့သဘောလေးကိုမြင်တာရအာယုံပြုပေါ့နော်ပြီးတော့မှလမ်းဒီအနည်းဆုံး3စက္ကန့်လောက်လမ်းတဲ့ခါကျတော့ဖြည်းဖြည်းလေးဆိုတော့လမ်းတော့ခန္ဓာကိုယ်ကြီးကလဲမလို့လို့ဖြစ်တာရိုင်းရိုင်းတာပေါ့လှုပ်ရှားတယ်ဒီမလဲအောင်ထောက်ကန်ထားရတယ်အဲ့တော့ဘာတက်လဲဝါယောတက်လှုပ်ရှားထောက်ကန်ဘုရားလမ်းတဲ့ခါကျတော့ဝါယောတက်ပူထင်ရှားတယ်ဒါဝါယောပဲဒါအသေးသောပဲစုဖို့တော့မလိုဘူးပေါ့နော်တို့ပဲမလဲဒါလေးတည်တည်ထားအဲ့ဒါဘုဖုံဆိုတော့အရင်တင်ပေးတာလမ်းတဲ့ကောင်မှလှုပ်ရှားတာထင်ရှားတယ်ဒီညမှာကြည့်ဘုဖုံကြည့်လမ်းတဲ့ကောင်မှဘုဖုံကဒီလိုကြီးနေနိုင်တယ်ဘလို့နေနိုင်လဲဆိုဘုဖုံခန္ဓာကိုယ်ဒါ body weight ကိုနောက်ကိုပိုကနည်းနည်းယူထားတာဒီညအခက်ဆုံးပဲယောဂီများဆိုလမ်းရဲဆိုလူကရှေ့ရောက်နေတော့ကွာချတယ်လို့မဆိုရသေးဘူးကိုယ့်ရဲ့ဒီခြေထောက်ကချမိတော့ဟာလीခန္ဓာကိုယ်လဲမှာဆိုတော့လीအဲ့ဒါဘုဖုံကနော်ဘုဖုံရဲ့ဒီခန္ဓာကိုယ်နောက်ကိုနည်းနည်းယူရတော့လမ်းနေဆိုဘုဖုံကမချသေးပဲနဲ့ထိန်းနိုင်တာယောဂီတို့လည်းဒီလိုမှတ်နော်ပြီးတော့မှချားတယ်ချားတဲ့ကောင်မှဘုန်းတော်ဒီခြေတော့ကိုဒီလိုအပြားလိုက်ပေါ့အပြားလိုက်ကြမ်းအောင်ချားမှာနော်ဒီလိုမှတော့ဖနောက်ကနေလို့မချားနဲ့နော်ကိုယ့်ရဲ့ခြေတော့အပြားလိုက်ပြီးချားဒီလိုချားတဲ့ခါကျတော့ဘုန်းကဒီမှာအခုချလိုက်တော့နည်းနည်းလေးအေးတဲ့သဘောလေးထင်ရှားအေးတယ်ဆိုတော့ဒေဆိုပြီးတော့ဘုန်းမမာတာလေးတွေ့တယ်မာတယ်ဆိုတော့ဘုန်းတော်ပထဝီအဲ့လိုပေါ့ဒီလိုမျိုးလေးတွေဒါတက်ကြီးလေးပါပို့ထင်ရှားတာပေါ့နော်ကြမ်းမာတဲ့တဘောပေါ်တော့နောက်နေ့ဆိုရင်ဒါမျက်ခင်းမြုံမှာဥပမာဇင်းညာလျှောက်တယ်ဆိုရင်လည်းမျက်ခင်းပြင်ရကြတော့ပျော့သွားတာတွေအီသွားတာတွေအေးသွားတာတွေပို့ထင်ရှားတာပေါ့နော်ဇင်းညာလျှောက်တဲ့အခါတော့ကောင်းတာပေါ့နော်ဖက်နဲ့မပါပဲလျှောက်ထားတော့ပို့ကောင်းတယ်သူပေမဲ့ဟိုဒီမှာကမျက်ခင်းပြင်မှာလည်းအကုန်လုံးကလျှောက်လို့အဆင်မပြေတော့ဒါဖက်နဲ့မပါတာဘာဖြစ်လို့လဲကိုယ့်ရဲ့ခြေပွားရဲ့ခံစားမှုကပို့တိတာဘတော်တော့အလုံးမဲ့ပေါ်တော့ဖက်နဲ့ကြီးနဲ့လျှောက်ရင်တိတ်အဆင်မပြေဘူးဒါလေးတော့နော်အဲ့လေတော့အရေးကြီးရဲ့ဟိုကိုကဟိုလိုတမန်တလေးကညစ်ပတ်နေတယ်ဆိုတော့လေမတက်နိုင်အောင်ဒါဖနက်စီပြီးရှောက်ပေါ့ဖနက်မပါတာပိုကောင်းတယ်မျက်ခင်းပြေပေါ်ဇင်းနဲ့ရှောက်တာတော့ပိုကောင်းတယ်ဒါတော့တခါကြီးတခါကြီးတို့နဲ့တိုင်ပင်ပြီးတော့ဒါကြီးတို့ကဇင်းနဲ့ရှောက်ချိန်မှာစီစဉ်ပေးပေါ့နော်ဒီနားလေးမှာဗနီအောင်ရှောက်ပြီးတော့တချို့လည်းလူကြီးတွေဒီထဲမှာရှောက်ပေါ့နော်နည်းနည်းပါဖြစ်တဲ့သူတွေလည်းအပြင်မှာနေရစီစဉ်ပေးပေါ့နော်ကြည့်ကြတော့ဟုတ်ပြီနော်ကြည့်ထပ်ပြီးတော့ပုံပုံမှန်မယ်အဲ့မှာဖဖုံးကအခုညာဘက်ခြေတော့ဘာလို့အရင်ဆုံးလှမ်းတာလဲဆိုတော့ဖုံးတော့ဒါမျက်စောပြားရှင်ဟာဆုံးကကြောတဲ့ကဇင်းညာလျှောက်တဲ့ကညာဘက်ကိုအရင်လှမ်းတယ်ဘုန်းတော်ဖျောင်းအောင်ကြီးညိုတော့အပြင်
ညာဘက်ကိုအရင်လန်းတာဘယ်ဘက်ကစလန်းလဲရပါတယ်ကိစ္စမရှိဘူးเนาะအခုညာဘက်ကျတော့ဘုံဘုံကအရင်လန်းတာကျောက်ပြီးထပ်ပြီးတော့ဒီဘက်အာယုံပြုကြွားဒီပြေးပြေးလေးကြွားเนาะပြေးပြေးလေးကြွားပြီးတော့ဘုံတော့ပြေးပြေးလေးကြွားပြီးတော့ကြွားဒီနေဆုံးစောစောပြောပြော3စက္ကန့်လောက်နာလန်ဒီနေဆုံး3စက္ကန့်လောက်နာလေးလံတဲ့သဘောလှုပ်ရှားနေတဲ့သဘောပြီးမှချားတယ်ကျွန်တော်ပြလိုက်လေးချာဖြည်းဖြည်းလေးဒီလိုကြွားတော့ခန္ဓာကိုယ်ကထုံးစံအတိုင်းတခါတလေအလေးချင်းဟိုကချတယ်မစွားသေးပဲနဲ့လဲမလို့ဖြစ်သွားတယ်ရင်းရထိုင်းရတယ်အဲ့လိုဖြစ်ပါစေဒါတဘာဝပဲအဲ့လိုဖြစ်စေချင်လို့ရှောက်ခိုင်းတာအဲ့လိုလဲမှဆိုထိန်ထိန်နဲ့စိတ်ကတတိဖုံးပြောလို့တတိပို့ထားတော့ဥမာသွေးချိန်မရှိတော့ငိုက်ချိန်လည်းမရှိတော့ဒီလောလောဆယ်ကို့မှာဒီမလဲအောင်မတတိထားနေရတာဒီလိုမှတ်နေရတဲ့အခါကျတော့ပို့ပြီးတတိပို့မြဲတယ်အသွေးတွေပို့နေသွားတမာကြီးပို့ကောင်းစေတာဟုတ်ပြီနော်ဟုတ်ပြီနော်အဲ့တော့ထပ်ပြီးတော့ကြည်တာအောင်ကြွားသေးလေးလံတဲ့ဘောလှုပ်ရှားတဲ့ဘောတချို့ကဈေးနဲ့ရှားတော့တာမန်လေးပေါ့ပေါ့လေးရှားတယ်အဲ့လိုမရှားနဲ့ကြွားလိုက်တဲ့အခါမှာလေးလံနေတဲ့သဘောလေးသူ့ရဲ့သဘောလေးအဲ့လေးတွေမြင်အောင်ကြည့်လံတေချတေအဲ့ချတဲ့အခါမှာအဲ့ကြမ်းနဲ့ထိသွားတဲ့အခါမှာပူတဲ့သဘောအေးတဲ့သဘောမာတဲ့သဘောပျော့တဲ့သဘောဈေးညာလျှောက်နေနေအဲ့ဒါထူးခြားလိမ့်မယ်ဘာထူးခြားလဲဆိုတော့အခုဖိုးဖိုးတင်ပေးသလိုလျှောက်ရင်လျှောက်နေတယ်နောက်ပိုင်းမှာအဲစင်းနဲ့ချစ်တလန်းတလန်းမှာတိကျရတယ်အများကြီးဖြစ်လာချစ်တလန်းတလန်းမှာထူးခြားတဲ့အတွေ့အကြုံတွေရှိရဖုံဖုံတချို့ကလည်းကြုံမပြောကြင်လို့ယောဂီတို့ကိုတွေ့လေးတွေဖုံဖုံအောင်လို့တိကျကြင်လို့ဒီဖုံဖုံတိတ်မေးသလိုရှောက်ကြည့်ပို့ပြီးတတိပုံမြဲစေဟုတ်ပြီနော်အဲ့တော့ချစ်တလန်းကိုအခုဖုံဖုံရှောက်တာကြတော့စင်းကဒါဘယ်နှမက်လဲဒါသုံးမက်ပေါ့ကြွားတယ်လမ်းနဲ့ခြားတယ်ဒါတချို့ကတမန်ကြွားတယ်လမ်းအဲ့လိုအဲ့လိုမရှောက်နဲ့နော်အဲ့လိုရှောက်တာတဲ့ဟိုဖုံဖုံတိတ်မေးသလိုအပိုင်းလေးသုံးပိုင်းပိုင်းမျိုးရှောက်မယ်အတားလေးကြွမယ်ကြွတေလန်တေချတေအဲ့လှမ်းတဲ့ခါလေးတတိတာလှမ်းတယ်လို့ဆိုနေတော့မှကိုကချတယ်မစွားသေးဘူးအဲ့လိုဖြစ်သွားတတ်တယ်အဲ့လိုမဖြစ်အောင်အတန်းအောင်ထိန်းပါနော်အလူကြီးရဲ့အလေးချင်တယ်တော့လှုပ်မယ်သူလိုကြီးဖြစ်မယ်ဖြစ်ပါစေနော်ဘယ်လိုမှမရတော့လည်းမတတ်နိုင်ဘူးပေါ့နော်တတ်နိုင်ဆုံးမှန်အောင်လျှောက်ဒီလိုလျှောက်ရင်လည်းတတိရေပုံမြဲသွားပို့လည်းတတိမြဲသွားမယ်နော်အရေးကြီးလို့နော်ကျော်ပြီးလောလောဆယ်ဒါဘုံကအကြံပေးကြောက်လန့်ချတော့ဒါတော့နားလေတယ်နော်သိရနော်အဲဒီလိုရှောက်နေရင်းနဲ့အစားကတော့အထူးသဖြင့်လူကြီးတွေပေါ့နော်ဒီကယောဂီတကကြီးဓမ္မကြီးတွေအစားကတော့ဒီလိုရှောက်နေရင်းနဲ့အဆင်မပြေဖြစ်တတ်တယ်အဆင်မပြေဖြစ်တတ်တယ်ဆိုတာကအဲ့လိုဘုံပြောသလိုခတ်တယ်လို့ဖြစ်တယ်နောက်အလေးချင်းဆိုတာအလေးချင်းကောင်းဆိုင်တော့အဆင်ပြေသွားအဆင်ပြေသွားရင်ဘာဖြစ်လဲဆိုတော့ပေါ့သွားမှာစိတ်ကဘုံကယောဂီတို့အဆင်မပြေစေချင်တာပြောရရင်တော့ခတ်စေချင်တာဘုံလွယ်သွားရင်ပေါ့ပါလွယ်သွားရင်ပေါ့သွားဥပမာဘုံတို့ငွေရတာစပေးစနင်းတယ်လို့လေဒီကဓမ္မကြီးစပေးစနင်းတာဆိုလဲမှာအရန်ဆိုတာတတိယံထားတာနော်တကယ်တော့ဒါစပေးနင်းတာကျွမ်းသွားတော့လေပေါ့သွားနင်းနော်အဲပေါ့သွားတတယ်အဲအဲ့လိုမျိုးအခုလေဒီမှာဈေးညလျှောက်ခါစားမှာအစားတော့ခတ်တယ်နောက်ပိုင်းလျှောက်နေသွားရင်ပေါ့သွားရင်ဘာဖြစ်လဲဆိုတာကိလေသာအသွေးတွေများဟုတ်တယ်ကိလေသာအဲ့မှာဘုံအသွေးဝင်လွယ်သွားတာနဲ့စိတ်ကပေါ့သွားတယ်ပေါ့သွားရင်တတိအားယော့မယ်ဒီလိုတတိအားယော့သွားရင်အတွေးရဝင်လာတော့မှာဈေးနဲ့ချောင်းတွေနဲ့ဖက်ခနဲ့တွေးရတွေးတော့မှာအဲ့လိုတွေးခြင်းမရှိအောင်စိတ်ကိုနည်းနည်းခတ်စေခြင်းခတ်အောင်လို့များများခိုင်းရအောင်အဲ့တော့ဘလို့ထပ်မှန်မလဲဆိုတော့အခုကြွားတယ်လက်နဲ့ချတယ်ဘုံဘောဒါချစ်တယ်လက်အောင်သုံးမှတ်သုံးမှတ်နော်ဒီသုံးမှတ်ကနေပြီးဘုံဘောပြန်ပြီးတော့နောက်တစ်ခါထပ်သုံးမှတ်မယ်တကယ်ဒါပေမဲ့ဆဆချင်းအကုန်လုံးသုံးမှတ်ပါလို့ဘုံဘောမပြောယောဂီတယောက်နဲ့တယောက်စမ်းကြည့်သုံးမှတ်နဲ့အစဉ်ပြေသုံးမှတ်ပဲမှတ်နေအောင်အစဉ်မပြေလိုက်ရပဲမှတ်နေအောင်အဲ့တော့အားတကယ်လို့အရန်ကိုကမှတ်နိုင်နေတယ်အစဉ်ပြေနေတယ်နည်းနည်းလေးကိုစိတ်ထဲမှာကိုယ့်ကိုယ်ကိုသုံးသက်ကိုယ့်စိတ်ထဲမှာပေါ့တလို့လို့ဖြစ်နေတယ်အတရားမှအဲ့လိုမျိုးဖြစ်နေတယ်ဆိုရင်တော့နောက်ပိုင်းမှာတိုးမှတ်ဒါဘုရားအခု9ရက်တာတရားစခန်းတစ်ခုတည်းအတွက်မဟုတ်ရေရှည်အတွက်တဘောပြောပြတာနော်အဲ့ဆိုနောက်ပိုင်းရက်ဒီမှာလေကိုအိမ်မှာလေကိုလမ်းလျှောက်ပြီးမှတ်နေလို့ရတယ်ဒီညမှာတို့ဘုံဆောစာချစ်တလန်းဟောတိုးမှတ်ဒီတိုးမှတ်ကိုဘုရားနည်းနည်းထပ်တိုးမှတ်သုံးမှတ်တဲ့ကကြတော့စိတ်လေးနဲ့တွဲပြီးမှတ်ပါနော်အဲဆာတော့ကြွချင်တဲ့စိတ်ကိုကိုကမမြင်ဘူးမမြင်ပေမဲ့လေအဲလိုစိတ်ကိုအာယုံလေးပြုတ်ပြီးတော့အဲ့လိုလေးဆိုပြီးနောက်ပိုင်းကြွချင်တဲ့စိတ်တွေစိတ်ရဖြစ်စဉ်တွေပါရုံးနံတွေပါပုံမြင်သွားလိမ့်မယ်အရေးဆုံးဘုန်းတို့ကြွချင်တယ်အဲ့လိုကိုစိတ်ကြရနေ
ကျွားတယ်ရန်နေအောင်နော်ပြီးမှ3စက္ကန့်အောင်နေဆုံးပြီးမှလမ်းကျင်နေလမ်းနေချာကျင်နေချာတယ်ကျွားကျင်နေကျွားတယ်လမ်းကျင်နေလမ်းနေချာကျင်နေချာတယ်ကြွလန်းချမှတ်နေုံနဲ့မရဘူးကြွလန်းချမှတ်နေတာဘုရားဒါတမထကြွလိုက်တဲ့ကလမ်းလိုက်တဲ့ကချလိုက်တဲ့ကမှလှုပ်ရှားတဲ့သဘောမမြဲတဲ့သဘောတုံခါတဲ့သဘောဆောရလို့မာကျန်လေးပျော့ချော့နော်မာကျန်လေးပျော့ချော့ပေါ့ပြောပူချင်းအေးချင်းလှုပ်ရှားထောက်ကန်နော်ဖွဲ့စည်းယူစင်ဒီသဘောတွေကိုကိုကမြင်နေအောင်ချစ်လန်းနဲ့လမ်းနဲ့မှတတိကံဟုတ်ပြီနော်ဒါဆိုဘုရားချစ်တဲ့လမ်းကဒါဘယ်နှမဲ့ဖြစ်သွားပြီလဲဘုရား6မဲ့ဖြစ်သွားပြီအေးအေးဘုရားအဲ့လိုလေးမဲ့ကြွချင်းနေကြွားအများတချို့ကဘယ်လိုဖြစ်လဲကြွားချင်းနေကြွားတယ်လမ်းချင်းကလမ်းနေအဲ့လိုမဆိုအောင်နော်အဖြည်းဖြည်းလေးနော်ဖြည်းဖြည်းလေးစိတ်ကိုလျှော့စိတ်ကိုလျှော့ပြီးတော့လေးလေးနက်နက်ကြွားချင်းနေကြွားတယ်သူတို့ဖြည်းဖြည်းလေးကြွားမှဒီတတ်တဘောတွေကိုပုံမြင်တာဟုတ်ပြီနော်လမ်းချင်းနေလမ်းနေချားချင်းနေချားနေအဲချလိုက်တဲ့ကောင်မှလည်းဆိုတော့လို့ပူတဲ့တဘောအေးတဲ့တဘောဒီတဘောတွေသိနေဒါလေးပဲသိနေဒီလိုလေးပဲမှတ်နေဟုတ်ပြီနော်ဒါဆိုရင်ဘုံက6မှတ်ဖြစ်သွားပြီဒါဘဘုံကအခုအကုန်လုံးဒီတိုင်းပဲလိုက်မှတ်ပါလို့မဆိုလို့နော်3မှတ်ကစမှတ်နော်ညဘလို့မှတချို့လူကြီးတွေအကယ်၍များဒီထဲမှာအဲ3မှတ်ကိုကြောက်လန်းချောက်ဘဘုံပြားတို့လို့ဘလို့မှအဆင်မပြေဘူးဆိုရင်တော့အဲလှမ်းနေလှမ်းနေနဲ့ချစ်တလန်းကိုတမတ်ပဲမှတ်ပေါ့နော်အလိုမှတ်ပေါ့နောက်ပဲတဖြည်းဖြည်း3မှတ်ရအောင်မှတ်အဲ့ရ3မှတ်ကကျွမ်းသွားပြီအဆင်လည်းပြေသွားပြီဆိုရင်အခုဘုံပြောတဲ့6မှတ်လို့စလေးကြည့်လေးကျင့်ကြည့်တဖြည်းဖြည်းနဲ့စိတ်ကအလေးကျင့်ပဲလေးကျင့်မှအများကြီးကိုကအရင်တော့ကလမ်းကောင်းကောင်းမလျှောက်နိုင်တဲ့သူတွေရောဒီလိုဈေးနဲ့လျှောက်ရင်လည်းသူလျှောက်နိုင်သွားတာထိမ့်နိုင်သွားတာအဲ့လိုယောဂီတွေအများကြီးပဲအစတော့ကတောင်ဝေးဆောင်တဲ့ယောဂီတွေတော့မဆောင်ရတော့ဘူးတချို့စီလမ်းလျှောက်ရင်လူကြီးတွေဆိုတော့လေဖြန်းတာတွေပါလို့ရိမ့်ရိုင်တာတွေရှိအဲသူတို့လည်းကောင်းသွားတယ်ဒီလိုတတိကိုသူတို့ကိုသူတို့ထိမ့်နိုင်သွားတာနော်ဟုတ်ပြီနော်ကဲဒါဒါဆိုဘုန်းတော်ချစ်တလန်းကိုဒါဘုန်းတော်6မှတ်ဖြစ်သွားပြီအဲ့ဒါလည်းအစခတ်တာပေါ့အဲ့နောက်ပိုင်းအဲ့ဒါလေသုံးဆန်းတယ်အလေးကျင့်ပဲလွယ်သွားပြီလွယ်သွားရင်စိတ်ကပြန်ပေါ့အောင်မှာအဲ့မှာတွေးအောင်မှာပဲဒီစိတ်ဆိုရဲတပတ်ကအရန်ဖန်းရခက်တာเนาะမြင်လည်းမမြင်ရတော့အစင်းနဲ့ရောက်နေတဲ့အသွေးတွေထပ်ပေါ်လာတတ်တယ်ဒီလိုအသွေးတွေထပ်ပေါ်လာမယ်ဆိုရင်ဒီချစ်တလန်းကိုထပ်ပြီးအမှတ်ကိုတိုးတိုးပြီးမှတ်သွားမှာတဖြည်းဖြည်းနဲ့တိုးတိုးမှတ်သွားเนาะအခုဖော်ဖော်ပြန်ကြည့်တာကြွားခြင်းနဲ့ကြွားခြင်းနဲ့ကြွားခြင်းနဲ့ကြွားတယ်ကြွားတယ်ကြွားတယ်လမ်းကျင်တယ်လမ်းကျင်တယ်လမ်းကျင်တယ်လမ်းတယ်လမ်းတယ်လမ်းတယ်ချားကျင်တယ်ချားကျင်တယ်ချားကျင်တယ်ချားတယ်ချားတယ်ချားတယ်အဲ့ဒါဘယ်လောက်ဖြစ်သွားလဲ6တဲ့ဒီယောဂီတွေအိတ်ငိုက်နေတာမင်းနော်အဲ့ဒါထက်ကြည့်အောင်နော်ဖဖုံးကဖဖုံးကဒါမပြောဘူးထက်ပြီးတော့ကိုယ့်ကိုပြန်ရည်ပြန်ရည်ပြန်ရည်နော်နော်ကြွားကျင်တယ်ကြွားကျင်တယ်ကြွားကျင်တယ်နော်ကြည်ရကြည်ရစကားမပြောနဲ့အဲ့ဒါငင်းမနေကြနဲ့နော်ဆက်ကြည့်တာဖဖုံးဖဖုံးပြန်ကြည့်တာဖဖုံးပြန်ရှောက်မယ်ကြည်ရကြွားကျင်တယ်ကြွားကျင်တယ်ကြွားကျင်တယ်ကြွားတယ်ကြွားတယ်ကြွားတယ်လမ်းကျင်တယ်လမ်းကျင်တယ်လမ်းကျင်တယ်လမ်းတယ်လမ်းတယ်လမ်းတယ်ချားကျင်တယ်ချားကျင်တယ်ချားကျင်တယ်ချားတယ်ချားတယ်ချားတယ်ဘယ်လောက်လဲအဲအခုမှမှန်တော့တယ်ဒါ18မှတ်နော်18မှတ်ဘာလို့ဘုံကကြွားကျင်တာ3ခါကြွားတာ3ခါဆိုတော့6မှတ်ဖြစ်သွားတယ်အဲ့လိုမျိုး3ပြ6 3 18ရွတာလဲဒီလိုရွရမယ်ဒီဘောကြွားတယ်ဆိုတဲ့အခါမှာလေဘောဘောဥပမာဘောဘောကဘောဘောပြောရင်းနဲ့ပြန်ရှောက်ပြန်ကြည့်တာကြွားခြင်းတယ်ကြွားခြင်းတယ်ကြွားခြင်းတယ်ကြွားတယ်တခါတည်းကြွားတယ်ကြွားတယ်အဲ့လိုလေးသိလားနော်လမ်းခြင်းတယ်လမ်းခြင်းတယ်လမ်းခြင်းတယ်လမ်းတယ်လမ်းတယ်လမ်းတယ်ချားခြင်းတယ်ချားခြင်းတယ်ချားခြင်းတယ်ချားတယ်ချားတယ်ချားတယ်ဟုတ်ပြီနော်အဲ့ဘာကြောင့်ဒီလိုမှတ်ခိုင်းတာလဲဆိုတော့ဘုရားချစ်တလန်းမှာရုပ်နာရဲ့အပြက်တွေအများကြီးပဲအများဆိုချစ်လန်းလိုက်လန်းလိုက်တယ်လို့ပဲထင်တာအဲ့လန်းလိုက်တဲ့အခါမှာ
show paramat nam paramat ye tu ye phaw pyan pyan le de apyat de ya asa phawon a khu phawon pyaw de lo apyat apyat pai pai le de phawon tin mi de lo pat ba mya ye naw ba thu ja ye a lo shaung de ne wo ta chu yogi de ma tamari de phak kana tat la bi nyan so ya ga phawon lo ye di taya ti nyan phawon so so pyaw de lo be a chain mi taya ya nai ne so da ja thai mat ni ne taya ma tat da zain ya chaw lai ma le nyan ni ta to tat twa da de mya ji shi phya chin le de ga le de lo myu pogo de mya ji be phawon da bara sa yi lo ba lo so yin เออตุ๊ดาฉะดอกยีซีนี่เนี่ยเตียรู้อย่าตัวเลยเออปราสาอีเทียะดิตัวเอาละยันน่ะไปดาตุ๊ยะตุ๊ดาฉะดอกกูยีซีนี่แหละเจ๊ตุ๊รู้မျိုးดิสิเออตะโจเสียรอดิอ่าตอเรมาเตียอ่ะทุ๊ดาเตียอ่ะไม่ตะว่าสัญญาณช่องมีเนี่ยเตียยะตัวตะโจซ้นกันจ่อยเนี่ยเตียยะดิเตียก็ไถ่มะย้ามาหมดไถ่ในเฉยมาแล้วย้าได้ตุ๊ดิสิตุ๊โลพยาชิละแต่ก็ทุจ้าดาก็ลุ่ช้าต้วนลายนี่ได้เฉยมาเตียรู้ย้าได้ตัวปู่มะอ่ะดิเนี่
ตัวเราไม่มีอะไรกูเอาลูกนี่เนี่ยเดี๋ยวไปรู้แม่มันเลยกางมองนี่เลยว่าเดี๋ยวไปรู้แม่มันเลยเนาะแต่แม่แต่ดอกแต่ตัวบ่าวเลยลูกชายนี่เลยใช่ไหมเดี๋ยวแม่แต่ผัวที่ลูกเสียงเนี่ยชอบแต่เลี้ยงอาการเองไอ้กูอาจารย์ไอ้เลี้ยงชีวิตไอ้กูเอาลูกนี่เนี่ยเดี๋ยวแม่แต่เดี๋ยวกูจะติดยาปูกางนอนละลูกว่าถ่ายมาละแม่แต่ละลูกนี่กว่าแม่ขัดตัวเด็ดตัวเสียงเนี่ยชอบแต่เลี้ยงอาเมียตัวเอง เราชาตัวนี้เนี่ยกูเองมากูเอาลูกนี้เนี่ยสายนี้เนี่ยเอ็มกิจจะเชื่อเรื่องนี้เนี่ยอินเดียเชื่อเรื่องนี้เนี่ยแต่ใครที่เล่กูเอาลูกนี้เนี่ยที่อาตติยาปูมีตัวเนี่ยที่เสียงเนี่ยชาวเดลี่จีอาการยิ่งไทยเนี่ยคำว่าเลยที่อาปูเสียงไปเลยเอาลูกนี้เนี่ยเลยที่อาไม่รู้กางเนี่ยที่อาไม่ได้ติดมีตัวเลยว่ากางมองนี่เลยข้าจะรอสุดวันลุ่มอยู่เลยไม่ลุ่มยาวเราสูบไปไหมพูนูไอ้จ้ารอยูเนี่ยจ้าวนี่เลยตัวไม่ลุ่มยาวอันนั้นป
ปัสสาวะเสรีเนี่ยเป็นนิดเดียวว่าก็กี่อาทุราลีลีบานีนาลีซีอาร์ไรกันนาลีที่ผมมาโก้ตัวปัสสาวะเสรีเนี่ยแล้วติดกันนี่อะไรเอาไปตัดยามมาเอาไปตัดกิริยาเมื่อวันนี้ตัดยามมันนี่ไปดีเซนยังโก้ชิดแล้วเอาไปพบเต็มที่ตัวตาสั่งเสียมาที่มันไหนเนี่ยอยากพูดตัวเด็ดปูวิทูจาร์ตาพูนอาจารย์เบี้ยไอ้ท่าดาวมาหน้าไปก็ว่าที่ตาสั่งเสียมาเลยเลวลาบีสวยงามแต่เนี่ยอาจารย์เลยทัดกูยังชิดตัวมา พ่อว่าตาปูเดนี่อาจารย์ไม่รีบไปเดี๋ยวปลุกยิบไม่ยอมเหมือนมาสู้ลูกดีกว่าตัดที่ปูมีอ่ะบุก็ใส่กระเป๋าตัวลูกพี่นั่นเลยจับไปไอ้ที่ข้าจะยังขัดตัวตัวลูกพี่เลยกูจะทำอะไรอ่ะนั่นเนี่ยจับตัวเองไม่รู้เสียงแบบยังพี่ลาบิสเวนเลยจะหนึ่งไปเข้าไปเนาะเข้าไปเนาะที่เสียงยังอ่ะยี่จิลูกพ่อว่าเต็มไปอ่ะเนาะเสียงยังชอบไหมไทยไหมเสียงยังชอบไหมไทยไหมที่เสียงยังพ่อบอกเลยไม่ชอบไอ้ท่าเลยตัวเนาะไอ้พ่อว่าทับไ
de cha de joa de lan de cha de da tou ma ka sa de a kae yue mya ko wa wa ho lo tacho lu ji de lu ji yogi de di tou ma ko blo ma sa ma pye u so yin no chit lan o ba le ya lan de lan de lu le mat lu ya le da mo le di chan ne che bo ne thi de chin li ma chi de chi de chi de a lo le mat lu ya no chit lan o tou ma a yi tamat ka ni naw ma pyan pi yo tou ma pyan mat bo no go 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 a di ga po ta ti myan yin po a sin pye le me a ma that pi phobong that chao pya di lo chao ni ne a tha ba da so so a phobong di lo chao lai ne so phong na sin nyan le song twa pi tha le da sin nyan chao de ga ta ti tha ma ga nat lwa cha da me ແກ່ຢູ່ກໍອ້າຍມາຊောက်ແດ່ບໍກໍຢູ່ມາແບບຊောက်ບໍມາຊောက်ຊောက်ຊິມາໄຕສຍາດີບໍມາບໍ່ຊິບູສືນຕະຄາດເລີຍແມລົງລີ້ແລະໄໝບີຊောက်ເນາະຕະຄາດເລີຍແມລົງລີ້ແລະໄໝໄໝບີຊောက်ແລະແມລົງລີ້ແນ່ນແນ່ລີ້ແມລົງລີ້ພ່ນບີຊောက်ແລະດູຫມັດຈີ້ອ່າອາຈານຊິໂລແມລົງໄໝໄລ່ແລະຕະຄາດປູປີ້ວ່າອະຊຸກັນປູຖິນຊາແດ່ແຕດບາວາດີແພ້ພ່ຽນປ່ຽນເລີຍບູປູມຽນແຕດແດ່ອະມຽນແນ່ແລະໄໝແມຊောက်ແດ່ບໍເນາະໄຕດາດີແລ້ດາດີຜິດແດ່ແມລົງລີ້ໄໝໄລ່ແມລົງລີ້ແນ່ນແນ່ລີ້ພ່ນບີແມັດແມ່ໄລ່ເນາະອັດດູຊောက်ລະຢາດີပြောဈေးညံလန်းကိုဟာချက်ဟောအရှိကြီးမလျှောက်အောင်အရန်ကြီးဝေးသွားရင်ပေါ့သွားတယ်အရာအရန်အတော့ဘုန်းတို့ဟာပေါ့ပေ20 30အလွန်ဆုံးကတော့ပေ30လောက်ပဲကောင်းတယ်ပေ30လောက်အသွေးမှာခောက်တော့ခောက်ပြန်လျှောက်ကောင်းတယ်အဲအဲ့လိုဈေးညံလန်းလျှောက်ပြီဆိုရင်ဘုန်းဆောဆောပြောသလိုပဲငါစိတ်ဒီကိုရတာဈေးညံလန်းထက်ကိုဒီကနေဟိုဘက်ထိပ်ကြည့်ငါစိတ်အပြင်မထွက်စေရအောင်နော်ငါစိတ်အပြင်မထွက်စေရအောင်ဒီလိုဒိတ်တန်ပြီးတော့မှန်အဲအဲ့လိုမျိုး
ဒီတရားနေဟောပဲထည့်တိငါစဉ္ညာလျှောက်မယ်ကြားထဲမှာအပြင်မထွက်စေရဘူးအဲဟိုဘက်ကနေစုံသွားရင်လည်းဒီဘက်ကိုပြန်လျှောက်ပေါ့နော်အဲ့လိုမျိုးပြန်ဒိဋ္ဌာန်ပဲကဲထားအခုဘုဖုံကဒါစဉ္ညာလျှောက်သွားပြီစုံသွားပြီလို့ထားလိုက်လမ်းစုံသွားပြီဆိုရင်ဘုဖုံအားကြတော့ရက်တေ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 လို့ဆိုတဲ့အခါမှာကြတော့ဒီခဏကတော့တကောလုံးအာယုံပြူမှာစစောကစဉ္ညာလျှောက်တဲ့အချိန်ကြတော့ဘု
ငယ်တွေကနေခြေဖွားခြေဖွားနေငယ်တွေဒီအကုန်လုံးတကုန်လုံးအာယုံပြူပြီးရောရဲတဲ့ရဲတဲ့ရဲတဲ့တကုန်လုံးအာယုံပြူလိုက်တဲ့အခါမှာကိုကဈေးနဲ့တတိတမာကြီးတဖြည်းဖြည်းတိုးတက်လာရင်ဒီခဏကကိုကရေရီစီးနေတယ်လို့ပဲဘုံတို့လောတာနာပတ်သက်ပြီးတတိထားမှာမဝမယ်ဒီဆင်နဲ့မကြည့်နဲ့ပါမယ်ဒီဆင်နဲ့ကြည့်ရမှာပေါ့နော်အာဒါတွေးလီလေးတွေးလီလက်ပတ်နေတာပဲဒီလိုမျိုးတော့အာယုံမပြူပဲနဲ့ အဲ့တော့လှုပ်ရှားနေတာပဲလို့ပဲအာယုံပြုတယ်တကယ်တော့အာယုံပြုကြည့်လိုက်ခဏကကရေရီစီးနေတယ်လို့စမ်းချောင်းလေးမှာရေစီးနေတယ်လို့ပြောဒီခဏကတကယ်လုံးကရေရီစီးစင်းနေလို့ခံစားရတယ်လှုပ်ရှားနေတဲ့သဘောတွေငြိမ်နေတာတစ်ခုမှမရှိဘူးတကယ်လုံးလှုပ်လို့ရရတဲ့သဘောလေးတွေငြိမ်နေရတယ်အဲ့လေအာယုံပြုပြီးရောရက်တယ်ရက်တယ်ရက်တယ်အနည်းဆုံး၃ခါလောက်ပေါ့နော်အဲ့လိုပြီးမှလဲတယ်လဲတယ်လဲတယ် လေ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 ဒီလှဲတဲ့ကောင်မှာနည်းနည်းတတိထားမှာလှဲတဲ့ကောင်မှာကျတော့မူးတက်တယ်လူကြီးတွေပေါ့နော်လူကြီးတွေတကယ်ဓမ္မတွေအဲ့တော့ကိုကမျက်လုံးလေးဖွင့်ပြီးလှဲမျက်လုံးမိပြီးမလှဲနဲ့လှဲတဲ့ကောင်တတားလေးလှဲမူးတက်တယ်အဲဟာတဲဟာထိတ်ပေါ့နော်တတိထားလှဲတဲ့ကောင်လေးမူးတက်တယ်အဲပြီးလှဲပြီးတော့ပြီးလှဲတဲ့ကောင်လည်းတကယ်လုံးအာယုံပြုပြီးတော့အခုလိုပြန်ရက်ပြီဆိုရင်လေရက်တယ်ရက်တယ်ရက်တ
ချားတယ်အမဘုန်းတော်ကိုကခြေလန်းရောအရင်လက်မကျင်းနဲ့အရင်လက်မဆိုင်နဲ့ကိုခန္ဓာကိုယ်နဲ့အစဉ်ပြေအောင်လေတတ်တောင်းတတ်တာပြေအောင်လမ်းမယ်နော်ခြေလန်းရမ်းကျဲလေထင်ရခဲ့တယ်စိတ်လုံးရင်လည်းပေါ်တတ်တယ်နော်ကိုယ့်ရဲ့ခန္ဓာကိုယ်နဲ့ကန့်ညီတဲ့ခြေလန်းလေးကိုလမ်းဟုတ်ပြီဒါတော့မဲ့ထပ်ပြီးတော့ဖုံးဖုံးတကယ်လို့ဒါ၆မှတ်မှတ်ကြည့်မယ်ဆိုရင်လေကိုယ့်ကိုစမ်းကြ
จ้าเจนเดจ้าเรว่าจ้าเจนเดสุบจ้าเรจ้าเรสุบเนี่ยโหสีว่าไก่อ่ะจ้าเรสุบเนี่ยเด็กแก่จ้าเอ้ยเอ้ยเขาเรียกตัวสุราตัวจ้าแล้วน่ะตัวจ้าเรพี่เดือดรู้เนาะเอ้ยเนาะจ้าเรสุบเนี่ยเด็กแก่เรียกจ้าเดี๋ยวแล้วเจนเดแล้วเนี่ยแล้วเนี่ยลูกสุนีเนี่ยช้ามีตัวเด็กเอ้ยเนี่ยเที่ยวเนาะที่พวกพี่เราคณะกูรู้นักกูนักกูเนี่ยเรียกสวยเลยเที่ยวเนี่ยพี่มาจ้าเจนเดจ้าเร จ้าเจนเดจ้าเรลันเจนเดจ้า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 เรแต่จ้ารอชาวมาโอเคอยู่มั้ยน้องไปมาอ่ะคุณจะเจอมันเราดีๆง่ายสักแค่มาเสมาเบียดีเนาะน้องไปก็เอ็นมาเลยไม่จีรู้ยานเลยแต่จ้ารอถ้าทับไปตัวไปไม่จีเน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 ตัวไม่จีเพราะว่าอ่ะคุณโหลมันอ่ะสักชิ้นมากกว่าที่ขายได้เต็มเลยตัวลูกเชิดเลยสุดไปไหม ก็เนเน่สิเลยทำไม่จีรู้ยาละเว้ยก็ยังชิดรู้ไม่จีดีกว่าแต่ที่มีเอฟเว้ยเนาะถ้าพี่เอากว่ากูเนเน่เลยอ่ะพ่อผมอยากเกิดรู้ด่าสักชิ้นมากก็ไม่อยากแค่เดียวชาวเมืองเราเสียงเบียดเลยชาวเมืองเลยเนเน่ตัวจริงสุดเลยเนเน่สิทำไม่ยาละเว้ยจ้าเจเน่จ้าเจเน่จ้าเรจ้าเรอ่ะรู้เลยไม่รู้ยาละแล้วเจเน่แล้วเจเน่แล้วเน่แล้วเน่จ้าเจเน่จ้าเจเน่จ้าเรจ้าเรตาสุรสันนิมัยพี่ตัวมาสันนิมัยเนี่ยแม่ อันนี้ทวีตัวแม่แม่สักชิ้นแม่แม่ส่วนจ้าเจเน่จ้าเจเน่จ้าเรจ้าเรจ้าเรลันเจนเดลันเจนเดลันเจนเดลันเดลันเดลันเดจ้าเจเน่จ้าเจเน่จ้าเจเน่จ้าเรจ้าเรจ้าเรพอบีเนาะเดี๋ยวจะก่อนน้าเลยละแต่พ่อผมก็เรียนชอบจ้าเลยสุดละก็ปูเลี้ยงเนาะรู้ชอบจ้าเลยเนาะ ตาเยจีเลยแต่แกกว่ากูชาวเด็กอาเซมเปียพิเตเลยน้อยเยอะตัวตาขวางพวกนี้เลยเนี่ยตัววิเศษนายเราคอยตัววิศรอน้อยเยอะตัวเซนี่ชาวเด็กกับพวกมึงเนี่ยไรจีบีมาเจ้าพวกนั้นเดียวจริงสิไรจีบีไหมด้วยด่าลีพวกมึงเปลี่ยนไปไหมเอาบีเนาะที่เซนี่กูชอบมาตัวเนี่ยยังเยจีเลยตัวละเซนี่
Tegalu time mana belum mah asalnya begini. Tapi seni nak main show ni. Nah, seni show ni ni aku tadi ada mai ada tapi dia tu lah. Wah, di dia sekarang mai lomba. Nampai aku impian tu abi, impian mana bi, kau ni aku mana bi so ini nama. Jadi kah, oh kuah. Yeah, I told you, woman, I will be a chain. Yeah, I will be a member. So, you know, that's how many things in a shop. Yes, but that's how many times. And the car, and I will, long time. Quite a black. Go out together, go out, Emma, a chain, and a poor yard is a yard. Go yard, I heard the work goes in a shop. Then at the work go time. And I got the car, the art, and the boot do that. Yeah, two judges. Go out, that the night chain, I was in a shop. Now you were time. Did the night long time. Lule put that. Nenek aku pun mana, tapi saya sekarang jadi budak dah. Saya suruh dia bawa ke ni ni dah tu, macam jauh tu, lama je. Saya kata tu je. Di Taiwan dah ni pun mana, sini saya suruh dia jadi tu, nenek abang leli pun saya kata nenek pun mana pun senpi dia pun, no. Sini saya suruh dia mana, dia pun cuci. Betul, dia cuci lagi. Dia nak bayar pun tapi dia pun mana, no. Awak cina nenek jadi apa pun tu. Sini aku lihat saya suruh dia jadi apa. Sini aku macam apa, payah apa, susah pun dia tu. Pobi tadi ya, temari apa kau sendiri? Senja temari ka pola kaimen ye de. Senja tadi ya, temari apa kau ne pola kaimen de? Cuma ya le pola kau ne. Di senja ko ni seni tu jah xiao ye. Lipya dah lipya nari ba. Adanya tu jah. Tada. No, luji ye tu cua senja xiao dah aneh lo. Nampak lain xiao dek a tahu ni nari. Kule sa xiao ka dah tu cua tahu tade. Tapi xiao ba mian ye ne tadi pola kau tuar le tu. Lain xiao dah le kau tuar. Lain xiao le pola senpi tuar. Cuma ye ya ni. Jama ia lekau ni, sekitar banyak yang lecik je. Cuci aje, hobi no. Tapi bawa dilau berdiri, bawa naik aje mata biru. Nada kuka tiang mana dah nampak tapi tiada nali po. Tali biru ibu bawa tiada ini nama. Nau, wah tiada na balai suruh. Di bau misiri ni ada ini malu kau. No, dia amat agali. Ya, dekat rumah dia juga dia, dongji dia apa aja, siapa siapa. Mabau, no? Kita mabau lah, lembat dah ni, pun dia mabai ni, okay. Ya, ayah, now tabar, no? Papa, ayah, papa ni dah dini, mana macam jualan, no? Jual biasa mah, papa ni dah, papa ni luai je lepas. Biar tu, dah, no? Ku, lo ni dia lah, mah macam apa? Pono. Di kanaku, ku wujud awal sahaja mesti bisa kapiang ni. Tapi papa yang lepi kita dia boleh mahabu ni, no? New York mahabu kita, lama, mami om mami dia, no? Aku awal sahaja mesti bisa kapiang ni. Kau yang awal sahali, yogi wujud ni boleh segala ni, punya inoan. Bumi sih soalnya segala ni apa? Di awal sah, yang papa mesti bisa kapiang ni. Awal sah, ku wujud awal dia ponsen, yang ponsen papa mesti bisa kapiang ni mula sih. No, aku dia juga no taro asli no. Imasi le sebi lapu kanlumya sebi golong masih ada si si terlapu no. Lapu kanlu sebi bukan jila no. Imasi je tu jeli, mesti ayah kanbi ali no. Kalau lawan masih ada, mesti naik ubah no. Kalau luai le luai bukanlumya jadi, naik je pun ada ni masa ada so, mana biar masa masa ali. Jauh ke mesui, mayau biar sebi biar le si ane atuk bo. Tidak, awak sah tidak, awak sah. Ya, apa papa ini dah tu, papa jauh ini kalau dia sekarang pun dah tu mayu tu, papa tu mesti ada dah pun dah tu lama dah, pihu tau kan? Pihu yang, sejati tu, pihu yang ni, pihu yang, kau dia ni cina tu, pihu yang ni tu, pihu yang ni yang ni dia macam yang semua ni pihu yang ni, bukan, ayah pihu yang ni sejati tu, jadi yang ni mah bawa si, yang ni mah, bukan kalau tu cuci dah, yang ni apa dia kau saja nak si, kan? Yang ni mah bawa si. Kau ni ada yang apa pun, apa pun kau ni, apa pun apa pun you, tu mau apa pun apa pun, biar longji, apa pun apa pun, biar bau macam apa pun longji, longji ni ya, kalau tengah hari tu saya pasal, tengah hari tu saya tengah ini apa ni, apa ni? Seko pun biar ni dua sih, sanji macam ni, di awal sahaja bawa mudi, saya kan sama apa tu, dia mana kau mah, tahu tak macam apa sih, bah yang mana apa pun apa pun, lomba macam kalah, kau semua. สิ่งเช่นว่าสิ่งเช่นว่าเราปุ๊บเนาะแต่ลูกเรียนเราเสียดาวพูดดูดาเอาไปเนาะอาทิตย์อาทิตย์เดียวกันมาที่อุ้ยสาอีจีอุ้ยสาอีพิวยองเอ้ยไปดาอุ้มมาพอเราอุ้มมาเด็กกันมาดีก็เอี่ยงเด็กกันสั่งจีดูยาเอ้ยอ่ะ
โอ้โหโน้ตียาติกรรมอะไรที่อภิเนตัวไม่เล่นไม่ได้ตัวอะไรสักบางวิเศษเว้ยเป็นเส้นเป็นสิ่งที่ยังไม่จีโน้ตสิ่งก็พูดนะยอมยากแค่นี้ถ้ายังปวดแค่เด็กก็บางวันเว้ยเป็นอะไรคือเลยพอผิวอ้าผิวดำหมดพอผิวอ้าอันยูเลยเว้ยเป็นบางวันมันเป็นเส้นเล็กไม่จีเส้นก็เงี้ยมาเส้นเดียวบอกว่าตีตาพี่ว่าพอพูดสักตัวเดียวเลยเส้นยังชอบเลยก็พูดนะเนี่ยชอบไม่ชอบยังปวดเก่าเนี่ยสุดละเส้นขั้นสามมือเลยปวดเก่าเนี่ย ก็ยังเชื่อว่าถ้าพนันมันซีซาร์เลยก็สุดท้ายเราปูเรียดว่าเอเรียดว่าขั้นสามมือปูตีได้นั่นคือว่าแม่เลยจ้ะก็ที่พนันมันซีเรียตัวอะไรเลยก็มาแม่จ้าว่าแต่สิ่งก็เชื่อว่าตีได้เนาะแต่ถ้าแม่ก็ถ้าพนันจบอยู่ประมาณตัวเราได้มาตัวผู้จ้าวเงี้ยตัวผู้เงี้ยเรามาที่ตัวเราแม่ก็ยังพูดว่าเชื่อแต่แม่ก็ถ้าพนันเนี่ยแม่ไม่ได้เชื่อมาที่พนันมันซีเรียได้เนี่ยโอ้ยสิ่งก็ย้อนตัวแม่จ้าว่า ใส่เส้นตัวละตาทุจริตสิแล้วเนาะคนพันธุ์ชอบวิชาให้ยองลีดีมาเลยผิวยองไม่ไหวดอกเก่าเนี่ยพอมาเจอเราเอาผิวเอาผิวเอาก้อนเอาผิวไปวันก่อนเราเอาปูใจเด็กพอเดือนมาเรามาเราเอาไปอันยูสุเลยก้อนที่เราจะเอาอย่างนี้เนี่ยใส่ลีแต่แกยี่เสียงพี่แม่สุเลยเอามาชีเดสุเลยแต่ปูเปลือยมาเสียงพี่เลยพี่จีบอ่ะเนาะปูเปลือยมาดูได้ชีเกเรสุเลยไอ้ผิวยองลีดีชีไอ้ผิวยองลีดีปุ๊บ อย่าเวลุเลยเวลุมาไม่ให้เรียนดีสิชี้อันนี้ไปอัดทุ่มเลยเนาะแต่เมื่อที่อาทุ่มตัวบุตรอันนี้อาทิตย์สิ่งก็สักครึ่งแสนเนาะที่อาทุ่มเลยก็บอกว่าเอาไว้สามโมงตีเจก็ยังเนียโมเลยก่อนอาทุ่มเลยปงเส้นแต่น้อยยังดีมาบอกว่าตีเส้นเปลี่ยนที่อาทุ่มตะเกียร์ยาจีนตะเกียร์ตะนุ่งเส้นก็คงกิ้วใส่ทุจริตแต่ตัวเมื่อไม่อาทิตย์อาทุ่มเราไม่พูดเลยอันนี้ดีกาจ้าละสิ่งก็เที่ยงนะเวลาจ้าอะไรอย่าง แต่แกได้ยาเจสุบิวแต่พ่อหนูด้วยเจ้าเนี่ยพี่ว่าพ่อหนูเลี้ยงสาวมันเที่ยวแต่แกเลือดด้วยอาทุ่มได้ข้ามาที่ทุจริตเจริญตีอะเข้าไปเนาะแกถ้ารบยาอาสรอพวกเราเซนายเราคุยตัววินเนาะมันได้เลยทายเอามันได้จำมาก็เลี้ยบอยู่เนี่ยจำพ่อหนูนะก็เอ็งยังไปเลี้ยบอยู่เนี่ยเว้ยเนาะแล้วพ่อหนูน้องนี่มาพ่อหนูด้วยตาเนี่ยทับอยู่แบบนี้สมมาเว้ยทับอยู่บีบี สกัดเองมันเยาว์เนี่ยกูจะเอาตัวบ้านนอกจากมาพี่อ่านทุกคลิปอยู่บ้างพี่เอาเสียงมาพี่ได้เลยดีที่จะว่าชีวิตเอาไว้ที่แค่ไม่พอเนาะชีวิตก็ตัวเราเนี่ยพอเราได้มาวันนั้นสิสิ่งนี้พอเราได้เจอมาตัวเราจะเอาอะไรมาอยู่สาวอะไรมาอยู่ตัวเราคิดอะไรมาอยู่ชีวิตตัวเราเนี่ยติดไปเยอะว่าแต่ไม่เอาตัวเราเพราะเราแค่เป็นแบบนั้นเนี่ยสังเกตว่ามีอะไรสิ่งที่เรื่องตัวเราเป็นอารมณ์ตัวอย่างเนาะขณะเอาหน้าลงมาพิวดีสิ่งเนี่ยที่แค่ไ
ตัวเตี้ยตัวเล็กเลยดิไม่ชอบการนาเลยดิมันสีเจ็บบ่เนาะก็ลงก็ลงซาซาเยียอาลงแต่เนี่ยเราตีแข่งไปเยอะนี่ว่าเสกน้องเชียร์พี่มาแค่เนี่ยเสกน้องเชียร์พี่ตัวเองไอเสกกูกูกูชัดชัดแต่ทิ้งเลยไอเสกน้องเชียร์พี่ตัวอยู่เราเตี้ยทิ้งในกามาเตี้ยทุเรศก็ไม่อยู่แค่เนี่ยเอามาปีตัวนี้ไอโยตัวอ่ะพี่รู้จริงอ่ะเนี่ยเราจะไม่ปีพี่ตัวอย่างนี้ตัวเตี้ยว่าพี่เนี่ยเสกน้องเชียร์พี่เสียนี่เราจะรอว่าจะตีท่าบ่
ဒီအရေးတွေအားလုံးတော့ရန်ရှိပြီးတော့သူတို့စေပေါင်းနေကောင်းချမ်းမှာစွာဖြင့်တလာတမကြီးပြည်နာတရကောင်းတရားများကိုတနေ့တစ်ခြားသူပေါ်အကျင့်အာထုတ်နိုင်ပါစေလို့စိတ်ကြည်တံပြီးတော့ဘုဘုံတို့တရားဒေသနာလေးယူဆိုပြီးတရားတိတ်အမြဝင်မယ်။စာရတာဘေကဝေမာပမာတတမာပိစာဝိပတိဒါရီနောအဘူဝဒအယံဝအမဂန်နုဒါဒနီဘေကဝေချမ်းသာလိုလားချစ်သားချစ်သမီးတို့ ဆာယတံရှုကြောင်းကုံလောမကြောင်းလောဆာယတံသမထဝိပဒနာဘာဝနာတရားကိုပွားများအထောက်ကြပါကုံလောမာဗမာတတမေလျောပေါ်ဆာစွာမနေကြပါကုံလင်းပိဇာတေကနိကာလနောင်းကာလခါနိုင်ပိဇာတေကနိကာလပိန်သမဲ့ကျင်သောနောင်းကာလခါနိုင်ဝိပရိတာရီသောရှိမမှုမရှိပဲအာယုံ၅ပါးကာမဂုံတရား၌ပျော်ပါနေခဲ့ဒီမှာမှလီစွာမှလီစွာဟု နာထတပံပူပန်ခြင်းရှိကြကုန်သည်မာအဝုဒ္ဓမဖြစ်ကြပါစေကုန်လေအယံဤတတိဝေစကားဒီကဝတ္တမကတိချစ်သားချစ်သမီးတို့အားမကံငါဖျားသူဤအနုတာဒနိဘဘတတ်ဆုံးမတော်ဆုံးမတော်ကြီးပါပေသည်ဤသည်တို့ဘဂဝါဘုံတော်ကြီးတော်မူသောမြတ်စွာဘုရားရှင်သည်အဝေါ်စာကုနာရှိသောမေတ္တာဖြင့်ဟောကြားဆုံးမတော်မူခဲ့ပါပေတည်း အိမ်မှာဒ
ဒီတမာရိယာယေကြည်တယ်ဒီစိတ်ချမ်းသာမှာတမာရိယာစိတ်ချမ်းသာအောင်လေးပါစိတ်စင်ရဲ့စရာတွေမတွေးနဲ့ပြီးခဲ့တာတွေအကုန်မေ့ထားယေကြည်လို့ထပ်ပြောပါတယ်ဘုရားမြတ်စွာဘုရားရှင်ကတမာရိပိတ်ကိုပါဝေထားတမာရိတော့ပိတ်ကိုပိတ်ကိုရတ်ထားဖို့တန်ပါဇာနာတည်တဲ့နော်ဒီတမာရိအကောင်းတဲ့သူဟာစိတ်တည်ခြင်းတမှုရှိတယ်တမာရိရှိတယ်ယောဂီတည်တယ်ရတ်ထားဖို့တန်ပါဇာနာကြီးရုံနဲ့တဘောကတေခါတရား
ที่ตมารีอาการพยาธิเนี่ยบาวิทะเจ็บแผลเนี่ยสอบพอมีอาการนะไอ้ที่แบบพ่อมายกอยู่ดูตมารีตีเนี่ยไอ้เช่นอัดเข้าไปนะวันนั้นอะไรมาแม่ตีบุเสด็จตมารีนั่นแหละมาแม่ตีบุพ่อมาแม่เนี่ยตมารีกองเสียงเนี่ยชอบไหมไทยแม่ได้กองเสียงไหมเนาะตมารีตีได้ไหมเพราะว่าอนาคตเสียแต่จีก็เลยที่สารพิจารณาสมารถสักการีตุกุว่าตะการแต่ตมารีตาดนาโรจีโอจูซามีตีทำบ้าปัญญาตาดนาตุลุลุยาวตาบาลีไหมเนาะสารพิจารณาดาลีไหม เนาะว่าตะการแต่ตมารีตาดนาโรจีโอจูซามีตีทำบ้าปัญญาตาดนาตุลุลุยาวลาบาลีไหมไอ้สิ่งเหล่านั้นเอามาแต่เจ็บเนี่ยตามมันเลยไม่เท่เนี่ยสักพักพูดอยู่ตัวเลยการาได้ลุยตัวเชื่อไหมพิจารณาตมารีอาการจูซาเรียปัญญาตัวตุเจ้าละกูก็ยกเรียตมารีอาการอ๋อมาจูซาปัญญาเจ้าเจน่ะไอ้ที่มาเชื่อเนาะมาลุยอยู่ละ สาดเลยรู้ได้ไหมไอ้สาดเลยรู้ความเป็นเลือดที่อาศัยในวิญญาณเราบาดเลยไม่เอาตัวตายเลยไม่เอาที่อยู่ที่เราบาดแต่ช่วงที่อาศัยในวิญญาณแม่เนี่ยไม่เจ้าหน้าบาดเจ็บเนาะแต่ช่วงอับจอดีเลยที่อาศัยแก้วอะไรมาเป็นรูปบาดเราปูจีละเนาะอสวยชอบมาเป็นปูวิอสวยดีปูจีละตัดตาเรียบาลีสนิมไม่เจ้าเนาะพยายามทำให้กาวอะไรดีจริงไงนะทำให้อาการมาเจ้าเนี่ยที่อาศัยตัวตัวตุ่มเนี่ยละ ก็เลยที่อาณาจักรเราเนี่ยเป็นตัวก็เลยที่อาณาจักรเราเนี่ยเป็นก็คือที่เดียวที่มีอยู่เนาะแต่ปัญญาที่กล่าวไปสิ่งเจ้าตัวเพื่อตัวเชี่ยนเอาด้วยตัวตมารีเนี่ยเลยตัวติญญาเรียบมีอาวิโอแต่แกเจ้าเนี่ยที่อาเย่พ่อพี่ยังเจ้าเลยเด็กที่สิ่งกูคิดไม่เห็นหรอกมาตะการอะไรที่ที่อาตั้งเนี่ยอะไรที่ที่อาน้องเนี่ยเลยที่อาเนี่ยเป็นเนาะบัวเรศส่งตีกูจ้าที่อาตุ่มมือตีกูอะไรตัวพ่อพ่อตมารีกู เนาะตอนนั้นแม่ยกยาตะคุเรียไม่เปลี่ยนละมาตีจาวายก็จูมาแล้วนะเปลี่ยนแล้วแม่ก็โกโซมาตียาวแบบเช่นเราแม่เนาะเราอยากดีพ่อพ่อเทศโซมาไหมแกเอาคุณแม่เอาไว้ไหมอารมณ์ใช่เลยเนี่ยตอนนั้นเนาะแกเอายังเนาะแม่เอาไว้ไหมแม่เอาไว้เลยกามาสาวบุรีเลยสวยเนี่ยแม่เอาไว้ไหมแกไล่สู้ตอนนี้ตาตัวเอ๋อคอยสมบี นายุมตาสัมภายามีเมตตาสีธาตมาจาเจดีอายุปอกัยสิสัยกาตีอายุปอกัยสิสัยกาตีเชิงตาไกลเอาเมลัยยามี อเชิงมาไกลตัวอันไงบ่มีอเมทเสสวยนิยามีสุสุใสใสชิวไลโยกีอเชิงโกดมาเพียงเต็มบีอเชิงเพียงเลยอาชงบ่มี เสพเสพสูนิชูโยกีเสพเสพสูนิชูโยกีเสพลุไลไม่เป็นบามีเสพลุไลไม่เป็นบามีอโลมไลมาไม่กว่ามีอโลมไลมาไม่กว่ามีอมาวคุยอเลนสังยามี ตยามเงี้ยมันเงี้ยเลดมีเงี้ยเซนต์เต้าไม่ยานัยดีตาตาตาดูพยาธิวิโรมยาดีตันธรรมะสายุสกุลเฉยที่ยิ่งเราอาทุธาเกตโต ทานาตีละภาวนาสาโตกามุกุตุมยาอิอภูบากาโกตันตระมาสายุ
ཁྱི ཁས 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 ပုဂ္ဂိုလ်အပေါင်းအဆောင်ရှောက်ပေါင်းတို့အားအမြဲပြေဝေးပါ၏နဂါကလုံးဂုံမေယခဝိဇာဇောတိတပတိမအစပြု၍သုံးဆက်တဘုံအနန္တစကြဝဠံအနန္တတတဝါအာလုံးတို့အားအမြဲပြေဝေးပါ၏အမြဲရကြ၍ကိုယ်စိတ်နှင့်ပြ ဘေးရန်ကွာကျမ်းမာကြသည်ချမ်းသာကြသည်တရားဓမ္မပြေဝကြသည်လူနဲ့နိဗ္ဗာန်တုံးတန်သောချမ်းသာကိုရရှိခံစားနိုင်ကြသည်ချစ်ကြပါစေသောအားလုံးကြကြသမျှအမြအမြအမြယူတော်မူကြပါကုန်သော ตาจุตาจุตาจุอาลุจาจาตะมะอะมะอะมะอะมะยุโรมุจาบะกงโลตาจุตาจุตาจุอาลุจาจาตะมะอะมะอะมะอะมะยุโรมุจาบะกงโลตาจุตาจุตาจุ စကြဝဠာနန္ဒနိုင်ချီကြကုန်သောသူတော်ကောင်းသူမြတ်လောင်းပေါင်းတို့ပြေဖို့တော်မေတ္တာဓမ္မပြေဖို့ဓမ္မကောင်းမှုကုသိုလ်များ၏အဖို့ပါကားကိုအကျွန်ုပ်တို့ကအခခတ်သိမ်းရိုသေးစွာခံယူပါသည်ဖျားတာတု တာတုတာတုတာတုတန်ရန်ရေရောဤတော်စေပေါင်းနေကောင်းကြမ်းမှာစွာဖြင့်မဟာတတိပရံဝိပဿနာငါရတာအထုတရားစခန်းမှာအလုံးစိတ်ရှိဇွဲတန်တည်ငြိခံ၍တိလသမိပိဏတော်တော်များများသူ့ဘဝအထုတ်နိုင်ရေတရားသူတရားများများတည်ငြိနိုင်ကြတော်မြတ်ဗုဒ္ဓ၏အရိယတာတို့သမီးတော်များတော်စင်တော်ကောင်းများဖြစ်နိုင်ကြပါစေကုန်တည်း ဒီနေ့ကတော့အစဆိုချင်းချက်ပေါ့ကြာသွားတယ်နောက်ရက်တွေတော့ဒီလောက်မဟောတော့နော်တခါလေးပြည့်စောအစဘောကဇိနေကြောင့်ဒီမနေ့ပြန်မှာဟောဘူးလို့တခါလေးပဲဟောလိုက်တော့တာနော်ကဲအဲ့ချင်းလေးတော့နည်းနည်းသေးသွားမယ်ကဲကိုအဖို့ပါပါညာတော့